เอออารมณ์ไม่เหมือนกันป่ะเออคือเราดีซันนี่ดอกกี้พอดแคสต์ก็นี่ပြီးတော့อารมณ์ကိုပြန်လဲကျေးဇူးလိုက်ပါတယ်ခင်ဗျာเออဒီနေ့เออซันนี่ดอกกี้โฮสต์ကျွန်တော်เฟรดดี้ก็နေပြီးတော့လူငယ်ကွန်တန့်ခရီးတာတယောက်ကိုဖိတ်ခေါ်ထားပါတယ်ဒီနေ့ကျွန်တော်တို့ဆွေးနွေးတော့มาကတော့လူငယ်ကွန်တန့်ခရီးတာတယောက်ရဲ့အောင်မြင်ခြင်းလှုပ်ဝက်ချက်များဆိုတဲ့ topic နဲ့ဆွေးနွေးတော့มาဖြစ်ပါတယ်เออနောက်ပြီးလို့ရှင်လဲကျွန်တော်တို့ဒီကျွန်တော်တို့အဲဆွေးနွေးခန်းလေးပြီးသွားလို့ရှင်ရေနောက်ပိုင်းမှာဒီကျွန်တော်တို့ဒီ content creation နဲ့ပတ်သက်တဲ့ဥစ္စာတွေကိုတီးကျင်လဲဆိုလို့ရှင်ရေမေးမြန်းဖို့အစီအစဉ်လေးလည်းရှိပါခင်ဗျအဲဟုတ်ကဲ့ပါခင်ဗျအဲဒီနေ့မှာတော့ကျွန်တော်လူငယ် content creator ကိုထက်မြတ်အောင်ကိုဖိတ်ခေါ်ထားပါတယ်ကိုထက်မြတ်အောင်ကတော့လူငယ် content creator နောက်ပြီးလို့ရှင် vlogger နဲ့တခြား business များစွာကိုလောက်ကန်လျက်ရှိပါတယ်အဲအရင်ဆုံးကိုထက်မြတ်အောင်ခင်ဗျအခုနားထောင်နေတဲ့ပရိသတ်တွေကိုတစ်ချက်လောက်အဲမိတ်ဆက်ပေးပါဦးခင်ဗျဟုတ်ကဲ့လေကျွန်တော် request တစ်ခုနေနဲ့လောက်ချင်တာပေါ့เนาะဟိုဟာကျွန်တော်မွန်တိုင်းဒါတယောက်ဖြစ်နေတာကြောင့်အဓိကကျွန်တော်ပမာစကားပြောတဲ့ခါကြာရင်တော့နည်းနည်းတော့အားနိုင်ချက်တော့ဖြစ်တာပေါ့เนาะအဲ့ဒါလေးကျွန်တော်နည်းနည်းတော့တောင်းဆိုချင်တယ်ပြီးတော့လက်ရှိကျွန်တော်ကတော့ဟိုဟာလက်ရှိပေါ့เนาะကျွန်တော်နာမည်ကတော့ဒီထက်မြအောင်ရယ်ပြီးတော့လက်ရှိကျွန်တော်ကတော့အသက်20ဝန်းကျင်နောက်လာကြာရင်နောက်2လနေကျွန်တော်အသက်21ပြည့်တော့မယ်ပေါ့เนาะလက်ရှိကျွန်တော်ကတော့ဟိုလေကြီးကျွန်တော်ရဲ့နေထိုင်လိပ်စာနေထိုင်စာတီးကတော့ဟိုမွန်မြင်းနယ်ရေးမြွနယ်လမိုင်းမြို့ကပေါ့နော်ပြီးတော့လက်ရှိကျွန်တော်နေထိုင်နေတဲ့ဟိုဟာနေလက်ရှိနေကျွန်တော်နေထိုင်တဲ့နေရာတော့ထိုင်းနိုင်ငံပိုကက်မြို့မှာကျွန်တော်နေထိုင်နေပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ရဟုတ်ကဲ့ဟိုကိုဆက်ပြောလို့ရပါခင်ဗျာနောက်တစ်ခုကြတော့ဟိုဟာတချို့တော့သူတွေကလည်းကျွန်တော်တီးကြမယ်ထင်ပါတယ်ဒီကိုညာနဲ့အင်တာဖြူတောင်းဆိုရင်လည်းအာကျွန်တော်ပဲပေါ့နော်โอเคครับเนี่ยဟုတ်ဟုတ်ဒီวิดีโอมาแล้วကျွန်တော်တို့ဒီဘယ်လိုပြောရမလဲကြီးရှိရလူတွေလည်းတော်တော်လေးကိုများခဲ့တယ်တော်တော်လေးကိုပေါက်ခဲ့တဲ့ဗီဒီယိုပေါ့အဲ့ဒီကနေစပြီးတော့ကျွန်တော်တို့ကိုထက်မြောင်ကိုဟိုဘယ်လိုပြောရမလဲတိထားမိလားပေါ့နောက်လို့ရှိရင်လည်းဒီကိုထက်မြောင်ရဲ့ဒီကိုပိုင် vlog ကနေပြီးတော့ဒီအသိပညာ sharing လုပ်တာဥစ္စာတွေလည်းကျွန်တော်တို့အဲကြီးရှိရတယ်ပေါ့ခင်ဗျဆိုတော့ကျွန်တော်အရင်ဆုံးကိုထက်မြတ်အောင်ကိုစမေးချင်တာကကိုထက်မြတ်အောင်ဘယ်အသက်ရလောက်မှာစပြီးတော့ content create ကို content creation လောကတွေဝင်ခဲ့ရတယ်ပေါ့ဆိုတော့ကိုထက်မြတ်အခုဟိုဘယ်လိုပြောရမလဲ20ဝန်းကျင်ဆိုတော့တော်တော်လေးကိုငယ်ရဲထဲမှာလည်းပါပါတယ်ဆိုတော့ကျွန်တော်သိချင်တာကဘယ်အသက်ရလောက်မှာစပြီးတော့ဒီ content creation level လေးကိုစပြီးဝင်ရောက်ခဲ့ရတယ်ခင်ဗျကျွန်တော်ဘယ်အသက်ရကဒီ content creation ကိုစပြီးတော့ဝင်ရောက်လေ့လာခဲ့တယ်လဲဆိုတော့ကျွန်တော်ဒီအသက်16နှစ်ရွာကစပြီးတော့ဟို content creation နဲ့ပတ်သက်တဲ့ပိုင်းကိုစပြီးတော့ဝင်ရောက်လေ့လာခဲ့တယ်ပေါ့เนาะနောက်ခုကျတော့ဟိုကျွန်တော်စပြီးတော့ဟိုဝင်ရောက်လေ့လာခဲ့တဲ့အကြောင်းအရာပေါ့เนาะကျွန်တော်စပြီးတော့ဒီဖန်တီးခဲ့တဲ့အရာတွေကတော့အဓိကပါလဲဆိုတော့ကျွန်တော်ဒီဘာသာပြန်တဲ့ video တွေကပေါ့เนาะဟိုပြောရရင်တော့လက်ရှိဟိုဒီ English နဲ့ဟို knowledge နဲ့ပတ်သက်တဲ့ video တွေကကျွန်တော်အနေနဲ့အဲ့လိုမျိုး video တွေကိုများမှညမှာစတဲ့ထိုးပြီးတော့ဟွာဖြည့်ညက်ကအနေနဲ့ကျွန်တော်ပြန်ပြတော့ဝီဒီယိုတွေကိုဖန်တီးခဲ့တာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အတိကဒီလိုမျိုးဟွာဝီဒီယိုတွေကိုဖန်တီးရကြတော့လော်ကူတယ်ဆိုပေမဲ့လည်းကျွန်တော်တို့တော့ကတော့တူတူပြောတဲ့အင်္ဂလိပ်စကားဝီဒီယိုတွေကိုညမှာစတဲ့ထိုးတဲ့နေရာမှာတိကျမှန်ကန်နေဖို့လိုတယ်ပေါ့နော်အဲ့လိုနဲ့ပဲကျွန်တော်တစ်စိတ်ချင်းစီတက်လိုက်ပြီးတော့ဒီ content creation ဘက်ပိုင်းမှာပို့ပြီးတော့ဟိုကျွမ်းကျင်လာစေခဲ့တော့ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်အဲနောက်တစ်ခုကတော့အခုကိုပြောတယ်ဒီကိုစားဝင်တုန်းကဒီဖြည့်ညက်ကက် video နောက်ပြီးရှင်ဘာသာပြန် video တွေကိုစလုပ်ခဲ့ပေါ့ဆိုတော့ဒီဘာသာပြန် video တွေနောက်ပြီးရှင်ဒီဖြည့်ညက်ကက် video တွေစလုပ်ဖို့ဒီဘလို idea မျိုးတွေရခဲ့လဲပေါ့အဲ့ဒါပေါ့နော်ကျွန်တော်ဘယ်လိုမျိုး idea တွေကိုစပြီးတော့ရခဲ့တယ်လဲဆိုတော့အဲ့တုန်းကတော့ကျွန်တော်တခြားတော့ဟွာပေါ့နော်သူများရဲ့ပစ်ပေါ့နော်သူများတွေရဲ့ဟွာအဲ့တုန်းဘယ်ပစ်လဲဆိုတော့ကျွန်တော်ဒီ pressure you media ပေါ့နော်အဲ့တုန်းအဲ့ဒီပစ်တို့ one by ပစ်တို့ကျွန်တော်စပြီးတော့တို့ရဲ့ပစ်ကို idea တစ်ခုနေနဲ့ရရှိလာခဲ့တယ်ပေါ့နော် idea တစ်ခုနေနဲ့ကျွန်တော်စပြီးတော့ရရှိလာခဲ့တော့နောက်ပိုင်းကျတော့ကျွန်တော်ရဲ့စိတ်ကတော့ဟွာဘယ်လိုမျိုးလဲဆိုတော့သူများတွေကိုဘူးဒုသအနေနဲ့ပေါ့နော်ဒီအမြဝေရတာကျွန်တော်ကြိုက်တယ်အဲ့တခုကျွန်တော်ရဲ့စိတ်ပေါ့နော်အဲ့ဒီမတိုင်းခင်မှာကျွန်တော်ဒီဟိုကျွန်တော်ရဲ့ဖိပံရောပဲတခြားတော့ကျွန်တော်ရဲ့ဖိဘောကောက်မှာရောပဲဘူးဒုသနဲ့ပတ်သက်တဲ့စာပေတွေကိုကျွန်တော်အမြဲတမ်းဟိုအမြဝေလေးရှိတယ်ခါလေးကြရင်ကျွန်တော်ဟိုကိုယ်တိုင်ရေးပြီးတော့ပြန်လည်ပြီးတော့အမြဝေတော့ပေါ့နော်အဲ့ဒီကနေစပြီးတော့ကျွန်တော်ဟိုဒီလိုမျိုးဝီယိုဖန်တီးပိုင်းကိုကျွန်တော်ဆက်ပြီးတော့ဟိုလှုပ်လာတဲ့စိတ်ဖြစ်လာခဲ့တော့ပေါ့နော်လှုပ်လာတဲ့စိတ်ဖြစ်လာခဲ့တော့
แล้วกูจะเจอเนาะหัวปลอมยูวิโอเด็กกูเล่าย้ำเลยสว่าเจอไอ้เด็กว่าส่วนเนาะเนี่ยเนาะแค่แค่พี่เราบอกเนาะไอ้โลเนี่ยไปเจอเนาะเราตุ้มยาแผ่นที่ท่าเล่าวิโอเด็กกูวิ่งยาวลีลาเลยแต่แม่ประตูสีกันเนี่ยมาเจอเนาะหัวตัวเราเตรียมยาวท่าไม่ใช่บ่เนาะกูโอเอเคะครับกูเอะลีลามือไปเนี่ยไปใส่หัวตุ้มยาแผ่นที่ห่าเด็กกูเจอเนาะเราวิ่งยาวลีลาจีเลยจีบเราตุ้มแผ่นที่ห่าห่าเด็กกูกูว่าเราไอเดียยาชิลาแค่เลยแล้วกูเจอเราก็ยังไอเดียลีเนี่ยไอ้ทุกคู่เป้าเสียไปด้วยจังหวะวิโยเรโกเป็นนิชายามเลยส่วนจังหวะยูทูบอันนี้จังหวะเสียไปด้วยวิโยเรโกชาแค่เลยพี่ด้วยป้าตาเพียงได้ไปมาไอ้ทีเนี้ยป้าตาเพียงได้ไปมาส่วนเลยจังหวะตัวเนเน่แค่แค่พิเศษเลยเอาลูกเล่นส่วนจังหวะก็รอที่อังกฤษไปมาเนเน่แล้วว่าแต่พี่ด้วยมาจวนจิ้มบุตรแม่ไอ้มาไอ้เนี่ยมาจังหวะจังหวะตั้งยืนที่อยากบอกเนาะตัวเราพัฒนาเพียงแค่ไปไปมาจังหวะกูจังหวะกูตัวเรากูยิ่งไปแค่เลยไอ้ที่การนี้ทราบว่าตัวเราที่วิโยริโกหัวพัฒนาเพียงมีเนาะยิ่งไปเลยคาลิจ้าจังหวะเลยที่หัวกูแก้สันลิเชนเนี่ยเพียงมีเนาะเล่าราชีเลยไอ้นี่การนี้จังหวะเป้ามีเนาะจังหวะวิโยริโกโอ้แสดงทุนเนี่ยทราบว่าเล่าแค่ระเบ้อเนาะโอเคครับเนี่ยครับสรุปว่ากูดีว่าดีคอนเทนต์ครีเอชั่นมายด์ก็ဝင်လာတာကဘယ်လိုပုံစံမျိုးနဲ့အကြောင်းဖန်ပြီးဝင်လာခင်ဗျာဥမာကျွန်တော်တို့ဒီအပျော်တဘောနေနဲ့လားဒါမှမဟုတ်ဝါဒနာပါလို့ပဲလားဒါမှမဟုတ်ဒီအင်ခန်းတစ်ခုနေနဲ့ဟိုကိုကမျောလင့်ပြီးတော့ဝင်ရောက်ခဲ့ရတာခင်ဗျာခဏနော်အဲ့ဟာကတော့အတိအကကျွန်တော်တော့ဟိုဟာအဲ့ဒီခဏတော့နေရအကိုကျွန်တော်ချက်လောက်ပြန်ပြီးတော့မေးပေးပါလားอ๋อโอเคครับครับสรุปโอ้โกว่าดีคอนเทนต์ครีเอชั่นเนี่ยเปเรโอ้เอบลูอาจารย์ผ่านมีဝင်ล่ะဥမာကိုကဟိုကိုကဝါနာပါတော့ဒီคอนเทนต์ครีဖန်ဒီကဝါနာပါတယ်ဒီ knowledge share နေလို့ဟာဝါနာပါလာဒါမှမဟုတ်ကိုကဒီဟာလေးလုပ်နေလို့ရှင်စိတ်ကပျော်နေလို့ပဲဒီလိုမျိုးကိုဖန်ဒီဖြစ်တာလာဒါမှမဟုတ်ကိုကဒီคอนเทนต์ครีเอชั่นဘိုင်းကနေပြီးတော့ဒီငွေကြေးတစ်စုံတစ်ခုအင်ခန်းတစ်ခုရမယ်ဆိုပြီးတော့ဝင်လာလားခင်ဗျအဲ့ဟာဘလူပုံစံမျိုးနေဝင်လာလဲဆိုတာတစ်ချက်လောက်တည်ကျင်းတော့ပါခင်ဗျโอเคโอเคจนเราปรับมีปုံสันนี่ก็ซะก็เราเวลาแค่ตะแลสว่าจนอติก็บ่เนาะว่าคณะเราจนเปล่าถ่าโหลว่าเว้ยจนไอ้ไส้ก็ตัวเมียนี่ก็แหย่ไว้แค่อ่ะจ่ายแต่แต่แม้จนทีหลอกก็ว่าบ่เนาะซะก็ยวยเฉยตรงว่าส่วนแล้วที่ว่าเป้งสันตะคู่แท้จนยงซ้อมไม่จิနေได้อยู่บ่เนาะไม่จิနေได้อยู่တော့ว่าจนเราว่าไอ้ตรงส่วนเนาะเปล่าย่ายินเนาะว่าบ่เนาะอติก็ကျွန်တော်ရဲ့စိတ်ကသူများလက်အောက်မှာလောလောခဲ့ရမကြိုက်ပါဘူးပေါ့နော်ဒါပေမဲ့ခုနနေရာကကျွန်တော်ပြင်ပြီးတော့ရှင်းပြပေးမယ်ဒါကတော့ဟိုကျွန်တော်ဘယ်လိုမျိုးဆိုင်ပြီးတော့အကြောင်းပြန်လာဖြစ်လာခဲ့တယ်လဲဆိုတာကျွန်တော်အဲ့ဒီမှာတိုင်းခင်မှာကျွန်တော်တော့ဟိုပါပေါ့နော်ဒီအတိတ်ကကျွန်တော်ရဲ့စိတ်ကတော့ဟိုပါသူများလက်အောက်မှာလောလောခဲ့ရမကြိုက်ခဲ့ပါဘူးအဲ့တော့ဆိုရင်တော့ကျွန်တော်အသက်16နှစ်ရွယ်မှာပေါ့နော်ဒီထိုင်းကိုရောက်ရှိလာခဲ့ပြီထိုင်းကိုရောက်ရှိလာခဲ့ပြီးတော့ကျွန်တော်တော့ဟိုပါအဲ့တော့ဒီအစားအသောက်ဆိုင်မှာအလောဝင်လောက်ခဲ့တယ်တကယ်မှာကျွန်တော်စနစ်နိုင်လောက်ထိကျွန်တော်လောက်လောက်ခဲ့ရတယ်လစာဆိုရင်လည်းကျွန်တော်တော့ဒီပန်းငွေ9000ဝန်းကျင်လောက်ပဲရရှိခဲ့တာပေါ့နော်ဒါကြောင့်ကျွန်တော်တော့ဒီအလောနဲ့ပဲဆက်လက်ပြီးတော့လုပ်နေတယ်ဆိုရင်တော့ဘယ်တော့မှကျွန်တော်ရဲ့ဝင်ငွေတွေကိုတိုးလာမှာမဟုတ်ဘူးဆိုတဲ့စိတ်နဲ့အသွေးဝင်လာခဲ့တာပေါ့နော်နောက်ဒီတကယ်မှာတော့ဟွာအကိုတီတီနဲ့လားမသိဘူးကိုတီတီနဲ့ကိုပြေးဆောင်ရဲ့ကိုပြီးဆောင်ဟလာရဲ့ interview with youtube youtube မှာကျွန်တော်ဆက်ပြီးတော့တွေ့ခဲ့တယ်။အဲတော့ဆိုရင်တော့အကိုတီတီတို့ရဲ့ပြီးတော့ဟွာအကိုပြီးဆောင်လိုင်းတို့ရဲ့ရဲဒီဟွာ youtube page မှာတော်တော်လေးကိုနာမည်ကြီးနေခဲ့တယ်ပေါ့နော်။အဲ့လိုနဲ့ပဲသူတို့ရဲ့ interview report ကိုကျွန်တော်ဆက်ပြီးတော့ကြည့်ခဲ့တယ်။ကြည့်ခဲ့ပြီးတော့ဟွာအကိုပြီးဆောင်ဟာကိုပြီးဆောင်လိုင်းရဲ့ interview video ပေါ့နော်။အဲ့ဒီ video မှာဆိုရင်လည်းတော်တော်လေးကြာနေပြီဆိုတော့လွန်ခဲ့တော့2019ခုနှစ်ကတည်းကအဲတော့ပြီးတော့ဟွာကိုတီတီကလည်းဟွာပေါ့နော်ကိုပြေဆောင်လိုင်းကိုတွားတော့မေးတယ်ဟွာတွေ့ရဲ့ဟို YouTube တက်လာဝင်ငွေရတော့ဘယ်လောက်ထိဟိုရှိတယ်လဲပေါ့နော်အဲတွားပြင်မေးတယ်ကိုပြေဆောင်လိုင်းကလည်းတွားတော့ကိုတီတီကိုပြင်ပြီးတော့ဖြေတယ်တွားတော့တက်လာကိုတိန်းရာနဲ့ခြေဝင်တာပေါ့နော်အဲ့လိုနဲ့ပဲကျွန်တော်တော့သူတို့အားချပြီးတော့ဟွာပေါ့နော်ကျွန်တော်လည်းတနေ့ကျရင်သူကျွန်တော်လည်းတနေ့ကျရင်သူတို့လိုမျိုး content creation ဘိုင်းတွေကိုလောက်ပြီးတော့သူတို့လိုမျိုးတက်လာဝင်ငွေတိန်းရာနဲ့ခြေရအောင်လုပ်မယ်ဆိုပြီးတော့စိတ်ကตัวมือพิเศษแค่แล้วป่ะเนาะโอเคครับครับอะคือเหรอหว่าจนเราหว่าปกติไทม์เนี่ยจนลงยินลงยินเนี่ยหว่าอำนาจแกเราผิดล่ะแค่ป่ะเนาะโอเคပါခင်ဗျာဟုတ်ဆိုတော့အကိုပြောသွားရေအကိုကဒီ네ပယ်တစ်ခုကနေပြောတခြားအကိုမသိရဲ့네ပယ်တစ်ခုတည်းကိုဟိုပြောင်းလဲခဲ့ရဆိုတော့ဈာမလည်းအခက်ခဲတွေရှိမယ်ပေါ့ဆိုတော့ကျွန်တော်အကိုမေးနေတာအကိုဒီဗီဒီယိုတွေဖန်တီးရေပေါ့နောက်တစ်ခုကအကိုကဒီ
วิดีโออัดเต็มไปเลยลงว่าเลยนับรู้เสียงทรานสเลทลงว่าสิโรโอ้ตะเกียบมาเลยกูว่าอุ้มว่าจังวิดีโออัดเต็มหน่อยตัวเชนบีบีโดนี่ยากว่านับพี่ว่าทรานสเลทไปลงว่าสิโรกูวิดีโอทุกวิดีโอทุกโอ้พันธีบุษว่าเชนตัวอยู่อ่ะไม่บอกไอ้วิดีโอทุกโอ้พันธีเอ้โอ้บลูพี่ว่ามันเลยโปรเซสเลยว่าดูบลูเส้นเส้นลงแค่อะไรสุราเลยกูจะเช่าโอ้ใช่ลงไปบ้างเขมยังสิ่งก็เนาะว่าวิโยตปอกก็เนาะโหเชิงบะเล่าที่จานายแค่แต่แลสว่าจ้ะวิโยตปอกก็รอเชิงว่า3นาย4นายเล่าที่จานายบ่จานายน่ะบ่เนาะบะรู้แลสว่าไอ้ตอนว่าส่วนเนาะจนเราโหโหตัตติสะหลุดียอกบ่เนาะโหตุ๊ญาหลุเมียวโหอะกอลงจ้วนจ้วนจริงๆไม่ยะได้ปูพี่รอโหวิโยอัตติป้ายโหเบกตินแท้มาก็เราไม่แตกแค่ป่าวกูว่าดาโก YouTube แท้ก็นี่เบะเล่ลาแค่เด้เล่ลาแค่พี่รอကျွန်တော်အနေနဲ့ဟွာဝီယိုတပုတ်ကိုဖန်တီးပြီးနိုင်မှုကတော့ဘယ်လောက်ထိဟွာအချိန်ကြာသွားခဲ့တယ်လဲဆိုတော့ကျွန်တော်ဟွာ၄နိုင်လောက်ထိကြာသွားခဲ့တယ်အဲ့ဆိုရင်တော့အယုံဆုံးကျွန်တော်ဒီဝီယိုတပုတ်ကိုဖန်တီးရနိုင်မှုကတော့ကျွန်တော်ပါတယ်များဘယ်လိုမျိုးပုံစံလောက်ရမလဲဆိုတော့ကျွန်တော်အယုံဆုံးပေါ့နော်ဟွာဥပမာဆိုတော့ဒီ Nice Daily ဝီယိုတပုတ်မှာကျွန်တော်တို့ပြောထားစကားတွေကိုကျွန်တော်အယုံဆုံးတို့ဝီယိုတွေကိုကြည့်ခဲ့တယ်ကြည့်ပြီးတော့နောက်ကျွန်တော်အနေနဲ့တူတူပြောတဲ့အကြောင်းအရာတွေကိုပို့ပြီးတော့နားလည်တော့ပေါက်လာပြီဆိုရင်တော့ဟွာနောက်ထဲမှာဖြစ်ဖုံးထဲမှာဖြစ်အဲ့လိုမျိုးဒီဟွာစာတန်းထိုးနေတဲ့မြန်မာစကားလုံးတွေကိုကျွန်တော်စပြီးတော့ဟိုနောက်ထဲမှာရေးခဲ့တယ်ရေးခဲ့ပြီးတော့ဟွာတူတူရဲ့ဝီယိုတွေကိုကျွန်တော်အနေနဲ့ download ဆွဲလိုက်မယ်ပေါ့နော် download ဆွဲလိုက်ပြီးတော့စပြီးတော့အဲ့အားတွေကိုကျွန်တော်ကတော့ဝီယိုတွေကိုစပြီးတော့ဖန်တီးတော့မယ်ဒါပေမဲ့ကျွန်တော်ဝီယိုတွေကိုဖန်တီးတော့မယ်ဆိုရင်လည်းတူတူနဲ့ပုံစံတော့မတူအောင်ကျွန်တော်ဖန်တီးတော့ပေါ့နော်သူများဒီဝီယိုတွေကိုနားလည်ချီရှူးနိုင်ဖို့တော့ကျွန်တော်ဝီယိုတွေကိုဟိုလိုလိုကင်းရှင်းရှင်းလေးမျိုးပုံစံကျွန်တော်ဆက်ပြီးတော့ဖန်တီးခဲ့တယ်ပြီးတော့နောက်ခုကျွန်တော်ဟိုခုနကတော့ကျွန်တော်ပြောထားလို့ပါပဲတူတူပြောထားတဲ့အင်္ဂလိပ်စကားနဲ့ဒီမြန်မာစာသင်ထိုးထည့်တဲ့ခါကျရင်လည်းဟိုမလွယ်ဘူးပေါ့နော်ဘာလို့လဲဆိုတော့တချို့တော့နေရာမှာကျွန်တော်အရင်ကတော့အခက်အခဲမှုဖြစ်စေတယ်စာတန်းစာသားတွေကတော့ဟိုပါနော်နေရာမှားရွှေ့ထားလို့မရပါဘူးဒီတူတူပြောတဲ့ဥမာပေါ့နော်ဒီသမင်းစားပြီးအဲ့လင်ရမှာကျွန်တော်အဲ့လိုမျိုးသမင်းစားနေရကျွန်တော်တို့ထဲစာလုံးနေနဲ့ထည့်ပေးရမှာပေါ့နော်အဲ့လိုမျိုးတစိတ်ချင်းစီကျွန်တော်ကတော့ဟို process လေးနေနဲ့ဖန်တီးခဲ့ဒါပေမဲ့ကျွန်တော်အဲ့လိုမျိုးဝီယိုတွေကိုဖန်တီးလာခဲ့ရကျွန်တော်ထောင်နဲ့ချီနိဗာလောက်ထိရှိခဲ့တာပေါ့နော်တရကတော့ကျွန်တော်ဝီယိုတပုတ်နေနဲ့စပြီးတော့ဖန်တီးခဲ့နောက်ပိုင်းကျတော့ဟိုနောက်ပိုင်းကျတော့ဟိုတရကိုဝီယိုနှစ်ပုတ်နေနဲ့ကျွန်တော်ဖန်တီးနိုင်တော့စ조사ခဲ့တာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ဆိုတော့အခုဒီဗီဒီယိုတွေကိုပို့ပြရမယ်ဒီအင်တာနက်ပေါ်ပြန်တင်တဲ့အချိန်မှာကောအကိုဟိုကိုယ့်အကိုစကက်ဂျူးဆွဲရတာဒါမှမဟုတ်ဒီအချိန်ရောက်ရင်ဗီဒီယိုဘယ်နှစ်ပုတ်တင်မယ်ဆိုပြီးအဲ့လိုသတ်မှတ်ထားရရောရှိတာခင်ဗျအာရှိတာပေါ့ကိုရေဘာလို့လဲဆိုတော့အဲ့တော့ကဆိုရင်တော့ဟွာကျွန်တော်ရဲ့ဒီအတွေ့အကြုံနဲ့ပြန်ပြီးတော့ပြောပြမယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်အဲ့တော့ဆိုရင်တော့ကျွန်တော်တို့ကတော့သူများလိုမျိုးပုံစံမလွတ်လပ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တော့သူများလက်အောက်မှာလဲလှုပ်လှုပ်နေခဲ့ရတယ်။နောက်ခုကျတော့တီလောက်ကလေးကွာလှုပ်နေတယ်ဆိုတော့အဲ့ဒီလုံးတစ်ခုကိုဟာကျွန်တော်တို့အနေနဲ့ဘယ်လိုမျိုးပုံစံဟွာပေါ့နော်။မကနီလောက်ရမလဲပေါ့နော်။အချိန်ဘယ်လိုမျိုးပုံစံစီမံခက်ခွဲရမလဲ။အဲ့တော့ဟွာကိုယ့်ရဲ့စိတ်ကိုဟွာပေါ့နော်။ဒီနိုင်နေဖို့ပဲနိုင်နေဖို့လဲအရေးကြီးတာပေါ့နော်။အဲ့ကြောင့်ကျွန်တော်တော့ခုနကျွန်တော်တော့သူများလက်အောက်မှာပေါ့နော်။ဒီလှုပ်လှုပ်ခဲ့ရတယ်။မနေ့ပိုင်းမှာဆိုရင်တော့အလုပ်တော့တယ်။မနေ့ပိုင်း10နာရီစပြီးတော့ကျွန်တော်လှုပ်တော့တယ်။ပြီးတော့ဟွာညနေပိုင်းဟိုညပက်မှာဟွာအလုပ်ဝင်တယ်ပေါ့နော်ည10နာရီလောက်မှာအလုပ်ဝင်တယ်အဲ့ဒီအချိန်တော့တွေ့ရင်ကျွန်တော်တို့ကတော့ဟွာဝီဒီယိုတွေကိုတင်လို့မရဘူးလေကွာတော့အလုပ်ချိန်မှာဆိုရင်အလုပ်နဲ့ပတ်သက်တဲ့ဟာတွေအလုပ်နဲ့ပတ်သက်တဲ့ဟာတွေကိုပဲအလုပ်ရမယ်အဲ့လိုနဲ့ပဲကျွန်တော်တို့ညပက်အဲ့ရဝင်တဲ့ချိန်မှာကိုအားလေးရဲ့ချိန်ပေါ့နော်အဲ့ချိန်မှာကျွန်တော်ဝီဒီယိုတွေကိုအတိလောက်တယ်ပြီးတော့ဝီဒီယိုတွေကိုဖန်တီးတယ်ဟိုလောက်ဒီလောက်ပေါ့နော်ကိုကဟိုလောက်ဒီလောက်နဲ့ဟွာအချိန်ကတော့ဘယ်လောက်ထိကြာတော့တယ်လဲဆိုတာကျွန်တော်ညာ3နာရီ4နာရီလောက်မှကျွန်တော်ကတော့အဲ့လိုမျိုးအိတ်ခဲရတော့ပေါ့နော်အဲ့လိုနဲ့ပဲအဲ့ဒီချိန်တော့တွေးမှကျွန်တော်အားနေတယ်ဆိုတော့ဝီယိုတွေကိုကျွန်တော်တော့ဒီစကက်ဂျူးနေနဲ့ဆွဲခဲ့တယ်နေ့တိုင်းလိုပါပဲကျွန်တော်တော့ဒီနေ့ပေါ့နော်ဟိုကမနေ့ဖန်တော့တင်ရမယ့်ဟာတွေကိုဒီညကတည်းကကျွန်တော်ကြိုးပြီးတော့လုပ်ခဲ့တယ်အဲ့တော့ကျွန်တော်ရဲ့စိတ်ကပေါ့နော်ဥမာကိုလုပ်ရမယ့်ဟာတွေကိုပေါ့နော်ဒီဟိုကမနေ့ဖန်တော့ဒီညမနေ့ဖန်တော့ကိုလုပ်ရမယ့်ဟာတွေကိုဒီညတော့အမြဲတမ်းကျွန်တော်ကတော့ကြိုတင်ပြီးတော့စီစဉ်လုပ်ခဲ့ရတယ်အဲ့လိုနဲ့ပဲနေထားရလို့ကျွန်တော်ဒီလိုမျိုးပုံစံနဲ့ပဲချိတ်ဆက်ပြီးတော့လောက်ခဲ့ရတာပေါ့နော်
โอเคครับครับเนี่ยโหสรุปดีบลูပြောมากูอ่ะดีอัตแกงเงินเลี้เนี่ยดีโลเฉิงโกอโจชิชิบ่ดีโล manage โลว่าล่ะตะเกยโกบลูပြောมาเลซ้าบ่กองนะบ่แล้วสรุปโหลุงเหงตะหยอกกะดีเฉิงโกบลู manage โลมาไม่ดีเฉิงมากูอ่ะดีอขွင့်เยโกป๊าป๊าแน่ๆต้องฉะพี่รอดีบลูပြောมาเลยดีโกเย content creation นี่โหดีบลู audience นี่โหมาเป็ดวะอเมโหตินไปเกเรบ่สรุปตะแช่เมจินน่ะโหทีเนี้ยเราดีใส่ဝင်ซ้าบ่กองน่ะกูดีโล consistent ဖြစ်บ่ดีโลบลูပြောมาตะดาเร่ဖြစ်วะบ่กูအခုဒီကိုယ့်ရဲ့စိတ်အခြေအနေအနေထားကိုဘယ်လိုပြင်ဆင်ခဲ့ရလဲဘာလို့ဆိုတော့ဟိုကျွန်တော်တို့ကတတ်တမှတ်တဲသွားဖို့ဆိုတာမလွယ်ဘူးလေဟိုတစ်ခါလေကြာလို့ရှင်စော်ပြီးအိပ်ပျော်သွားတာတော့ဒါလို့ရှင်တစ်ခါပြင်းနေတာဘာလို့ဖြစ်တဲ့လဲအဲ့လိုမျိုးအခြေအနေမှာအခုဘယ်လိုပြောရမလဲကိုယ့်ရဲ့စိတ်ကိုပြန်ပြီးတော့ပြင်ဆင်ခဲ့လေခင်ဗျာအဲ့တော့ကျွန်တော်ရဲ့စိတ်ကတော့ဘယ်လိုမျိုးပုံစံပြင်ဆင်ခဲ့တယ်လဲဆိုတာကျွန်တော်အဓိကပါတော့ဟိုကကျွန်တော်တော့ဟိုငယ်တဲ့အချိန်မှာကျွန်တော်အဲ့အချိန်တုန်းကဆိုရင်တော့ကျွန်တော်ဒီစာအုပ်နဲ့ပတ်သက်စာအုပ်စာပေတွေကိုဟိုကျွန်တော်အများကြီးဟိုလေ့လာဖတ်ရှုခဲ့တာပေါ့နော်နောက်ခုကျတော့အဲ့အချိန်တုန်းကဆိုရင်တော့ကျွန်တော်ကတော့ဟိုဒီ time မှာရှိနေဆိုရင်ငယ်ငယ်လေးနဲ့ပဲဟိုကျွန်တော်ကတော့ထီးချင်နေတဲ့အချိန်ဖြစ်နေတယ်ထီးချင်နေတဲ့အချိန်ဖြစ်နေတယ်ဆိုရင်တော့ကျွန်တော်ကတော့ဒီတိုင်းတွေးလိုက်တော့ပေါ့နော်ဟိုကျွန်တော်ကတော့သူကသူများလိုမျိုးပါဗောနော်ဟိုသူများတွေကတော့ဟိုအသက်ငယ်ငယ်တချို့တော့သူတွေကဗောနော်အသက်ငယ်ငယ်လေးနဲ့အောင်းမြဲသူအများရှိကြတယ်အဲ့လိုနဲ့ပဲကျွန်တော်ကလည်းသူတို့လိုမျိုးပုံစံဖြစ်ချင်းစိုက်ဖြစ်နေတယ်အခုကျတော့ဟိုကျွန်တော်ရဲ့စိတ်ကတော့ဟိုဗောနော်ဟိုကိုယ့်ကိုယ်ဟိုအမြဲတမ်းလိုထိန်းထားတာဗောနော်ဟိုသူများလိုမျိုးဟိုပြင်းတဲ့စိတ်ကိုကျွန်တော်ဘယ်တော့ခါမှကျွန်တော်မထားပါဘူးအဲ့လိုနဲ့ပဲကျွန်တော်တော့ဟိုတဖြည်းဖြည်းချင်းပေါ့နော်ဟိုညာဘက်ဆိုရင်လည်းအေးပြက်ခံမယ်ပင်ပန်းခံမယ်ဒီကကျွန်တော်ခံယူထားတဲ့စိတ်ကလည်းဘယ်လိုမျိုးပုံစံလဲဆိုတာကျွန်တော်အော်ကျွန်တော်ဒီတက်ငယ်ငယ်လေးနဲ့ကျွန်တော်ပင်ပန်းခံမယ်နေနာခံမယ်ဟိုအေးပြက်ခံမယ်ဒါပေမဲ့ကျွန်တော်ဒီလိုမျိုးဟိုဟာအချိန်တွေကိုကောင်းတော့တယ်ဆိုပေမဲ့လည်းကျွန်တော်တို့အချိုးရှိစေတယ်အဲကြောင့်ကျွန်တော်တို့အချိုးရှိစေမယ့်ဟာကျတော့တစ်ချိန်ကျရင်လည်းငါလည်းအဲ့လိုမျိုးပုံစံပေါ့နော်ဟိုအောင်မြင်နေအောင်မြင်ချင်တဲ့လူငယ်တယောက်ဖြစ်ကိုဖြစ်ရမယ်ဆိုတော့စိတ်နဲ့အများလည်းလို့ကျွန်တော်အရှိမတင်ထားတယ်။ဒါကြောင့်ဟိုကျွန်တော်ပြင်းတဲ့ချိန်ဆိုရင်တော့ဟိုကကျွန်တော်ဇက်ကတွေကကြည့်တယ်။ဒါပေမဲ့ကျွန်တော်ဇက်ကတွေကကြည့်မယ်ဆိုရင်တော့ဟိုဟေလဝါလာဇက်ကကျွန်တော်လောကမကြည့်ပါဘူး။ဒီ motivation ပေးမဲ့ဇက်ကလိုမျိုးပုံစံကျွန်တော်ကြည့်တယ်ပေါ့နော်။အဲကြောင့်ကျွန်တော်ရဲ့စိတ်ကတော့သူ့လိုထိနိုင်စေခဲ့တာပေါ့နော်။ဟုတ်ကဲ့ပါခင်ဗျာဟုတ်နောက်တစ်ခုကတော့အကိုကဒီဘယ်လိုပြောရမလဲဒီ nebe တစ်ခုကနေ nebe တစ်ခုကိုပြောင်းနေပေါ့အဲ့ဂျာကလာမှာအကိုဒီ content creation nebe တွေဝင်လိုက်တဲ့အချိန်မှာအကိုဟိုလက်ရှိလုပ်နေတဲ့အလုပ်ပေါ့အဲ့အလုပ်ကိုရောထွက်လိုက်လာဒါမှမဟုတ်အဲ့အလုပ်နဲ့ဒီ content creation တွေကိုတရားလေးလုပ်သွားခဲ့လားခင်ဗျကျွန်တော်တော့ဟိုပါနော်အဲ့အလုပ်ကတော့ဟိုကျွန်တော်အလုပ်ထွက်သွားခဲ့တာမဟုတ်ပါဘူးတတိယကကိုတိုင်ကျွန်တော်တော့အလုပ်ထုတ်ပြစ်လိုက်တာပေါ့နော်เจ้าเนี่ยတော့ဟွာတင်မလားကျွန်တော်နောက်ခုကျတော့ကျွန်တော်ဒီနေပဲထဲကိုဆောက်ရှောက်တော့ဆိုရင်လည်းဟိုကျွန်တော်ရဲ့ဟွာသူမျိုးတိုင်းဝိုင်းတွေကတော့ဘယ်သူမှလည်းလက်မခံခဲ့ကြဘူးပေါ့เนาะဒါပေမဲ့လက်မခံဘူးဆိုရင်မဲ့လည်းကျွန်တော်ဂယူမဆိုင်ခဲ့ပါဘူးအဲ့လိုနဲ့ပဲကျွန်တော်တော့ဒီအလောက်ကိုဟွာပေါ့เนาะကိုကအပြင်လောက်ရောကျွန်တော်လောက်နေတယ်အပြင်လောက်ရောလောက်တယ်ဆိုရင်မဲ့လည်းကျွန်တော်တာဝန်ပြအောင်ကျွန်တော်လောက်တယ်အဲ့လိုမျိုးပုံမှန်တိုင်းပဲကျွန်တော်လောက်တော့လောက်ပြင်းနေဟိုနောက်ဆုံးမှာကျတော့ဟွာဒီ2020ဝန်းကျင်မှာပေါ့နော်ဒါတော့ကျွန်တော်တို့ဟိုဂန်ကောင်းလို့ပဲပြောရမလားဒါမှမဟုတ်ကျွန်တော်ရဲ့စူးစမ်းမှုလို့ပဲပြောရမလားပေါ့နော်ကျွန်တော်ဝီယိုတွေကတော့ဟိုဖန်တီထကျတော့ဟိုပါတာပြန်ဝီယိုကတော့ဟွာ Facebook ကဟိုလောကကို monetization နဲ့သူပိုက်ဆံမပေးပါဘူးဒါပေမဲ့တခြားတော့ဟွာပေါ့နော်ဟိုဝီယို set ဟိုဝီယို click set set ဒီဝီယို click set set ကျွန်တော်ဖန်တီပေါင်း set ပြီးတော့အဲ့လိုမျိုးပုံစံကျွန်တော်ဖန်တီခဲ့တာပေါ့နော်ပြောရရင်တော့ဒီ content creation နဲ့ပိုင်းတဲ့ပတ်သက်ဟာဆိုရင်အများကြီးပေါ့နော်ကျွန်တော်တို့မသိတဲ့အကြောင်းအရာအဲ့လိုမျိုးအကြောင်းအရာကျွန်တော်ဖန်တီးခဲ့ပြီးတော့ဒီ2020ဝန်းကျင်မှာကျတော့ဟိုကျွန်တော်ရဲ့ page မှာပေါ့နော် monetization ရထားတဲ့ page က3ခုလောက်တိရှိတယ်ဒါပေမဲ့ page တစ်ခုကကျွန်တော်သူများ video တွေကိုဟိုဟာယူသုံးထားပြီးတော့ဘာသာပြန် video ဆိုတော့ကိုယ့်ရဲ့ profile ဖန်တီးမှုဆိုပေမဲ့လည်းဟိုကမူပိုင်ခွင့်ဖြစ်နေတယ်ဆိုရင်တော့ Facebook ကလည်းကျွန်တော်ရဲ့ page ကို monetization ဝင်ငွေပေးရကျွန်တော်သူကဖြုတ်ချလိုက်တယ်ချောက်ချလိုက်ပြီးတော့ဒါမဲ့အဲ့ဒီပင်တစ်ခုကလည်းဟိုပိုက်ဆံဘလောက်မှလည်းမရခဲ့ဘူးပေါ့နော်နောက်ဆုံးမှကျတော့ကျွန်တော်ရဲ့ပစ်တစ်ခုပဲကြံရှိတော့တယ်အဲ့ဒီပစ်တစ်ခုကကြံရှိတော့တယ်ဆိုတော့ကျွန်တော်ရဲ့ဟိုကိုပိုင်ဝီယိုဖန်တီးတဲ့ပုံစံပေါ့နော်သူများဝီယိုတွေကိုကျွန်တော်မယူတော့ပါဘူးကိုရဲ့ idea နဲ့ကိုဖန်တီးတယ်ဒါမဲ့ပြန်ကြည့်လိုက်တော့ဟိုအဲ့ဒီပစ်မှာတစ်လမှဒေါ်လာ100ဝန်းကျင်ဒေါ်လာ200ဝန်းကျင်လောက်ပဲရခဲ့တယ်အဲ့ချိန်တုန်းကဆိုရင်လည်းဟို
อภิญโลกฤกะกูไปขึ้นเนี่ยวะกูไปอฉิงขึ้นเนี่ยกูไปฉิงกาละปะเนาะอภิญโลกฤกะเลยละวะกูอเซมาปีนเลยดอกโหตะเพฤกะเลยโหลอดมะฤกะช็อตเสร็จขึ้นเนี่ยดิจาแท้หว่าตะเพฤกะเลยจนเราจีไม่ยะนี่กูบาโลเลยสรอกลูฤกะปะเนาะลูงเหงเตียวนี่เนี่ยดีหว่าญะเป็ดสรเองเนาะอเมนเนี่ยโหลไอ้ดาน้อมจะเลยสรเองเนาะအလုံးလုံးလုံးတဲ့ချိန်ကြရင်တော့ကိုယ့်ရဲ့ energy တွေကကောင်းစေရလေကောင်းစေတာကြာကိုယ့်ကိုမထိုင်တဲ့ခါလေးကြာအိမ်ငိုက်တော့ပေါ့နော်ဒါမဲ့ဟိုတထေတော့သူ့ရဲ့ CC ဝေးရှိတာအကောင်လုံးသူတိနေဆိုရင်တော့နောက်ပိုင်းကျတော့တထေကကျွန်တော်ကြီးမရလာခဲ့တယ်ဒါမဲ့ तू ကျွန်တော်ကြီးမရဘူးဆိုတော့ तू ကကျွန်တော်မပြောဘူးဒါမဲ့ကိုယ့်ကိုကျွန်တော်ကိုယ်တိုင်တိတယ်အဲ့လိုနဲ့ပဲကျွန်တော်ကတော့ဒီအလောက်ကိုထွက်သွားစေချင်တယ်လောက်ကကိုမလောက်ချင်တော့ဘူးဒီ online အလောက်ကိုပဲစမဲ့ကြကြနေတယ်ကျွန်တော်လောက်ချင်တယ်အဲ့လိုမျိုးစိတ်ကတွေးဝင်လာတယ်ဒါမဲ့ကျွန်တော်ဒီအလောက်ကိုထွက်သွားမယ်ဆိုရင်လဲကျွန်တော်ရအကိုကိုကျွန်တော်ရမိတွေကတော့သူတို့ကတော့မပေးထွက်ခံဘူးအဲ့ကြောင့်ကျွန်တော်ကတော့ဘယ်လိုမျိုးပုံစံလောက်ရမလဲဆိုတာကျွန်တော်ရ IS ရနေပေးခုပေါ့နော်ဒီ monetization ရနေပေးခုပြောရတချို့တော့သူတွေကနားလည်လားမသိ Facebook ကပေးထားတယ်ဟွာFacebook page ကဝင်ဝင်ဝင်နေတဲ့ page တစ်ခုပေါ့နော်အဲ့ဒီ page ကိုကျွန်တော်အနေနဲ့ international လို့မျိုးပုံစံထိုးပေါက်ချင်တယ် international ဖိုးပေါက်ချင်တယ်ဆိုရင်တော့တခြားတော့ဒီဟွာနိုင်ငံခြား viewer တွေကလည်းရအောင်တော့ကျွန်တော်လုပ်မယ်ပေါ့နော်အဲ့ကြရင်တော့ video တွေကိုကျွန်တော်တော့ဟိုနိုင်ငံခြားကလူတွေရောပဲကြည့်လို့ရအောင်ဒီမြန်မာနိုင်ငံက local မြန်မာနိုင်ငံကလူတွေရောပဲကြည့်လို့ရအောင်ကျွန်တော် video တွေကိုစပြီးတော့ဖန်တီးခဲ့တယ်စပြီးတော့ဖန်တီးခဲ့တော့ကျွန်တော်တော့ဟွာညာဘက်တွေကိုဟိုဟွာဗာလေညပဲဆိုရင်တော့ကျွန်တော်လောကကိုမအိတ်တော့တာတရက်မှာကျွန်တော်ဒီ6နာရီ9နာရီလောက်ပဲကျွန်တော်အိတ်တော့မယ်အိတ်တော့ခဲ့တာပေါ့နော်ဒါပေမဲ့အဲ့ချိန်တော့ဆိုရင်လေဟွာဆိုင်ကတော့ဟိုပိတ်နေတယ်ဆိုင်ကပိတ်နေတယ်ဆိုတော့ဟွာဟိုကိုပေးချိန်ကလာဆိုတော့ဆိုင်ကပိတ်နေတယ်ပေါ့နော်ဟိုအလုတ်ချိန်တွေကတော့ဟိုကဒီပြောရရင်တော့ ghetto bar တို့ deli bar တို့မှာအမှားတဲ့ခါကြမှာတွားပြီးတော့ပို့ရမယ်ဆိုတော့အဲ့ချိန်ရဆိုရင်တော့အလုတ်ဟိုအချိန်တွေကလည်းပို့ပြီးတော့ရှိနေဆိုရင်ကျွန်တော် video တွေကိုများဖန်တီးပြီးတော့ပိတ်ထဲမှာဟွာ video တွေကိုတရက်ကိုဘယ်တော့ပေါက်လောက်ထိကျွန်တော်တင်တယ်လဲဆိုတော့ကျတော့တရက်ကို9ပေါက်10ပေါက်လောက်ထိကျွန်တော်တင်တယ်ကျွန်တော်တင်ပြီးတော့ဟွာကံကောင်းချက်ကတော့ဟိုကျွန်တော်ရ video တွေကတော့ပြူတန်းနဲ့ချီပေါက်သွားခဲ့တာပေါ့နော်ပြူတန်းနဲ့တန်းနဲ့ချီပေါက်သွားခဲ့တော့တရက်ထဲနဲ့တင်မြန်မာငွေ30 40လောက်ထိဝေးနေတာပေါ့နော်အဲ့လိုမျိုးဒီ15ရက်တော့တွင်းမှာကျွန်တော်ရဲ့ဟိုပိတ်ကဝင်ငွေကတော့ဟိုဒေါ်လာ11,300ဝန်းကျင်လောက်ထိရရှိခဲ့တာပေါ့နော်အဲအဲ့တော့ဆိုရင်မြန်မာငွေနဲ့တွက်ကြည့်မယ်ဆိုရင်တော့ဟို $1,500 ဝန်းကျင်ပဲရှိတယ်ဆိုတော့ဟိုတင်းတရာကျော်ဝန်းကျင်ပေါ့နော်အခုပေါက်စေးနေဆိုရင်တော့တင်း300ဝန်းကျင်လောက်ထိရှိခဲ့တယ်အဲ့လိုနဲ့ပဲကျွန်တော်ကတော့ဟိုဒီ15ရက်တော့တွင်းမှာဒေါ်လာ13,300ဝန်းကျင်လောက်ထိရခဲ့တယ်ရခဲ့ပြီးတော့နောက်ဆုံးကျတော့ဟိုကျွန်တော်လည်းဒီလောက်ကတော့ထွက်သွားချင်တော့မယ်ပေါ့နော်ဟိုကံကောင်းချက်ကတော့အဲ့ဒီတညမှာတော့ဟိုကျွန်တော်ရဲ့လောက်တာဝန်ပြီးဆုံးသွားပြီပေါ့နော်ကျွန်တော်ရဲ့လောက်တာဝန်ပြီးဆုံးသွားပြီတော့ဟိုညဘက်ကျွန်တော်အပြင်ထွက်တာပေါ့နော်ဒါမဲ့တထည့်ကတော့ကျွန်တော်ကတော့တထည့်အိမ်မှာပဲနေရဆိုတော့အဲတထည့်ကတော့သူမကြိုက်ဘူးပါညာဆိုပြီးတော့မနေ့မလင်းကြချက်ချင်းမှသူပြောအထောက်ကပြီးတော့မင်းလောက်ကနေထွက်လိုက်တော့ဆိုပြီးတော့ဒါပေမဲ့ကျွန်တော်ကတော့ဒီအခါမှာကျတော့ကျွန်တော်လုံးဝကိုစိတ်တက်နေနေမကြတော့ပါဘူးအကြောင်းရင်းကတော့ကျွန်တော်မှဟိုဟာခုနတော့က Facebook ကပေးထားတဲ့ပိတ်ဆံတွေကိုဒေါ်လာ1000နဲ့ချီရှိလာခဲ့တော့အဲကြောင့်အဲ့ဒီကနေပဲကျွန်တော်တော့ဟိုဟာဒီ online ကနေဟိုဟာပေါ့နော်အောင်မြင်မှုလမ်းကြောင်းတွေကိုစပြီးတော့ဟိုရောက်ရှိလာခဲ့တော့ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ဆိုတော့အကိုဒီပေါ့ဒီ content creation ကို design တမတ်ဆလုပ်တော့မယ်အချိန်မှာကောဟိုဘလို့အခက်ခဲရှိခဲ့လဲပေါ့ design မဲ့နေနဲ့ကျွန်တော်ဆက်ပြီးတော့ lockdown ကဆိုရင်တော့ဘလိုမျိုးအခက်ခဲတွေရှိခဲ့တယ်လဲဆိုတော့ကျွန်တော်အခက်ခဲမှုတွေကတော့အများကြီးရှိတာပေါ့နော်ဟိုဘာလို့လဲဆိုတော့အဲ့တော့ဆိုရင်တော့ကျွန်တော်တော့ဟိုဟိုခက်ခဲတွေကတော့ဘလိုမျိုးပုံစံလဲဆိုတော့ကျွန်တော် video တွေကိုဟိုပါနော်ဒီကပေါ်ရကောင်းအောင်တော့ကျွန်တော်လုပ်စေချင်တယ်ဒါပေမဲ့ပြဿနာတွေကတော့ကျွန်တော်တို့ကတော့လက်ရှိဟိုဟာ fancy ထားတဲ့ video လိုမျိုးဒီလိုမျိုးပုံစံတွေကတော့ quality မကောင်းဘူးဆိုရင်လည်းဟိုဟာ Facebook ကတော့ဟို monetization နေနဲ့ကြာကြာနေနဲ့သူလုံးဝပေးမှာမဟုတ်ဘူးအဲ့လိုနဲ့ပဲကျွန်တော်အနေနဲ့ဒီလိုမျိုးခက်ခဲတဲ့ပြဿနာတွေကိုကျွန်တော်တယောက်တည်းနဲ့ဖြေရှင်းလို့မရနိုင်တော့ဘူးအဲ့ချရရင်တော့ကျွန်တော်ဒီ number ပေါ့နော်ဒီ date နေနဲ့တစ်ခုနေနဲ့ဖြည့်စီလိုက်တယ်ဥပမာ
วิโยอติไปเรายังไม่ตาวันนี้ก็รอโหจนอปีแม่เราไม่เจ้าสวยจนอเต็มปีเนี่ยจนอไปจนอย้อนเราเนี่ยเราคุยจนอที่ก้อนแท้สุริยตายีได้ตัวส่วนเลยอะไรมีตีใจเนี่ยจนองาเราบ่เนาะงาเดี๋ยวปีร้อนว่ะแต่งตัวไปบ่เนาะแต่งตัวไปมาส่วนเลยแต่งตัวไปของจนองาเดี๋ยวอดีตเด็กของจนอป้องใช้ปีร้อนอดีตแค่ไหนเนี่ยพิจารณาเด็กของจนอตัวปูร้อนรักกูสิแค่เราบ่เนาะอารมณ์ในแบบจนอฟีบวันนี้โหโหแล้วชีฟุตบอลเนี่ยไปสั่งย่างเลยจ้าล่ะโหเล่นในวันจีนเราที่ชีแค่วิบวันเนาะแค่ก็รอหัวแต่ยังแค่เด็กก็รอหัวอันนี้จีชีแล้วเนาะคนเราเนี่ยที่กูพี่เนี่ยแค่พี่ตานาเลยกูได้พี่เชนนายพูดรู้เลยที่แค่พี่เนี่ยพี่ตานาเลยกูแบบก็ไม่พี่เชนนายพูดส่วนเลยไม่พี่เชนนายพูดส่วนเลยกูแท้ที่เนี่ยตัวเด็กกูตายเป็นส่วนนี้ยามเนี่ยแต่จะเนาะจำเป็นจะเนาะจำเป็นจะเนาะบ่เนาะที่คอนเทนต์ครีเอชั่นพายกูจะน่ารู้ทราบไปแล้วยาวลามไปส่วนใหญ่เลยว่ะแค่เด็กก็อาจจะชี้จำมาเป๊ะแล้วจะกูว่าที่ในแบบพายกูมันตีผู้ส่วนใหญ่กูแท้ที่ในเรื่องตัวเด็กกูต่อไปแล้วมีเนาะปูไปแล้วเซมจีแล้วบ่เนาะจะน่าส่วนใหญ่ว่ะอะไรไม่รู้บ่เนาะกูมันตีได้พายมาส่วนใหญ่ว่ะยูทูบแท้เนี่ยกูมันตีได้พายมาส่วนใหญ่กูแท้ที่ในเรื่องตัวเด็กกูต่อไม่ได้แต่แม่ตุ๊ดมาพีรอบผู้ขาจำมายูทูบแท้มาต่อไปแล้วไปยาวเลยละจีเลยอะไรไม่รู้บ่เนาะโอเคป่ะครับเนี่ยครับสรุปอกูดีวิดีโอรีโกซะบิอัดเดลงได้เฉยมากูอต้องยูเก้เลยบลูยอมเดไวซ์กะหว่าโฟนโกซะบิต้องยูเก้ยาล่ะถ้ามาหมอดีแล็ปท็อปโรคอมดาคู่ๆเนี่ยเวโหต้องยูเก้ยาล่ะครับเนี่ยอ๋อโอเคจนเราโหพ้องแท้นี่เวซะบิเราต้องแค่เราเนาะจนพ้องแท้นี่ต้องแค่จนว่าเป็นนี่เราที่จนพ้องแท้นี่ต้องแค่ต้องนี่ลิตรงนี้เราที่จะพ้องแท้นี่เป็นอติแค่เนาะพ้องแท้นี่เป็นจังโหเราแค่เลยบรรลุเลยสุดอกไอ้ตรงว่าส่วนเนาะว่าที่ฟุตบอลกันนี่แหละวิ่งเวียร์เราไม่ยาตีบ่าวพ้องกันเนี่ยว่ากูมาเลยโหที่กูมีท่าเวน่ะเวพวกเราเวจีเราว่ากูสิมาเปลี่ยนไอ้บุไอ้จังกูมาชี้ได้หันเลยเป็นชี้ได้หันเลยเป็นจังเราแค่เราบ่เนาะโอเคครับคุณยาฮู้สรุปกูคุณน่ะပြောไว้ป่ะกูอ่ะดีโลเคลเนี่ยมากပဲดีโกลบอลที่ผ่องขึ้นเลยสรุปตรุดีดีโลเคลมาจ้ะတော့ดีคอนเทนต์ก็โหบลูပြောอ่ะมั้ยออมเย็นจินเนี่ยคอนเทนต์ออมเย็นจินรู้สิคอนเทนต์ก็บลูပြောอ่ะมั้ยเนเน่โหปုံสันนี่ดูเลยป่ะโหดูပြောอ่ะมั้ยออมเย็นล่ะนี่คอนเทนต์เนี่ยปုံสันดูเลยป่ะถ้าแม้โกลบอลที่จ้ะတော့ก็บลูคอนเทนต์မျိုးတွေကဒီနိုင်ငံတကားလူတွေကိုဟိုဖန်ဆားနိုင်တယ်ခင်ဗျာဘယ်လိုမျိုးနိုင်ငံတကားတွေကတော့ဖန်ဆားနိုင်ခဲ့တယ်လဲဆိုတော့ကျွန်တော်အဓိက K-pop တို့ပေါ့နော်ဒီ celebrity နဲ့ပတ်သက်တဲ့ K-pop တို့တခြားတော့ဟွာဒီဟွာတခြားတော့ဟွာဟိုဟာတာဝီဒီယိုတွေကပေါ့နော်ဟာတာဝီဒီယိုတွေပြီးတော့ဟွာနိုင်ငံဒီနိုင်ငံတနိုင်ငံရဲ့ဟွာစစ်ကြောင်းနဲ့ပတ်သက်တဲ့ဟာပေါ့နော်ဥမာဒီမြန်မာနိုင်ငံရဲ့စစ်ရာကဘယ်လောက်တိရှိခဲ့တယ်လဲအဲ့လိုမျိုးကျွန်တော်တို့ကတော့အဲ့လိုမျိုးပုံစံတွေကိုဘယ်လိုမျိုးပုံစံလောက်တယ်လဲဆိုတော့ကျွန်တော်အတန်တွေကတော့အင်္ဂလိပ်လိုမျိုးပုံစံဟိုတခါလေးကြမှာကျွန်တော်တို့ပြောတယ်ခါလေးကြရင်တော့ကျွန်တော်တို့ကတော့နောက်ခံတီလောင်တီတက်နေပဲတီတက်နေလည်းပဲကျွန်တော်တို့ကတော့တွားတာပေါ့နော်အဲကြောင့်ဒီလက်ရှိအကောင်းဆုံးတော့ဟိုဟာတာဝီဒီယိုတွေနောက်ခုကျတော့ဟိုထူဆန်ဟိုထူဆန်အဲ့အဖွာဝီဒီယိုတွေကပေါ့နော်ဟိုတချို့အခါလေးကြရင်တော့ကိုတို့လေးတွေးကြမှာပါဒီ Facebook ပေါ်မှာဆိုရင်တော့ဟိုဒီဟာတာဝီဒီယိုဆိုရင်လည်းတွားတော့ဟိုဆယ်ဆက်ကတဆိတ်ချင်းစီပေါ့နော်သူတို့ပြပေးနေတာလေဥမာဆယ်ဆက်ကတခါပြီးနေတော့အဲ့လိုမျိုးပုံစံပေါ့နော်ဟုတ်ကဲ့ပါဟုတ်ဟိုဆက်ပြောလို့ရပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့ကြောင့်ဒီဟွာကျွန်တော်ကတော့အကြံပေးချင်တာကြတော့ဟွာပေါ့နော်ဒီ K-pop trend တွေပြီးတော့ဒီအစီအရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးတော့ဟို knowledge ကလေးပို့ပြီးတော့ကောင်းတယ်နောက်ခုကျတော့ဟွာခုနကတော့ကဟိုပေါ့နော်ဒီဟိုဟွာအဲ့တော့ပေါ်ကောင်းဆုံးတော့ဗီဒီယိုတွေကိုအဲ့လိုမျိုးပုံစံဒီဆက်ကချင်းဆယ်ဆက်ကချင်းစီဟိုပေါင်းဆက်ပြီးတော့အဲ့လိုမျိုးပုံစံဖန်တီးရမှာပေါ့နော်ဒါပေမဲ့အဲ့လိုမျိုးပုံစံဖန်တီးမယ်ဆိုရင်တော့ကျွန်တော်တို့တို့အချိန်တွေကိုပိုးပြီးတော့ကောင်းစေတာပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ဟုတ်အခုဒီဘယ်လိုပြောရမလဲဒီ global နဲ့ကြတော့ကောဟိုဝင်ဘယ်လိုပြောရမလဲဒီဝင်ငွေရတာကကောဘယ်လိုရှိလဲခင်ဗျဥပမာကျွန်တော်တို့ local မှာဆိုလို့ရှိရင် VPN နဲ့ကြည့်လို့ရှိရင်ပို့ပြီးတော့ဟိုဝင်ငွေရတယ်ပေါ့အဲ့လိုကျွန်တော်ကြားဘူးလို့ပါဟို global မှာကြတော့ကောသူတို့ကြီးစုတဲ့နှုံးကိုဘယ်လိုမျိုးဟိုပေးွားလဲခင်ဗျာဒီ local နဲ့ global ကြည့်ရအောင်ဘာကြီးกว่าွားလဲခင်ဗျာ
โอเคเนี่ยตัวเบริกาเราเป็นมีปองเซนกว่าชาตัวแต่ละสวาจรอที่ฟิปโปมาจรอว่าบ่เนาะตัวเราว่าตัวเต็มท่าจรอที่ RBN บ่เนาะ RBN สวาจรอหู RBN สวาจรอหูจอนยาเวเนนเอาเนี่ยหูจอนยาเวเนนเอาเนี่ยจอนยามีตุ้ยได้ตัวเด็กกูเอ็นคู่กูป้องเซบิโรที่ RBN คู่นี้เนี่ยยาชีดบ่เนาะแต่ลูกจรอรูปแบบบ่เนาะและชีอุ้มมาเนี่ยอุ้มมาตะคู่นี้เนี่ยจรอพยอพยาไปไหมแกโลโลเกทแท้ก็บ่เนาะโลเกทแท้ก็วิดีโอดิโกจนเราก็တော့ปิ้วตะเต็นรอบที่ยาแค่แม้สัวတော့ปิ้วตะเต็นรอบที่ยาแค่แม้ส่วนเนาะ1 minute ปิ้วบ่เนาะ1 minute ปิ้วตะเต็นรอบที่ยาแค่แม้ส่วนตะเกลุจนเราเยหว่าวิดีโอแท้มาจรหว่าบ่เนาะญามาวิดีโอส่วนเนาะจัญญาดิก็ไปแน่เด้เอ้อจนเราวิดีโอแท้มาจัญญาดิก็တော့นคุเนี่ยนคุนคุรอบไปเวมาบ่เนาะตะคุตะคาลิจ่าตะคุไปเวมาไอ้ที่จัญญาดิก็တော့หว่าနောက်ခုတစ်ခုပဲဝင်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ audio တွေကတော့ဗောနော်ဒီဂျွန်ညာတွေကတော့တစ်ခါလေကြိုက်မှတွေ့မယ်ဒါပေမဲ့အရင်တုန်းကဆိုရင်တော့အဲ့လိုမျိုး local ကဟာကျတော့ဟိုဂျွန်ညာမြင်တွေ့သူတိတ်ယူတော့မရှိဘူးနော်အခုနောက်ပိုင်းမှာကျတော့ VPN ခံတဲ့ခါကျမှဂျွန်ညာတွေကတော့ပို့ယူတော့မြင်တွေ့စေတယ်အဲ့လိုမျိုးခုနနေရာပြန်တွားရအောင် local ထက်ကဟိုဗောနော်ဟို viewer တွေကတော့ audio တွေကတော့ဒီကျွန်တော်တို့ရဲ့ video တွေကိုကြည့်မယ်ဆိုရင်တော့တူတူအနေနဲ့จอญญาริโกแม่ๆต้วยเสแม่ๆต้วยเหมือนเลยส่วนก้าวเนาะปอเนาะตะเกลุเราတို့ရဲ့ออริยานี่ก็ตีจอญญาริก็တော့ဟိုသူ့မမြင်ต้วยปุ๊ส่วนเนาะเราတို့ရဲ့อาร์บีแอนนี่ก็တော့ဟို 0.50 လောက်ပဲရှိမှာဆိုတော့အဲ့ကြရင်တော့ when we build the tan ก็တော့เราတို့ဘယ်လောက်ထိဒေါ်လာရနိုင်တယ်လဲဆိုတော့ကျွန်တော်ဒေါ်လာဟိုဒေါ်လာဘယ်လောက်လဲဒေါ်လာ50ဝန်းကျင်လောက်ပဲရတော့မှာပေါ့เนาะတကယ်လို့ဒီ global ဟိုတကယ်လို့ global ဟိုပါเนาะ global ဒီ global ဒီ international global viewer တွေကတော့ကျွန်တော်တို့ရဲ့ video တွေကိုဟိုပါเนาะကြည့်မယ်ဆိုရင်တော့ဟိုဂျွန်ညာတွေကတော့ဟိုအဓိက global က video ဆိုရင်တော့ဂျွန်ညာပို့ပြီးတော့ပြတယ်ပြီးတော့ဟိုတခြားတော့ဟိုနိုင်ငံကြည့်စုပေါ်မှာမှုတည်တော့ပေါ့เนาะဒီ US ကလူတွေကကြည့်မယ်ဆိုရင်တော့သူ့ရဲ့ဟို GDP နှောင်းတွေကမြင့်တော့ပေါ့เนาะသူ့ရဲ့จอญญาคะเป้นึกนี่ก็ทะเป้นึกนี่ก็ญาจีชื่อจ่าบ่เนาะไอ้ที่ US กับหลูฤเนี่ยตะชาတော့ဥရောပหลูฤก็เราတို့วิดีโอฤကိုကြည့်မယ်ဆိုရင်တော့ไอ้ที่ဟွာ ATCBN เนี่ยที่ impression นี่ก็เลยဟို impression จอญญาမြင်တွေ့တူပေါ့เนาะไอ้ที่ ATCBN ก็တော့จอญญาပေါ့เนาะ AT impression นี่ก็တော့จอญญาမြင်တွေ့တူไอ้ที่จอญญาမြင်တွေ့တူก็တော့ဟွာကျွန်တော်တို့ရဲ့ video แท้มาจอญญาฤก็များจิตွေ့မယ်ဆိုရင်တော့ကျွန်တော်တို့ရဲ့ RBN นี่ก็တော့အများကြီးတက်စေတော့ပေါ့เนาะအဲကြောင့်ကျွန်တော်တို့ရဲ့ဟွာခုနတော့ကျွန်တော်ပြောမှားသွားတာအဲကြောင့်ကျွန်တော်တို့ရဲ့ဟွာ video တွေကတော့ဟို1 minute view တတန်းဆိုရင်တော့တကယ်လို့ကျွန်တော်တို့ရဲ့ RBN နေမှာတိလောက်ထိရှိနေတယ်ဆိုရင်တော့ဒေါ်လာတွေကတော့ဟွာဘယ်လောက်ထိရနိုင်ကြလဲဆိုတာကျွန်တော်ดอลลาร์ 1,000 วินจีลောက်ที่ย่านายเนี่ยปะเนาะคุณน่ะတော့ကျွန်တော်ပြောดอลลาร์50မဟုတ်ပါဘူးคุณน่ะတော့ဒီ RBN 0.50 လောက်ဒီ local ဒီ RBN ဆိုရင်တော့ดอลลาร์500ဝင်းကျင်လောက်ပဲရမယ်တကယ်လို့ဒီ internet ဒီ global RBN global AT inflation ကကြီးမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ RBN တိလောက်ထိရှိမယ်ဆိုရင်တော့ 1 minute ပြုတ်တန်းဆိုရင်တော့ดอลลาร์ 1,000 လောက်ที่ย่าတယ်တကယ်လို့ RBN นี่ก็တော့တက်เซทีหลอกที่ရှိမှာဆိုရင်တော့ကျွန်တော်တို့1 minute ပြုတ်တဲ့လောက်ပဲရှိနေတယ်ဆိုရင်တော့ကျွန်တော်တို့ဒေါ်လာဘယ်လောက်ထိရနိုင်တယ်လဲဆိုတော့ဒေါ်လာ1000ဝန်းကျင်လောက်ထိရနိုင်လို့ပေါ့เนาะအဲကြောင့်အဲ့နှစ်ခုကกว่าအဲ့နှစ်ခုကတော့กว่าช้าเสียတော့ပေါ့เนาะဒါပေမဲ့ယခုနောက်ပိုင်းမှာဆိုရင်တော့ဟိုလမ်းကြောင်းရင်ကျွန်တော်နည်းနည်းပြောပြအောင်မယ်အခုနောက်ပိုင်းမှာဆိုရင်တော့ YouTube နဲ့ဟိုက Facebook ကဘယ်ဟာကဝင်ငွေပို့ပြီးတော့ရတယ်လဲဆိုတော့ကျွန်တော် Facebook ကပို့ပြီးတော့ရတယ်YouTube ကတော့ကျွန်တော်တို့ရဲ့ဟွာမြန်မာ viewer တွေကတော့တူတူကတော့ပိတ်ချထားတာပေါ့နော် VPN ခံမှတ်တာတူဒီဟွာ YouTube မှာဆိုရင်တော့ပိတ်ဆံရမယ်ဒါပေမဲ့လက်ရှိ Facebook မှာဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံအားလုံးဒီပါတော့ VPN ခံပြီးတော့တောင်းနေတယ်ဆိုရင်တော့အဲ့လိုမျိုးအခုနောက်ပိုင်းမှာဆိုရင်တော့ Facebook ကတော့ပိတ်ဆံပို့ပြီးတော့ပေးလာကြတယ် YouTube ကတော့ဟိုတိတ်ပြီးတော့မရတော့ဘူးပေါ့နော်ဒါကြောင့်အခုချိန်မှာကျတော့ဟွာFacebook နဲ့ YouTube ကဘယ်ဟာကဝင်ကိုပေးများတယ်လဲဆိုတော့ Facebook မှာပေးများတယ် Facebook မှာကျတော့ပြူရှာရလွယ်တယ်ပောက်လွယ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ဒီနယ်ပယ်ထက်ကိုဟိုဟာလက်လျှောက်လာမယ်ဆိုရင်တော့ဟိုဟာ Facebook ရောပဲ YouTube ရောပဲဝင်ကိုရှာတာအကောင်းဆုံးပဲပေါ့နော်လက်ရှိကျွန်တော်တို့ဟိုဝင်ကိုလမ်းကြောင်းရက်တည်နေတာကျတော့ဟို Facebook တစ်ခုထဲနဲ့ကျွန်တော်မရက်တည်နေဘူး YouTube မှာရောပဲကျွန်တော်ရက်တည်တယ် TikTok မှာရောပဲရက်တည်တယ် website ထဲမှာရောပဲရက်တည်တယ်
คือผมเอลมีปองแซบ่เนาะถ้าจังก็တော့ทีในเพแท้กูว่าเช่าลาพี่ส่วนแล้วเอลมีคือผมมายอเวลอยู่ทุมายอเวลบ่เนาะไอ้จังดีว่า global ก็ว่าคุณน่ะเนี่ยจนเปลี่ยนพี่แล้วเปลาะปะไปมั้ย global เนี่ยว่า local เนี่ยว่าตู้เยโห revenue ดิก็တော့เอลมีปองแซกว่าชะตัวတော့บ่เนาะ global ก็ลูกดิก็တော့โหปูไปတော့ไปสั่นย่าได้ global ก็ลูกดิก็จิ๋มเลยส่วนเนาะปูไปတော့ไปสั่นย่าได้ local ลูกดิก็จิ๋มเลยส่วนเนาะไปสั่นแน่ๆတော့ย่าတော့บ่เนาะโอเคป่ะครับเนี่ยအခုလိုအသေးစိတ်ရှင်းပြပေးသွားတဲ့အတွက်အကိုကိုကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်နောက်ထပ်မေးခွန်းတစ်ခုကတော့ကျွန်တော်တို့အခုမှဘယ်လိုပြောရမလဲ။စားလုံးမဲ့လူတွေနောက်မလို့ရှိရင်ဟိုကိုကဘာစားလို့လို့လောက်ရမယ်မသိဘူး။ကိုကဒီဟာတော့စိတ်ဝင်စားတယ်။ဒီကနေဘယ်လိုပြောရမလဲ။ဒီ income တစ်ခုလည်းရနေရတည်ရဲ့။အဲ့လိုလူတွေတော့ဆိုရင်ရောအကိုဘယ်လိုကြံ့ကြံ့ပေးချင်လဲခင်ဗျာ။ဟိုဘယ်လိုပုံစံမျိုးနဲ့စတင်လို့ရလဲဆိုတော့။ဒီကပေါ့နော်ဟိုအခုမှစပြီးတော့လေးလာအခုမှစပြီးတော့လုပ်နေသူကျွန်တော်အနေနဲ့ဘယ်လိုမျိုးပုံစံကြံပေးချင်တာကြတော့အတိအပေါ့နော်ဟိုပါကိုတော့ဘယ်ကိုတော့ဟိုဘယ်လိုမျိုးပုံစံလုပ်ချင်တယ်လဲကိုတော့ဘယ်လိုမျိုးပုံစံဝါသနာပါနေတယ်လဲနောက်ခုကျတော့ကိုရဲ့အားတာထဲ့တယ်ကတော့ဘယ်လိုမျိုးပုံစံရှိတယ်လဲအဲ့ဟာကကိုတိုင်းကိုကိုတိထားဖို့လိုတယ်ပေါ့နော်ဘလို့လဲဆိုတော့ကိုယ့်ရဲ့အာဟာတာချဲ့တယ်ကတော့ကိုမတိနေဘူးဆိုရင်တော့အဲ့ဟာကလည်းနည်းနည်းတော့ပြဿနာဖြစ်စေတော့ပေါ့နော်ဘလို့လဲဆိုတော့လူတိုင်းမှာကျတော့ဟိုကကိုယ့်ရဲ့အာဟာတာချဲ့တယ်ကတော့ချိကြတာပဲဒါကြောင့်ဒီအာဟာတာချဲ့တယ်ကတော့ကျွန်တော်တို့ကတော့ဟိုကဝင်ငွေလမ်းကြောင်းတစ်ခုနေရရှိအောင်တော့လုပ်မယ်ဆိုရင်တော့ပိုကောင်းတော့ပေါ့နော်ကဲလို့ဥပမာတစ်ခုနေနဲ့ကျွန်တော်ပြောပြပေးမယ်ကိုတော့ဟိုကပေါ့နော်ပချီစွာရဝတ္တနာပါတလားတကယ်လို့ဝါသနာပါတယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ဗီဒီယိုတွေကိုဖန်တီးပြီးတော့လှုပ်လို့ရတယ်။ဒါဒီလိုမျိုးပုံစံဖန်တီးမယ်ဆိုရင်တော့အစပိုင်းမှာသူကတော့နည်းနည်းခက်ခဲတော့ရှိချမယ်ပဲ။ဒါပေမဲ့ကျွန်တော်တို့ကတော့ဖြည်းဖြည်းလေးနဲ့လှုပ်မယ်ဆိုရင်တော့တေချာပေါက်တက်မှာပဲ။နောက်ခုကျွန်တော်ခေါ်တော့ဟွာကာဘာဆောင်းဗီဒီယိုတွေကိုလှုပ်ရဝါသနာပါသလား။ဒါပေမဲ့ကာဘာဆောင်းဗီဒီယိုတွေကိုလှုပ်မယ်ဆိုရင်တော့ဟိုအဲ့လိုမျိုးပုံစံလှုပ်မယ်ဆိုရင်လည်းရတယ်။နောက်ခုကျွန်တော်ဟွာကတော့ဒီခီးတော့ blog video တွေကိုလောက်ရဝါသနာပါသလားပေါ့နော်မဟုတ်ဘူးဆိုရင်တော့ hin channel တဲ့ပိုင်းမှာဝါသနာပါသလားမဟုတ်ဘူးဆိုရင်တော့တခြားတော့ကွာ travel video တွေကိုလောက်ရဝါသနာပါလားကဲလို့အဲ့ဒီအထဲမှာကို့မှာမရှိနေဘူးဘာမှလဲဟွာကို့ရဲ့အာတာအဲ့ကို့ရဲ့အာတာချက်တွေကလည်းရှားလို့မတွေ့နေဘူးဆိုရင်တော့ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးပုံစံလောက်လို့ရတယ်လဲဆိုတော့အတိကအခုမှဆက်လုပ်နေတူဆိုရင်တော့ကျွန်တော်လိုမျိုးပုံစံကျွန်တော်ကြံပေးချင်တာကျတော့ဘုဒ္ဓတာဝီယိုတွေကိုဖန်တီးတာအကောင်းဆုံးပါပဲဘုဒ္ဓတာဝီယိုဆိုရင်တော့ဘယ်လိုမျိုးပုံစံလဲဆိုတာကျတော့အတိအကပေါ့နော်လူတွေတို့အကျိုးဆုံးတရားတစ်ခုနဲ့ရရှိအောင်တော့လောက်လာကျတော့ပိုပြီးတော့ကောင်းတော့ပေါ့နော်အတိအကဟိုအစိတ်ခက်ဖြစ်မဲ့ဝီယိုတွေကိုမဖန်တီးပါနဲ့ဥပမာဘုဒ္ဓတာဝီယိုဆိုရင်တော့တခြားတော့ဟွာပေါ့နော်ဟိုဒီဟွာ Facebook ပေါ်မှာဟိုစာအုပ်စာပေတွေတင်ပေးနေတာပေးတယ်အများရှိတယ်အဲ့ဟာတွေကိုကျွန်တော်တို့အနေနဲ့သူတို့ရဲ့ content တွေကိုဟွာကျွန်တော်စာယူတောင်းမယ်ဆိုရင်လည်းကဲလို့ယူတောင်းချင်တာပေါ့နော်ယူတောင်းမယ်ဆိုရင်လည်းဒီ mobile quiz တွေတောပြီးတော့တောင်းရမယ်တောင်းပြီးတော့အဲ့ဟာတွေကိုကျွန်တော်တို့ video တော့ပုံနေဖန်တီးလောက်လို့ရတယ်ဒါပေမဲ့ကျွန်တော်ကတော့ဟွာကိုယ့်ရဲ့ရုပ်မျက်နှာတွေကိုပြရကျွန်တော်ဝတ္တနာမှာဟိုကိုယ့်ရဲ့ရုပ်မျက်နှာတွေကိုကျွန်တော်ပြရမကြိုက်ဘူးတိလားအဓိကကိုယ့်ရဲ့ကိုယ်ပိုင်တန်နဲ့တခြားတော့ဟိုကိုယ့်ရဲ့ရုပ်မျက်နှာပြရှာမလို့ပဲနဲ့ဒီ video update ပိုင်းကိုပဲကျွန်တော်ကတော့လောက်ဖြစ်နေဆိုရင်တော့ဒီကကျွန်တော်ကြံပေးချင်တာကျွန်တော်ဒီချိန်မှာဘုဒ္ဓတာ video တွေရယ်ပြီးတော့ဟိုာတခြားတော့ဟိုာ Sally Train တွေရယ်နောက်ခုကျတော့ဟိုာအဟိုာဘုဒ္ဓတာ video တွေရယ်ပြီးတော့ဟိုနိုင်ငံတကာ Train တွေရယ်ပြီးတော့ဟိုာတခြားတော့ပုံပြင်ဆက်လန်းတွေရယ်နောက်ခုကျတော့ Reaction video တွေရယ်အဲ့လိုမျိုးဗီဒီယိုတွေကိုဖန်တီးမယ်ဆိုရင်တော့ပို့ပြီးတော့အလုပ်ဖြစ်စေတယ်တိလားဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ဟိုအကိုလည်းပြောရပါဘောဒီဘယ်လိုပြောရမလဲဒီဗီဒီယိုကိုကွန်တန့် creation မှာဘယ်လို idea တွေကဟိုဘယ်လိုပိုကောင်းစီလဲပေါ့အဲဒီဟာဟိုရှင်းပြပေးသွားတဲ့အတွက်လည်းကိုကျေးဇူးတင်ပါတယ်ခင်ဗျာဟိုကျွန်တော်တော့တခုမေးချင်တာအကိုကဒီရုပ်မျက်နှာတွေနောက်မလို့ရှိရင်ဟိုကိုရဲ့မျက်နှာမပါပဲဗီဒီယိုတွေဖန်တီးရကြိုက်တဲ့အတွက်ဟိုကျွန်တော်မေးချင်တာကဒီမျက်နှာတွေပြပြီးတော့ဟိုဘယ်လိုပြောရမလဲ content creation လုပ်နေတဲ့လူတွေ ਨੇ ဒီအနောက်ကနေအတန်မဲပါဝင်ပြီးတော့ဟိုလုပ်နေတဲ့လူကြတော့ဟိုဘယ်လိုကွာခြားမှုတွေရှိပါလဲကိုဘယ်လိုရပုံစံကွာခြားမှုရှိတယ်လဲဆိုတာကြတော့အများကြီးကွာခြားမှုရှိတာပေါ့နော်ရောက်ပြတဲ့သူတွေကတော့တူတူတူပို့ပြီးတော့
အဖေလဲနေကရများတယ်ဘာလို့လဲဆိုတော့တူတူမှာကျတော့ရောက်ပြပြီးတော့ဟွာပေါ့နော်တူတူကတော့ဒီဟွာတကယ်တကယ်အောင်မြင်သွားပြီဆိုရင်တော့တူတူမှာကျတော့ဟွာဝင်ငွေလမ်းကြောင်းတွေကတော့ဖောက်လို့ရတာအများကြီးရှိတယ်လက်ရှိအကိုချင်းမီတို့အကို creative byte တို့ဆိုရင်လည်းကြည့်လိုက်ပေါ့နော်တူတူကတော့လက်ရှိတူတူကတော့ဟွာပေါ့နော်ကိုယ့်ရဲ့ရုပ်မျက်နှာပြပြီးတော့ဟိုနော်လေးနဲ့ပတ်သက်လာပိုင်းတူရှင်းရင်းနေလောက်တယ်လောက်ထားတော့တူတူရဲ့ပြိတ္တတွေကတူတူကိုပို့ပြီးတော့လူတွေကတူတူကိုပို့ပြီးတော့တိလာစေတယ်နောက်ခုကျတော့တခြားတော့ဟိုပါဗောနော်ဒီ brand name ကြီး brand တွေကလည်းတူတူစီကနေ cooperation လောက်ကြတယ်ဒီလိုမျိုး cooperation လောက်မယ်ဆိုရင်တော့ video တပတ်ကိုတူတူကတော့ပိတ်ဆံမနေဘူးဗောနော်ရကြတယ်ဒါကျွန်တော်ရဲ့အမြင်ဗောနော်အဲ့လိုမျိုးပုံစံတူတူရဲ့ခွေးလန့်တွေကတော့ပို့ပြီးတော့ရကြတယ်ပြီးတော့ Facebook မှာဆိုရင်တော့ monetization ရှောက်တဲ့ခါကျရင်လည်းရှောက်ရလွယ်လည်းနောက်ခုကျတော့ရေရှည်နေနဲ့လည်းရကြတော့ဗောနော်အဲ့လိုမျိုးပုံစံတူတူကတော့ဟိုရောက်ပြတဲ့တူနဲ့ရောက်မပြတဲ့တူတွေကတော့အဲ့လိုမျိုးပုံစံကွာခြားရှိတယ်။တကယ်လို့နိုင်တဲ့တူတွေကျတော့ဘယ်လိုမျိုးပုံစံကခွေရရှိတယ်လဲဆိုတာကျတော့အတိအကကိုယ့်ရဲ့ကိုယ့်ရဲ့ channel တွေကဟိုနာမည်ကြီးစေတော့ပေါ့နော်ကိုယ့်ရဲ့နာမည်တွေကနာမည်ကြီးစေတယ်။ကဲတကယ်နာမည်ကြီးတဲ့ခါကျရင်တော့အဲ့လိုမျိုးကိုယ့်ရဲ့နာမည်တွေကနာမည်ကြီးစေတယ်။ message တစ်ခုအနေနဲ့ရရှိစေတော့ပေါ့နော်။နောက်ခုကျတော့ဟွာအခုကျတော့ဟွာပါလဲဆိုတာကျတော့ဟွာဝင်ငွေအတီးဟွာပေါ့နော်ဒီကိုယ့်ရဲ့ရုပ်မျက်နှာကိုမပြနိုင်ဘူးဆိုရင်လည်းကျွန်တော်တို့ဘက်ကဗီဒီယိုတွေကို quality ကောင်းအောင်ဖန်တီးနိုင်မှသာဟွာဝင်ငွေလမ်းကြောင်းတွေကတော့ကောင်းကောင်းရရှိစေတော့ပေါ့နော်ဒီ Facebook ကတော့ကဲလို့ကိုဖန်တီးထားတဲ့ဗီဒီယိုတွေကတော့မကောင်းနေဘူးဆိုရင်ပေါ့နော်ဗီဒီယို quality တွေကနှိမ့်နေတယ် copyright တွေကလည်းဟွာသူများဗီဒီယိုကလစ်ရဲ့များများကြီးတောင်းထားနေတယ်ဆိုရင်တော့ကဲလို့ကျွန်တော်တို့ဘက်က monetization ရှောက်တဲ့ခါကျရင်လည်းအောင်ဖို့ခက်မယ်ပြီးတော့ဟွာ monetization ရတဲ့ခါကျရင်လည်းရေရှည်ကတော့ဟိုညှော်မဲ့လို့မရဘူးပေါ့နော်အဲကြောင့်ကိုယ့်ရဲ့ရုပ်မျက်နှာမပြချင်တဲ့သူတွေကျတော့ဟိုဝင်ငွေလမ်းကြောင်းအများကြီးရအောင်တော့ဘယ်လိုမျိုးပုံစံလိုလုပ်လို့ရတယ်လဲဆိုတာကျတော့ channel တကူများများဖြွေပေးဖို့လိုပါတယ်ကျွန်တော်တို့ဘက်ကတော့ဒီ channel တစ်ခုထဲနဲ့ပဲဟိုဝင်ငွေလမ်းကြောင်းမရက်ဒီပါနဲ့ကျွန်တော်တို့ကတော့ဟိုကိုမာ channel တခုကပေါ့နော်အောင်မြင်လာပြီဆိုရင်တော့နောက်ထပ် channel တကိုတိုးပေါ်လာအောင်တော့လောက်တာကောင်းဆုံးပါပဲဒါမှသာဒီဘက်က channel တွေကတော့ဘယ်ချိန်ဝင်ငွေရက်တော့မလဲဆိုတော့ကျွန်တော်တို့ကတော့ဂျိုးတင်မတိနိုင်ဘူးဒါကြောင့်ကျွန်တော်တို့ကတော့အဲ့လိုမျိုးဂျိုးတင်မတိခင်မှာအဲ့လိုမျိုးကျွန်တော်တို့ကတော့ဘယ်ချိန်ဝင်ငွေလမ်းကြောင်းမရက်တော့မလဲဆိုတော့မတိခင်မှာနောက်ထပ်ပြင်ဆင်မှုတွေကိုလောက်ထားတာကောင်းဆုံးပဲပေါ့နော်လက်ရှိကျွန်တော်ဆိုရင်လဲဟွာပိတခုထဲနဲ့ဝင်ငွေလမ်းကြောင်းမရက်တည်နေဘူးတိလားပိ20ခုလောက်တိကျွန်တော်ဝင်ငွေလမ်းကြောင်းရက်တည်နေတယ်အဲ့တော့လက်ရှိကျွန်တော်ဟိုဟာကိုယ့်ရဲ့ရုပ်မျက်နှာလုံးဝပုံပြเสียမလို့ဘူးเนาะကိုယ့်ရဲ့ဟို idea အက္ခစားဆိုရင်အက္ခစားပေါ့เนาะဒီ Sally Train ဆိုရင် Sally Train ဘူးဘူးတာဆိုရင်ဘူးဘူးတာအဲ့လိုမျိုး channel တွေကိုကျွန်တော်အများကြီးပွားထတာပေါ့เนาะပွားထတော့ဒီဘက်က channel တွေကဝင်ငွေလမ်းကြောင်းရက်သွားမယ်ဆိုရင်လည်းကျွန်တော်တို့ကလုံးဝကိုအစိတ်မပူရတော့ဘူးပေါ့เนาะအဲ့လိုမျိုးပုံစံရှိတယ်ဒါပေမဲ့လက်ရှိကတော့ဟိုဟာကျွန်တော်အဲ့ဒီကိုယ့်ရဲ့ရုပ်မျက်နှာတွေကိုမပြတဲ့အပိုင်းမှာကျွန်တော်တော့ဟိုဟာအကောင်လုံးကိုဟာလောက်တက်သွားပြီဆိုရင်အခုဆိုရင်တော့ကျွန်တော်တော့ဟိုဟာမနေ့ကဆိုရင်ကျွန်တော်ဆက်လောက်ခဲ့တာပေါ့နော်ဟိုကျွန်တော်ဟိုပြစ်မှာဆိုရင်တော့ကိုယ့်ရဲ့ရုပ်မျက်နှာကိုကျွန်တော်ဆက်ပြီးတော့ဟိုဟာပြခဲ့တယ်ဒါပေမဲ့ကျွန်တော်မှကျတော့ဟိုအချိန်မရှိခဲ့တော့နောက်ပိုင်းအဲ့ဒီပြစ်ကိုကျွန်တော်ရက်နာခဲ့တယ်ဒါပေမဲ့လာမယ့်လာကြရင်တော့အဲ့ဒီပြစ်ကိုကျွန်တော်ပြန်ပြီးတော့ဟိုဝီယိုတင်မင်းတို့စဉ်းစားထားတာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်အခုပြောရတာပေါ့ဒီကျွန်တော်တို့ဒီရုပ်ပြတာနဲ့ဒီရုပ်မပြတာနဲ့ဟိုကွာခြားမှုလေးတွေဟိုရှင်းပြသွားအတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟိုနောက်တစ်ခုကတော့ကျွန်တော်တို့ဒီ content creator တွေကအခုတော်တော်လေးကိုများလာ Facebook မှာဆိုလို့ရှိရင်လည်းဟိုຢာနဲ့ချီပြီးတော့ရှိနေတဲ့အချိန်ပေါ့အဲ့လိုမျိုးဒီ content creator တွေများနေတဲ့အချိန်မှာကိုကဒီ content creator တွေအကုန်လုံးကိုကြော်ပြီးတော့အောင်မြင်တဲ့လူတယောက်ဖြစ်ဖို့ဆိုလို့ရှိရင်အရေးကြီးဆုံးကတော့ဒီကျွန်တော်တို့သတင်းတွေနောက်ဘူးရှိရင်အခုဒီ internet ပေါ်မှာဘာတွေ trend ဖြစ်နေလဲဆိုတာကိုဟိုအမိရဖမ်းနိုင်မှုလေလိုတာပေါ့ဥပမာကျွန်တော်တို့အခုဒေါ်လာဆယ်ဆိုလို့ရှိရင်ဒီ cruise တမော်ကြီးရနည်းနည်းနာမည်ကြီးနေပေါ့ဒီ social media ပေါ်မှာအဲ့လိုအခြေအနေမျိုးမှာဒီအကြောင်းနဲ့ပတ်သက်ပြီးတော့ဟိုဘယ်လိုပြောရတဲ့ဥစ္စာတွေနောက်ပြီး share လုပ်ဆိုင်အရှိရပေါ့အဲ့လိုအခြေအနေမျိုးမှာကောဒီ trend တွေနောက်ဘူးရှိရင်ဒီသတင်းတွေနဲ့ဟိုဘယ်လိုပြောရမလဲလိုက်ရောညီထွေတင်ဆက်နိုင်ဖို့ကလည်းဟိုဘလောက်လောက်အရေးကြီးလဲပေါ့နောက်ပြီးလို့ရှင်လေကိုဘက်ကလည်းဒီလိုတည်င်းနေနောက်ပြီးလို့ရှင်ဒီလို trend ဖြစ်နေဥစ္စာတွေကိုလည်းဟိုစူးစမ်းပြီးရှာဖွေဖို့ကတော့ဘလောက်အားစိတ်ထုတ်တင်လဲခင်ဗျာဘလောက်ထိအားစိတ်ထုတ်တင်တယ်လဲဆိုတာကျတော့ဟွာ
นายอยากให้น้องเราที่อาเซาที่อาไซท่าที่เนาะปะเนาะบอลเลยสรอยากคุยมาช่วยเดนี่นี่เต้นเส้นไหนมาตากูอยากวิวดีก็เราปูวิโรเป้าสีเลยตาสวยเนาะที่ช่วยเดนี่นี่ชาตุยไหนบัวเราจันรู้นี่เนี่ยปลุมิวปองแสงชาลุยามเลยสว่าจันรอว่ายูทูบเทนี่ดูแต่ชาเราติดต่อเทนี่ดูแต่ชาเราอินสตาแกรมเทนี่ดูติดต่อเทนี่ดูฟิวเทนี่ดูอาศัยชีวิตพี่โซเชียลดีโซเชียลมีเดียแพลตฟอร์มพอกันนี่แบบจันรู้ชาอย่างไหมตาแม่จันรู้ชาได้หาใจเนาะกูมาใช่ไม่ใช่เนี่ยบุษย์เนาะฉันรู้ก็รู้ว่าที่นั่นบาร์คู่เนี่ยฉันรู้ก็รู้โหเอาแค่ท่ายเนาะอะไรมีปงเสียงปุ๋ยเราเล่าพิเศษเลยมาเล่าเลยสิเนาะฉันรู้ก็รู้ที่ในประเทศกูบ่เนาะแต่แม่ตาเราว่าคู่มาซาโลตูจะรอกูได้ไหมโหกูว่าเรากูเที่ยวเที่ยวได้ไหมโหเล่าเราปกเก้าเนาะปนเนาะแกรู้อะไรมีกูมาแกเอามีลาพิเศษเนาะกูว่าเราโหเที่ยวเที่ยวเล่าเนี่ยรู้ไม่ยากเปล่าที่นั่นบาร์ก็รู้มาพิเศษเนี่ยชีท้าบุลูเลยအလိုလဲဆိုခုလက်ရှိကျွန်တော်ဒီလိုမျိုးခြေနေရောက်ရှိလာဖို့ကတော့ဟိုတိနံပါတွေကလည်းကူညီပေးခဲ့တာပေါ့နော်အဲကြောင့်ဒီဟွာခုနနေရာကိုကျွန်တော်တို့ကတော့ပြန်တွေ့ရအောင်ဒီ training train တွေနဲ့ညီရှာတွေ့နိုင်ပေါ့တော့ဒီကကျွန်တော်တို့ကတော့ဟိုနိုင်ငံခြားဒီနာမည်ကြီး content creation video တွေကိုလည်းကျွန်တော်တို့များလေးလာကြည့်ရှုပေးဖို့လိုတယ်ပေါ့နော်နောက်တော့တူတူစီကနေရရှိလာတဲ့ idea နဲ့ပြီးတော့ကိုယ့်ရဲ့ idea တွေကိုအဲ့နှစ်ခုကပေါင်းဆက်ပြီးတော့ပေါ်ရတော့အလောက်ဖြစ်စေတော့ပေါ့နော်ဒါကြောင့်ဒီ train တွေကတော့လက်ရှိပေါ့နော်ဟိုလက်ရှိ train ဆိုရင်တော့ဟိုဘသူဖြစ်ဆုံးနေလဲဆိုတာကျွန်တော်ဟို i show speed တို့ပေါ့နော်လက်ရှိဖြစ်ဆုံးနေတယ်ဒီမြန်မာနိုင်ငံမှာဆိုရင်တော့ဘသူတွေကဖြစ်နေတယ်လဲဆိုတာကျွန်တော်လက်ရှိဒီ chain blogger လောက်တည်အတယောက်ဆိုရင်လက်ရှိသူကတော့ခီးတွားနေပတ်သက်လာပိုင်းသူ blog တွားနေပေါ့နော်အခုဆိုရင်လည်းသူ့ရဲ့ပေးဆိုရင်လည်းဟွာအရင်ဆိုကျွန်တော်ကြည့်အောင်ကျတော့ယင်းနေ့ဆိုရင် follower တသိန်းဝန်းကျင်လောက်ပဲရှိတယ်ဒါပေမဲ့သူ့ရဲ့ email check တွေကအဲ့လိုမျိုးခီးတော့ရလို့ရဝါသနာပါလဲဆိုတော့နောက်ပိုင်းကျအဲ့လိုမျိုးသူကလက်တွေ့ကောင်းထဲပေါ်လိုက်တော့သူ့ရဲ့ဟွာ video တွေကလည်းတန်းနေချီရှိလာစေရပေါ့နော်အခုဆိုရင်တော့သူ့မှာလည်းဝင်ငွေတွေကလည်းမနေမနောပါပဲဝင်နေဒါကြောင့်ဒီ trend တွေနဲ့ညီ long night နိုင်ဖို့ကတော့ကျွန်တော်တို့ကတော့အတိအကျပေါ့နော်နာမည်ကြီးနေတဲ့ဒီခေါ်ရီနာမည်ကြီးနေ content with creator တွေကိုကျွန်တော်တို့မြန်မြန်လေ့လာဖို့လိုမယ်ပြီးတော့ကိုလောက်ရမဲ့ video အပိုင်းတွေကိုကိုလောက်ရမဲ့ video အပိုင်းတွေကိုလည်းဟောနော်တခြားတော့ဟောသူများထက်ပိုကောင်းတော့လောက်ရင်တော့ပို့ပြီးတော့အလုပ်ဖြစ်စေတယ်နောက်ခုကျတော့ကိုယ့်ရဲ့ video တွေကိုလည်းဟော quality မနှိမ့်ချတော့အောင်ပို့လေလိုသေးတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ဆိုတော့ကိုကကပြောရရပေါ့ဒီဘယ်လိုပြောရမလဲဒီ trend တွေကိုဟိုကိုကလည်းဟိုလိုက်ရှာတယ်လို့ကိုမှလည်းဒီလိုဘယ်လိုပြောရမလဲအဖွဲ့အစည်းတစ်ခုဒါမှမဟုတ်တင်းတစ်ခုနဲ့လည်းဟိုဖွဲ့စည်းထားတဲ့နယ်ပေါ့ဟုတ်ကဲ့ပါခင်ဗျာအဲနောက်တစ်ခုကတော့ကျွန်တော်မေးချင်တာကအကိုလည်းကကပြောရပါတယ်ဒီကျွန်တော်တို့ဒီရုပ်ပြတဲ့လူတွေပေါ့အဲ့လိုရုပ်ပြတဲ့လူတွေကကျွန်တော်တို့ဟို collaboration တွေလုပ်လာရပေါ့ကျွန်တော်နောက်ပိုင်းမှာလည်းတော်တော်များတွေ့လာရတယ်ဒီ podcast တွေမှာပဲဖြစ်ဖြစ်အဘလူရှင်အပြည့်မှာဒီလိုနှစ်ယောက်ဆွေးနွေးတာဖြစ်ဖြစ်အဲ့လိုပုံစံမျိုးတွေနဲ့တွေ့လာရပေါ့ဆိုတော့ဒီ content creation ရဲ့ဒီ level တခုမှာအခုကျွန်တော်တို့နည်းနည်းခေတ်စားနေတာကဒီလို podcast လုပ်တဲ့ channel တွေပေါ့အဲ့လို channel တွေမှာတယောက်နဲ့တယောက် collab လုပ်ပြီးတော့ content ဖန်တီးတာကတော့ဟိုဘယ်လိုပြောရမလဲဒီ key အရေးကြီးဆုံးတစ်ခုအနေနဲ့ဟိုဘယ်လောက်ထိအရေးပါလဲပေါ့ဒီအချင်းချင်း collab လုပ်ပြီးတော့ video တွေဖန်တီးကြတာဘယ်လောက်ထိအရေးပါကြလဲဆိုတာကျွန်တော်အကုန်းเนี่ยဘယ်လိုမျိုးပုံစံဆိုလို့ချင်တာလဲဒီနာမည်ကြီး brand တွေကတော့ဟို correlation လာလောက်ကြတာဒါမှမဟုတ်ဒီ content with creator ချင်းချင်း correlation လောက်ကြတာဘယ်လိုမျိုးပုံစံလဲအဲ့ကျွန်တော်မရှိဟိုဟာ content creator ချင်းချင်းကိုလည်းလောက်တာပေါ့ဥမာအကိုနဲ့ကိုပကြားနဲ့အဲ့လို video တစ်ခုဖန်တီးတာတော့ဒါမှမဟုတ်ဟိုဘယ်လိုပြောရမလဲတခြားဒီ content creator တယောက်နဲ့နောက် content creator တယောက်နဲ့အဲ့လိုဟိုပူးပေါင်းပြီးတော့အဲ့လို video တွေဖန်တီးတာပေါ့ဗျာအဲ့လိုမျိုးဖန်တီးမယ်ဆိုရင်တော့ဘိုးကြီးတော့အလုပ်ဖြစ်စေတယ်ပေါ့နော်ဘာလို့လဲဆိုတော့ကွန်မတီရဲ့အချောင်းရတွေကိုဟာကျွန်တော်တို့ကတော့ဟို knowledge ချင်းချင်းနေနဲ့ဟို sharing လေးလောက်ကြတယ်အဲ့လိုမျိုးပေါ့နော်တူတူရဲ့ဟွာတူတူရဲ့ဟွာတူတူရဲ့ idea နဲ့ကိုယ့်ရဲ့ idea နဲ့အဲ့နှစ်ခုပေါင်းဆက်ပြီးတော့ခုနကတော့ကျွန်တော်ပြောထားလို့ပဲအဲ့နှစ်ခုပေါင်းဆက်ပြီးတော့ကျွန်တော်တို့ရဲ့ဒီ community တွေကလည်းဟွာပို့ပြီးတော့ဟိုအချိုးရှိစေတာပေါ့နော်ဒါကြောင့်ဒီကျွန်တော်ရဲ့မြင်ကတော့ဒီလိုမျိုးဟွာ content with creator ချင်းချင်းပေါ့နော်ဟွာဒီ correlation တော့ကျွန်တော်ဟောပါပေါ့နော်ဟိုဒီလိုမျိုးပုံစံလောက်မှဆိုရင်တော့ပိုးပြီးတော့အလုပ်ဖြစ်စေတာပေါ့နော်လက်ရှိဒီမြန်မာနိုင်ငံမှာဆိုရင်တော့ကျွန်တော်ဟောနောက်ပိုင်းမှသာကျွန်တော်ဟိုတွေ့လာတယ်ပေါ့နော်အရင်တော့ဆိုရင်ကျွန်တော်လောကကိုမတွေ့ခဲ့ပါဘူးဒါပေမဲ့အဲ့လိုမျိုးခုနောက်ပိုင်းမှာဆိုရင်တော့
content with creator ချင်းချင်း correlation လောက်ကြတော့အဲ့လိုမျိုးပုံစံပို့ပြီးတော့အလုပ်ဖြစ်စေတယ်ဥပမာပေါ့နော်ကျွန်တော်နဲ့ကိုညာနဲ့အဲ့လိုမျိုးပုံစံ interview တောင်းဆိုရင်လဲကျွန်တော်ကတော့အဲ့လိုဆိုရင်ဘယ်သူမှလည်းမတိကြပါဘူးဒါပေမဲ့ကိုညာတွေကတော့ဟိုပါတိရသူအများကြီးရှိကြတယ်အဲ့လိုမျိုးတိကြတော့ကိုညာကတော့သူနဲ့ကျွန်တော်နဲ့အဲ့လိုမျိုး correlation လောက်ကြတယ် interview video လောက်ကြတယ် interview video လောက်ကြတော့ဒါသူ့ရဲ့ကိုညီမှုနဲ့ပဲเนาะအဲကျွန်တော်ကိုလူတွေကပို့ပြီးတော့တိလာစေတယ်ဒါမဲ့ကျွန်တော်ဆိုရင်လည်းအဲ့လိုမျိုးပုံစံအခုဆိုရင်ကျွန်တော်လူတွေကဘိုးပြီးတော့တိလာပြီဆိုရင်တော့ကိုယ့်ရဲ့လက်အောက်ငယ်တွေကတော့သူတို့အနေနဲ့ပေါ့နော်ရုပ်ဆုံးကြည့်ရမယ်ပေါ့နော်အော်ဒီလူငယ်တယောက်ကတော့သူ့မှာတက်လန့်ရှိတယ်ဆိုတော့တက်လန့်ရှိတယ်ဆိုရင်တော့ကျွန်တော်အနေနဲ့ဒေချာပေါ့သူနဲ့တူတူ correlation ဝီယိုကတော့လောက်ချမှာပဲဒါကတော့တယောက်နဲ့တယောက်ကူညီပေးမှဒါကတော့ဒီတယောက်နဲ့တယောက်ကူညီပေးမှမှုပေါ့နော်အဲကြောင့်ဒီထဲမှာရှင်းတဲ့သူဆိုရင်လည်းတယ်လို့ပေါ့နော်ကျွန်တော်ကတော့ဒီရက်ပိုင်းမှာအလုံးမအားတာပေါ့နော်ဒီကျွန်တော်အလုံးအရင်များကြည့်လို့နောက်ပိုင်းမှာဆိုရင်တော့ဟွာကျွန်တော်အနေနဲ့ဒီလိုမျိုးဒီထဲမှာ join ထားလို့ဆိုရင်တော့နောက်ပိုင်းကျရင်တော့ကျွန်တော်ဒီ Telegram TikTok channel တစ်ခုအနေနဲ့အဲ့လိုမျိုးပေါ့နော်ဘယ်လိုမျိုး video တွေကိုဖန်တီးပြီးတော့အချို့ရှိသေးတယ်လဲဘယ်လိုမျိုး video တွေကိုလောက်ရပို့ပြီးတော့အဆင်ပြေဖြစ်တယ်လဲပြီးတော့ဟွာဘယ်လိုမျိုး online ကနေဝင်ကို share ရမလဲဆိုတာကျတော့အဲ့ဟာတွေကိုကျွန်တော်ပက်ကတော့နောက်ပိုင်းကျရင်ကူညီပေးသွားမယ်ပေါ့နော်ဒါကြောင့်ဒီဟွာဒီထဲမှာရှင်းတဲ့သူကလည်းအဲ့လိုမျိုးပေါ့နော်ဟိုတခြားတော့ဟိုပါပေါ့နော်ဟိုကိုကတော့ဟိုတခြားတော့ကျွန်တော်ဘယ်လိုမျိုးပုံစံပြောချင်တယ်လဲဆိုတော့ကျွန်တော်ကိုကတော့ဒီ level ပိုင်းကိုလည်းလောက်ချင်တယ်ဟိုကိုရဲ့ဟွာပေါ့နော်ဘာလဲကိုရဲ့ဟွာကိုမှလည်းအားတာချက်ရှိနေတယ်ဆိုရင်တော့ဟွာတခြားတော့နာမည်ကြီးနေတဲ့သူတွေကိုအဲ့လိုမျိုး correlation လောက်ဖို့တော့ပြောဖို့ဝမလီနဲ့ပေါ့နော်တော့ပြီးတော့ပြောပါအဲ့ကြရင်တော့တို့အနေနဲ့ပြန်ကြည့်မယ်အဲ့ဒီလူငယ်တယောက်ကတန်လန့်ရှိတယ်ဆိုရင်တော့တေချာပေါ့တို့အနေနဲ့ကူညီပေးသွားမှာပဲပေါ့နော်အဲ့ဒါကျွန်တော်ဒီလိုမျိုးပုံစံမြင်တော့ပေါ့ဟုတ်ကဲ့ပါခင်ဗျအခုဒီဘယ်လိုပြောရမလဲဒီကိစ္စနဲ့ပတ်သက်ပြီးဟိုဆွေးနွေးပြသွားတယ်တကယ်ကိုကောင်းပါတယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော်အခုလည်းဒီကိစ္စကိုကြုံခဲ့တယ်ပေါ့ဒီ personal life နဲ့ဒီအလုပ်တစ်ဖက်နဲ့ကိုကမအားဘူးဒါပေမဲ့ဒီ content creation ကိုစိတ်ဝင်စားတယ်အဲဒါပေမဲ့မအားဘူးဖြစ်နေပေါ့အဲ့လိုအချိန်ဒီမျိုးမှာကောကိုယ့်ရဲ့အချိန်ကိုဘယ်လိုစနစ်တကျလုပ်တင်လဲဟိုနောက်ပြီးလို့ရှိရင်လည်းအကိုလည်းဒီလက်တွေ့ကြုံတွေ့ခဲ့ရဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့တစ်ချက်တော့ဟိုမျှဝေပေးပါဦးခင်ဗျကဲလို့ပါနော်ဒီကိုယ့်ရဲ့ personal life တစ်ဖက်မှာလည်းလှုပ်ရှိနေဆိုရင်တော့ဒီ content ကိုယ်ကလည်းဒီ content creation mind မှာစိတ်ဝင်စားနေတယ်ဆိုရင်တော့ time marketing mind ကတော့ဘယ်လိုမျိုးပုံစံလောက်ရမလဲဆိုတာကျတော့ခုနကတော့ကျွန်တော်အရှိမပြောထားတလို့ပါပဲအတိကကိုယ့်ရဲ့စိတ်တွေကိုနိုင်နေဖို့အရေးကြီးတာပေါ့နော်ဒါကြောင့်ကိုကတော့ဒီ time management တွေကတော့ဘယ်လိုမျိုးပုံစံလုပ်ရမလဲဆိုတာကျတော့တကယ်လို့ပေါ့နော်ဒီထဲမှာကြောင်းတက်နေတာဆိုတော့နောက်ပိုင်းမှာကျွန်တော်တို့ကတော့ဟိုကြောင်းပြီးဖြစ်ပေါ့နော်အလုပ်တော့တူဖြစ်နောက်ပိုင်းမှာကျွန်တော်တို့ကတော့ဟိုရှင်းနိုင်ရလောက်ကြီးကြောင်းတော့မယ်အလုပ်တော့မယ်ညနေပိုင်းဒီ3နာရီမဟုတ်ဆိုရင်တော့9နာရီလောက်ကြီးဟိုကြောင်းရနေပြန်မှာပေါ့နော်ဒီကြားထဲကျွန်တော်တို့ကတော့ဟိုလောက်တီလောက်နဲ့ည7နာရီရောက်တဲ့ခါကြာရင်တော့ဒီ content correlation ပိုင်းဒီည7နာရီရောက်တဲ့ခါကြာရင်တော့ဒီ content correlation ပိုင်းလေးလာမှုချိန်တွေကို2နာရီသို့မဟုတ်3နာရီလောက်ထိပေးသင့်တာပေါ့နော်ဘာကြောင့်လဲဆိုတော့ည7နာရီမဟုတ်ပါဘူးည7နာရီခုတည်းမဟုတ်ပါဘူးညအပက်ချိန်ပေါ့နော်ဒီညအပက်ချိန်တွေကတော့ကျွန်တော်တို့ကတော့ဟိုဘာကြောင့်အချိန်တွေကပို့ပြီးတော့ပေးသင့်ပေးတင်တယ်လဲဆိုတော့ကျွန်တော်အဲ့လိုမျိုးအချိန်တွေကတော့ကျွန်တော်တို့ရဲ့ energy နဲ့ကျွန်တော်တို့ရဲ့အောက်နောက်တွေကတော့ပိုပြီးတော့အလုပ်ဖြစ်နေတာပေါ့နော်ဒါကြောင့်ဒီထဲမှာဒီကြောင်းတက်ပြီးတော့ဒီ content correlation ပိုင်းကိုစိတ်ဝင်စားတွေ့တော့ဟွာကျွန်တော်အနေနဲ့ခုနလိုမျိုးပုံစံကျွန်တော်ပြောထားတယ်လို့ပဲပေါ့နော်ဒီလိုမျိုးအချိန်တွေကိုစီမံထားတင်တယ်ပြီးတော့ဟွာကိုယ့်ရဲ့စိတ်တွေကတော့ပေါ့နော်ဟိုနိုင်နေဖို့အရေးကြီးတယ်ဒီပြင်းနေလို့မရပါဘူးနောက်ခုကျတော့ဒီနယ်ပယ်ပိုင်းကိုကွာတော့ဟိုဆက်လျှောက်လာပြီဆိုရင်လဲဟွာတရားရခိုင်နှုန်းလောက်ထိယုံကြည်မှုအပြည့်နေနဲ့ရှိထားဖို့လိုမယ်ပြီးတော့အချိန်တွေကိုလည်းကျွန်တော်တို့ကတော့ခုနကတော့ဟွာကိုလုံးရမဲ့တာဝန်တစ်ခုကိုပေါ့နော်ဟိုပြီးမြောက်နိုင်ဖို့အရေးကြီးတယ်နောက်နေ့မှအချိန်စွာမယ်ဆိုရင်တော့အဲ့လိုမျိုးပုံစံလောကကိုစင်မပြေပါဘူးအဲကြောင့်ကျွန်တော်အချိန်စီမံခန့်ခွဲမှုတွေကတော့မနေ့ဖန်တော့ကဲလို့ပေါ့နော်မနေ့ဖန်တော့ကျွန်တော်လုံးရမဲ့ဘိုင်းတွေကတော့ရှိမယ်ဆိုရင်တော့ဒီညကလေးကကျွန်တော်ပြိုးချိုးပြီးတော့လောက်ထားတယ်အဲ့လိုမျိုးပုံစံရှိတာပေါ့เนาะအဲ့ကြောင့်ကိုလုံးရမဲ့ဘာတွေကိုကျွန်တော်ဖယ်တော့ခါမှနောက်ရက်
ม่เตะตัวแค่บ่าวทีนี้เรายังไม่หาดีกว่าฉันเนี่ยพี่เมียวเราฉันเล่าไหมแค่ลูกที่หาดีกว่าฉันเนี่ยมันพี่เมียวนายกู้สวยเราฉันเราหัวเปลือยปองแสงเล่าไหมสวัสดีเรากูยังใส่กูเลยไลฟ์นี่เนี่ยเล่าด่าใส่ดีกว่าขนาดหัวใส่แป้งผีเราบ่นะพี่มาตากูยังหัวขนาดเราหัวกลัวยักกูเล่ายังไม่ไปดีกว่าพี่เมียวเราสีแมนนี่เนี่ยแค่เรายังแค่กลัวยังไม่พอเนาะโอเคครับครับเขากูบอกว่าเราดีกูเอ็ดบลูบอกมากูปวดอาเล่นเนี่ยเชิงกูหูมาหูเชิงมาพิมพ์ไว้เนี่ยบลูบอกมาดีเชิงมาพิมพ์ไว้เนี่ยดีหูตีชาวต้องเต้นเลยวะนับรู้เช่นเลยจนเราเหมือนจะมามาเลยสู้สกัดคู่ชีบาร์เลยหูฉันนี่เราคู่เรานับแผ่นเราดีนี่เราสวยสกัดได้กูย่าชีเนี่ยเชิงนี่กูจู้ชีต้องชาตัวเมรุกูหูบอกว่าครับเนาะแต่คู่ก็รอจนเราดีบ่กูเลยกูน่าบอกว่าไปดีสิ่งที่พิเศษเลยกูแต่นี่บ่กูแค่มาเลยดีกูแต่นี่ก็เลยบลูบอกมาเนี่ยย่าลาบีบ่กูว่ารอหูก้องสีเจเนสิ่งเดินเนี่ยไปเราเลยเดี๋ยวทำไปแม่หูหูแบบก็ตัวออดิเอนซ์กับบลูเทนว่าเลยเอามาดีอะไรเช่นมือเลยสิถ้ามันหมดเลยกูว่าดีเปอร์เซ็นต์คู่ไปโอ้มีวิวโอ้ออดิเอนซ์กูรู้สิ่งต่อมาดีไปได้ตามมือเลยสิอะไรเช่นนี้มือมาก็โอ้กูยังโอ้บลูพี่ว่ามันดีอีสเรียนนี่เนี่ยบลูพิเศษเด่นเลยบ่โอ้บลูพี่ว่ามันดีดูวิบันลาลาดีกูบลูโปรเฟชชั่นเนี่ยจ้าจ้าโอ้บลูพี่ว่าพิเศษเด่นเลยบ่อันนี้ประเด็นพี่ว่ากูจะเล่าโอ้สวยนี่พี่บอกเนี่ยขนาดนี้บลูมิวเลยว่ากูนี่เนี่ยตุตุเวพันละตามเขาก็ว่าเสกแค่พี่แม่ตัวเด็กก็จะนั่นเนี่ยหูเวพันไปเบี้ยวขายอะจะนั่นมาเช่นเดียวปลุกมีปองแสงเลยอ๋อโอเคว่าคุณยังเขาว่าบอกโอ้ปัทมามีเนี่ยมีกงว่ารอกูอู้เวพันนารีกูโอ้ปลุกเบี้ยวเนี่ยกูว่ารอก้องที่จริงเนี่ยปองแสงเนี่ยโดนเลยทำไปแม่ตุลูกะช้าจะแพ้ไม่เนี่ยไม่ว่าเลยอู้เช่นนี้ไม่ว่ากูปลุกตุ๊กเดียร์น้ำเลยบอกกูเนี่ยดีป่ะโปรเฟสชันเนี่ยจะบลูตบเปียมเลยแล้วตะคู่ก็တော့ဒီအစိတ်တော့ဖြစ်စီကွန်တန့်နေပေါ့အဲ့လိုကွန်တန့်နေကိုကောအဲ့လိုဟိုဘလိုပြောခြင်းလဲခင်ဗျာအခုအနေနဲ့အော်အခုโอเคโอเคကျွန်တော်နားလေတဘောပေါက်ပါပြီကီလိုတွေကထင်းမြင်းတွေဝေဖန်မှုတွေကကိုယ်အနေနဲ့ဘလိုမျိုးပုံစံ personal ကြကြတောက်ပြန်ရမလဲဆိုတာကျတော့အတိတ်ကပေါ့နော်လူတွေကဘာပဲပြော negative ဖြစ်နေ negative ဖြစ်မဲ့စကားလုံးတွေကို view ဆိုင်နေဖို့คิวไซน์นี่เสียไม่รู้ป่ะเนาะบลูก็တော့ဒီကျွန်တော်ဆက်လောက်တော့ก็ဆိုရင်လည်းဒီပေါဝင်ချင်နေပေါဝင်ချင်နေก็တော့ဟိုยูတယောက်လိုမျိုးပုံစံနဲ့ပဲထင်မြင်ရကြတာပေါ့เนาะဟိုဆိုတာก็တော့ဒီကိုเนี่ยနီးဆက်ဆောင်ရှိတဲ့သူတွေကတော့ဘယ်လိုမျိုးဝေဖန်ကြက်ရက်ခဲ့ကြတယ်လဲဆိုတော့မင်းတီဝီယိုတွေကပဲဟိုအတတဲလောက်နေဆိုရင်တော့ဘာမှလည်းတိုးတက်လာမှာမဟုတ်ဘူးပေါ့เนาะဘာမှလည်းဝင်ငွေရမှာမဟုတ်ပါဘူးဖြစ်နိုင်ရင်တော့ဒီအပြင်လောက်ကိုပဲအာယောင်ဆိုင်ပါဆိုပြီးတော့ဝေဖန်ခဲ့ကြတယ်ပေါ့เนาะအဲ့တော့ဆိုရင်တော့ကျွန်တော်စာတောက်ဆိုင်မှာလောက်လောက်နေတော့ကိုနဲ့နီးနာပတ်ဝန်းကျင်တွေကလည်းဒီလိုမျိုးထင်မြင်ပြောဆိုကြတာပဲပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့စိတ်ကတော့ဒီလူတွေကဘာပဲပြောကျွန်တော်တော့ကြုံမဆိုင်ခဲ့ပါဘူးနောက်ဆုံးကျတော့ဟိုတူတူရဲ့ရှေ့မှာဒီအွန်လိုင်းကနေရအောင်တော့ကျွန်တော်တက်တည်ပြနိုင်ခဲ့တာပေါ့နော်ဒါကြောင့်ဟိုဒါကြောင့်လူတွေကတော့ဟိုကို့မှာကျတော့ဟိုဘယ်လိုပြောရမလဲဆိုတော့ကျတော့လူတွေကတော့ဒီလိုမျိုးပေါ့နော်ဒီတင်းနေပဲထဲကိုပေါ့နော်ဒီအမြဲတမ်းလိုပေါ့နော်ဟိုဝေဖန်တွေကတော့ချိကြတာပဲဒါပေမဲ့ကိုတော့ဒီနေရာတစ်ခုကိုရောက်ရှိလာပြီဆိုရင်တော့ဟွာဥမာပေါ့နော်လက်ရှိကျွန်တော်တော့ဟိုနေရာတစ်ခုပေါ့နော်ဘယ်လိုမျိုးနေရာတစ်ခုလဲဆိုတော့ကျွန်တော်အောင်မြင်နေတဲ့ဒီတက်တိဆခတက်တိဆလူငယ်တယောက်ပေါ့နော်အဲ့လိုမျိုးကိုတော့ဒီအောင်မြင်တဲ့တက်တိဆလူငယ်တယောက်ရောက်ရှိလာပြီဆိုရင်တော့ဒီတိုက်ခတ်မှုနဲ့ဝေဖန်မှုတွေကလည်းပိုးပြီးတော့ဆိုးလာစေတော့ပေါ့နော်တချို့တွေကတော့တူတူထဲတာတွဲရင်လည်းဟိုမနာလိုစိတ်နဲ့ဝေဖန်ကြတယ်ရှိကြတယ်အောက်ဆုံးကိုဟိုအောက်ဆုံးကိုပြင်ပြီးတော့ဆွဲချခြင်းလည်းရှိကြတယ်ဒါပေမဲ့အဲ့ဒီချိန်တော့တွေးမှာပေါ့နော်ဒီကျွန်တော်တို့အနေနဲ့ကိုယ့်ရဲ့စိတ်တွေကိုကြက်ခံတိုင်းမှကြက်ခံတိုင်းဘယ်လိုမျိုးပြောရမလဲဆိုတော့အဲ့ဒီချိန်ကာလတွားတွေးမှာကိုယ့်ရဲ့စိတ်တွေကတော့ဟိုကြက်ခံတမာနေဖို့လိုတယ်ပေါ့နော်နောက်ခုကျတော့ဟွာဘာလို့လဲဆိုတော့ယခုခေတ်မှာပေါ့နော်တချို့တော့သူတွေကတော့ဟွာခုနကတော့ကျွန်တော်ပြောထားလို့ပဲအချို့တော့သူတွေကတော့ဟွာအောင်မြင်မှုကိုကြာကြာနေနဲ့မခံနိုင်ခဲ့ကြပါဘူးအဲ့ဒါဘာလဲဆိုတာကျတော့ဝေဖန်တန်နဲ့ဒီဟွာဝေဖန်တန်နဲ့ကြက်ရက်တန်တွေကိုသူကတော့ဟွာမခံနိုင်ရမရှိကြဘူးပေါ့နော်အဲ့လိုမျိုးပုံစံခံနိုင်ရမရှိကြဘူးဆိုတော့ကျွန်တော်တို့ရဲ့စိတ်တွေကိုပြိုလဲတော့တဲ့ခါကျရင်တော့ကိုလောက်ခဲ့တဲ့အရာတွေအလုံးကိုဆုံးရှုံးမှုတစ်ခုနဲ့ဖြစ်စေနိုင်တာပေါ့နော်ဒါကြောင့်ဒီထက်မှရှိနေသူကြတော့
အဲ့လိုမျိုးပေါ့နော်ဒီဟိုဝေဖန်တန်တွေကတော့ရောက်ရှိလာပြီဆိုရင်တော့ကျွန်တော်တို့အနေနဲ့ဘာမှလေးစောက်ကျူးဆရာဆရာမလိုပါဘူးအဓိကကိုလောက်ရမယ်လို့အားဆိုင်နေဖို့လိုပါတယ်ဒါပေမဲ့တူတူပြောတဲ့စကားလုံးနေကိုတောင်ပေါ့နော်ဒီဟိုအစိုးဆုံးထိရောက်ရှိလာပြီဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီခန္ဓာမနိုင်ဘူးဆိုရင်လည်းဟွာပေါ့နော်ဈေးကဒီဆဲဆိုစကားလုံးတွေကိုဘယ်တော့မှမပြောပါနဲ့ဒါလို့ဆဲဆိုစကားလုံးတွေကိုပြောမယ်ဆိုရင်တော့ဒါကတော့ကိုယ့်ရဲ့ဟွာ email တွေကိုကြားစီတာပေါ့နော်ကျွန်တော်အရင်တော့ဆိုရင်တော့ဟိုပြဿနာတစ်ခုကြောင်းလာပြီဆိုရင်လူတွေကဝေခံဝေဖန်လာခဲ့ပြီဆိုရင်တော့မခံချင်တဲ့စိတ်ဖြစ်နေတယ်အဲကြရင်တော့ဟွာပြန်ပြောတယ်ဆဲဆိုတယ်ပြန်ဆဲဆိုတာပေါ့နော်ဒါပေမဲ့နောက်ပိုင်းမှာကျတော့ကျွန်တော်ရဲ့စိတ်ကတော့ဘလိုမျိုးပုံစံဒါပေမဲ့အဲ့အဲ့ချိန်တော့ကျွန်တော်လောကကိုမအောင်မြင်သေးဘူးပေါ့နော်ကျွန်တော်နည်းနည်းအခြေခံတော့ပဲဟိုရောက်ရှိနေသေးတယ်ဒါပေမဲ့နောက်ပိုင်းမှာဆိုတော့ကျွန်တော်ဘလိုမျိုးပုံစံစဉ်းစားခဲ့တယ်လဲဆိုတာကျွန်တော်ဒီလိုမျိုးလူတွေကတော့ဟိုပါပေါ့နော်ဒီကိုယ်တွားမှိုက်ဖြစ်နေစေကိုယ်တွားမှိုက်ဖြစ်နေတဲ့လူတွေကိုကျွန်တော်ကတော့ဟိုပါဒီတိုင်းပဲကိုယ့်ရဲ့ဟိုစိတ်ထဲမှာမတည်ဆေချင်တော့ဘူးပေါ့နော်တို့အနေနဲ့ဘာပဲပြောဟိုဆောက်ကျူးဆိုက်ရှာမလို့တော့ဘူးပေါ့နော်အခုဆိုရင်တော့အခုဆိုရင်လည်းကျွန်တော်တို့ဟိုဝေဖန်တိုက်ခိုက်နေတဲ့သူတွေကတော့ဟိုမရှိပါဘူးလို့ဟိုဟာမထင်နဲ့တော့အများကြီးရှိကြတယ်။ဒါပေမဲ့တူတူဘာပဲပြောတိလားကျွန်တော်အနေနဲ့ဘာမှလည်းဝင်မပြောဘူး။ကို ACC ပဲနေတယ်။အဓိကကိုဘက်ကဟိုကိုဘက်ကမှန်နေဖို့ပဲအရေးကြီးတာပေါ့နော်။တူတူဘာပဲပြောယူဆိုင်ဆရာမလိုပါဘူး။ဘာမှလည်းဝင်မပြောပါနဲ့။ကဲလို့ကိုပြောတဲ့စကားလုံးတွေကတော့ကိုဘက်ကနည်းနည်းတော့ပဲမှားတော့မယ်ဆိုရင်တော့အဲ့ကြရင်တော့အဲ့ဒီကိုမှားနေတဲ့နေရာလေးကိုသူကတော့အကွက်ယူပြီးတော့ကို့ကိုအောက်ဆုံးထိဆွဲချတာလေးတွေဖြစ်စေတယ်ပေါ့နော်။ဒါပေမဲ့ဒီဟာကတော့ဒီ negative ဖြစ်မဲ့ဝေဖန်စကားလုံးတွေပေါ့နော်။နောက်ခုကျတော့ဒီ positive ဖြစ်မဲ့ဝေဖန်စကားလုံးတွေကလည်းရှိသေးတယ်။ဒီ positive ဖြစ်မဲ့ဝေဖန်စကားလုံးတွေကိုကျွန်တော်တို့ဘက်ကလက်ခံနိုင်ရမယ်။အဲ့ဘလိုမျိုးပုံလဲပုံစံလဲဆိုတာကျတော့လက်ရှိပေါ့နော်ကျွန်တော်ရဲ့ဝေဖန်ဆက်ပြီးတော့ဟို positive နေနဲ့ကျွန်တော်တွေ့တဲ့ဝေဖန်ပုံစံဘလိုမျိုးပုံစံလဲဆိုတာကျတော့မနစ်တုံးကဆိုရင်ပေါ့နော်ဒီကျွန်တော်ပထမအဦးဆုံးဒီဟွာစကားပြောဝီယို content ဝီယို creator တွေကိုကျွန်တော်ဆက်ပြီးတော့ဖန်တီးခဲ့တယ်ဖန်တီးခဲ့ပြီးတော့ဒီဟွာကိုယ့်ရဲ့ကိုယ်ပိုင်တန်နဲ့ပြောမယ်ကိုယ့်ရဲ့ရုပ်မျက်နှာနဲ့ပြမယ်ပြီးတော့ဟိုဝီယို clip ဒီထက်ဟိုထက်ဒီထက်ပေါ့နော်အဲ့လိုနဲ့ပဲကျွန်တော်တော့ဟို Facebook ပေါ်မှာဗီဒီယိုတွေကိုတင်တယ် YouTube မှာရောပဲတင်တယ် TikTok မှာရောပဲတင်တယ်ဒီ social media ဒီ platform တော့ခုကျွန်တော်ဆက်ပြီးတော့တင်ခဲ့တော့ဗောနော်ဒီကြားထဲတိရတိုင်းပါပဲတင်မလားဒီပြဿနာတွေကတော့လူတိုင်းကြောင်ခဲ့ရမှာပဲအဲ့ဒါပါလဲဆိုတာကျတော့စကားပြောဆိုတဲ့တန်ပိုင်းဗောနော်ဒီ content creation နဲ့လောက်တော့မယ်ဆိုရင်လာဒီခေါ်ဟိုဒီစကားပြောအတန်ဆိုပိုင်းတွေကလည်းအများကြီးအရေးပါပါတယ်အဲကြောင့်ကို့မှာအချရင်တော့ကို့ရဲ့ဒန်တွေကပေါ့နော်ဒီကျွန်တော်ကဒန်ကတော့ဟိုတိုင်းရင်းသားလူမျိုးတယောက်ဖြစ်နေတယ်စကားပြောတဲ့ခါကျရင်လည်းပမာစကားကတော့မပီးဘူးမပီးတဲ့ခါကျတော့ကို့ဘက်ကကောင်းဆုံးဖြစ်အောင်တော့လှုပ်ပြီးခဲ့တာပဲဒါပေမဲ့တူတူဟိုတူတူရဲ့နားအမြင်တွေကတော့ဘယ်လိုမျိုးတူရဲ့အမြင်တွေကတော့ဒီလူကတော့ဟိုဒန်ပြောတဲ့ပိုင်းမှာအစင်မပြေနေဘူးလောကကိုကအစင်မပြေဘူးပေါ့နော်ဒီနေရာမှာလိုအပ်ချက်ရှိသေးတယ်တန်းကတော့ဟိုပြောရရင်တော့ထင်းတော့ထင်းတော့ဖြစ်နေတယ်အဲ့လိုမျိုးပုံစံသူ့ဝေဖန်ကြတယ်ဒါပေမဲ့အဲ့လိုမျိုးပေါ့နော်ဒီသူကတော့ဒီလိုအပ်ရမယ့်နေရာတွေကိုထောက်ပြပေးတော့ပေါ့နော်ထောက်ပြပေးတယ်ဆိုတော့ဒါတော့ကျွန်တော်လက်ခံတယ်ဒါပေမဲ့နောက်ပိုင်းကျရင်တော့အဲ့ဒီကိုပြောဆိုတဲ့စကားလုံးအတန်တွေကိုပေါ့နော်ကိုကပင်နာမှာအာနယ်ချက်ဖြစ်နေတယ်လဲပေါ့နော်အဲ့ဒီအာနယ်ချက်နေပြအာနယ်ချက်ဖြစ်နေတဲ့ဟာတွေကိုအာသာချက်ဖြစ်အောင်တော့ကျွန်တော်တို့ဘက်ကလောက်ပေးရမယ်ပေါ့နော်အဲကြောင့်အကြရင်တော့ကျွန်တော်အနေနဲ့ဘယ်လိုမျိုးပုံစံဒီပြဿနာတွေကိုဖြေရှင်းခဲ့တယ်လဲဆိုတာကျတော့ဒါဘယ်လိုမျိုးပုံစံဖြေရှင်းခဲ့တယ်လဲဆိုတာကျတော့ဒီ comment ကတော့ရုံးဆုံးကျွန်တော်ဝင်ဖက်တော့ပေါ့နော်ဒီကျွန်တော်ကိုဆဲဆိုတဲ့စကားလုံးတွေကိုကျွန်တော်လောက်ဝကိုကြိုးမဆိုင်ဘူးကျွန်တော်ဘန်းပစ်လိုက်ဘလော့ပစ်လိုက်တယ်ကျွန်တော်ကိုဝေဖန်ထောက်ပြတဲ့သူတွေကတော့ကျွန်တော် comment တွေကိုဖတ်တယ်ထောက်ဟိုဆက်ပြီးတော့ဟိုဒီ comment တွေကိုထားတာပေါ့နော်ကျွန်တော်နားထောင်တယ်ပြီးရင်တော့ကျွန်တော်တို့ဟိုလိုအပ်ရမယ့်နေရာတွေကိုကျွန်တော်ပြန်ပြီးတော့ပြင်ဆင်တာပေါ့နော်ကျွန်တော်ဒီဟိုဒီပမာစကားတွေကိုမြန်မြန်ပြောနိုင်ဖို့ကတော့ပြီးနိုင်ဖို့ကတော့ကျွန်တော်အမြဲတမ်းလိုမြန်မြန်လေ့ကြည့်တာပေါ့နော်အခုမှကျွန်တော်ဟိုပမာစကားပြောကျွန်တော်အနည်းနဲ့အဆင်ပြေတယ်မနေ့တောင်းဆိုရင်တော့ဒီလိုမျိုးပုံစံလောကကိုကျွန်တော်မပြောနိုင်ပါဘူးတိလားအခုဒီလိုမျိုးကျွန်တော်ပြောတယ်လို့ပြောနိုင်တော့အခုမှအဆင်ပြေသွားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့
โอเคกูเซฟเยอะเลยอะไรขึ้นเนี่ยโอเคโอเคเออสุดยอดดีพี่รอว่าบ่เนาะฮัลโหลจ้าเลยดีบ่เนาะกูคุณน่ารอกูเปลี่ยวได้ดีใส่แค่พี่แม่หูอยู่กับบ่เนาะจ้าดีก็รอว่าฮัลโหลจ้าเลยโหจนเราลูกแป๊กก้าว่าบ่เนาะกูแป๊กก้าวิวดีกูก้าวก้าวนี่เนี่ยเป็นแผนที่ตัวแค่เลยแต่เลชี่ดีก้องเจ้าวิวคริตาป้ายแม่ดีจังตัวเองหรือจังตัวเองพิจารณาบ่เนาะจนเราตัวเราวิวดีกูแผนที่ตัวแค่เลยที่วิวว่าเรากูแบบก็เซมเกเรปอนะแต่แม้แต่ชาแพ้แต่ชาตุเรียแพ้มีในการรอทีวีอยู่ในการรอใส่แค่แม้วิวพี่ในเรปอนะไม่เอาปากเอาเลยจะมีปงเซนตัววีแพนี่อย่างละปัญญาสุดแล้วอะไรมีปงเซนดูดีก็เพียวช้ามาไปแต่แม้ไอ้ที่พี่ธนาดีกว่าจะรู้นี่เนี่ยเรามีปงเซนเราอย่างไรส่วนจะรอลีลิวชูท่าไรจะก้าวส่งมาไปแต่ลูกตุ๊ดแบบก็ส่งส่งที่ยาวชิลาปีส่วนเนาะพอรู้แล้วส่วนที่ใส่แค่พี่แม้วิวในการรอกูแบบก็ก้าวก้าวนี่ในแม้แผ่นที่เลยแต่แม้ดิจ้าแท้กูเนี่ยอเมียนมาดูได้ดูบ่เนาะกูเนี่ยอเมียนดูได้ก็รอหัว50อย่างขนองชื่อเลยกูเนี่ยอเมียนมาดูได้ดูได้ก็รอ50อย่างขนองชื่อเลยไอ้ส่วนเนาะดิปยัตนาดิโกเราก็รอเลลิยูชูดาก้าวซ้อมมาเป้ดิจ้าแท้ตู้ๆอีเนี่ยคอมเมนต์ดิกูเยปิดแท้มาဖြစ်บ่เนาะกูเย Messenger ที่ลาแซ่ได้ขาจ่ายเองเลยเราก็รอบล็อกตินดาดิโกบล็อกไล่จาก้าวซ้อมมาเป้บ้ามาเลยมาตอกเปลี่ยนบ่มาตอกเปลี่ยนบาเนี่ยบ่เนาะดิคอมเมนต์ตู้ๆก็รอแมนดาอซูซ้อมที่ยောက်ชื่อล่ะแค่ปิส่วนเองเลยก็แม่ไปไล่ตาอะกองซ้อมมาเป้ไอ้จ่ายเนาะที่พยายามดิกูเราก็รอนอกนี้จ่ายแหละปอมแมนต้ายเปลี่ยนไปแล้วผิดตัวเลยแหละปอเนาะโอเคครับครับครับกูจนเราโหพี่ว่ามั้ยกูที่ရှင်းပြว่าแหละก็มาได้ดีก็เราจนเรากูกูโหเนทิ้งๆๆနေရမယ်เนาะบลูရှင်จนเราดีโลออมเมนลาลูရှင်แหละออมเมนเนี่ยดันคันมั้ยจาช้องနေในเฉยมาแหละดีจาช้องหมู่ดันนี่คันมั้ยแล้วทุกคู่ก็တော့ดีจนเราดีวีบันหมู่ดันนี่กูโหบลาวจ้างๆคันရမယ်ဆိုတော့กูโอ้เชื่อมญาไปว่าไอ้ตัวกูกูเจซูเต็มมาเลยหว่าบ่จนเราน็อตแทเมกุนนี่ตะคูบ่เอ๊ะน็อตตะคูก็တော့จนเราอกูเฉยมาจนเรานี้ปัญญาเลยทีๆเนี่ยโตตัดลาพี่อุมาจนเราดี Chat GPT โหเนาะรู้สิยดีปုံนี่ทุบลงในญามาเลยไม่จานี่ဆိုပြီးတော့จนเรานี้ปัญญาทีဖြင့် AI ออนต้องมีลาเยอะบ่အဲ့လိုအခြေအနေမျိုးမှာကောကျွန်တော်တို့ဒီ content creator တွေနဲ့ဘယ်လိုပုံစံမျိုးနဲ့ AI ရဲ့အကူအညီကိုယူပြီးတော့ကျွန်တော်တို့ဗီဒီယိုတွေကိုပုံမူကောင်းမွန်ဟိုဖန်တီးသွားလို့ရတယ်ခင်ဗျာလိုမျိုးရေကိုပုံမကောင်းမှတော့ဒီဟွာကိုညရေကိုကောင်းစလဲဆိုတာကျတော့အဓိကပေါ့နော်ဟွာအခုအချိန်မှာကျတော့ဟွာပေါ့နော်အခုအချိန်မှာကျတော့ဟွာဒီလက်ရှိဒီ ChatGPT တို့ AI တို့ကတော့ဟိုဘလောက်ထိတောင်ကြောက်ဖို့ကောင်းနေရတယ်လဲဆိုတာကျတော့ဒီအဲမှာရှိနေသူတိုင်းအကောင်လုံးပဲတိကျတာပေါ့နော်ဒါပေမဲ့ဒီ ChatGPT နဲ့ကုညီနဲ့ပတ်သက်တဲ့အပိုင်းမှာကျွန်တော်မပြောဆိုခင်မှာပေါ့နော်ဒီနည်းပညာတွေကတော့ဒီတိုးတက်ပြောင်းလဲနေမှုတွေကိုဒီဟွာကျွန်တော်နည်းနည်းလောက်ကြည့်ပြောပြနည်းနည်းလောက်ကျွန်တော်တည်တလောက်နေပေါ့နော်ကျွန်တော်နည်းနည်းလောက်ကြည့်ရှင်းပြပေးချင်တာပေါ့နော်လက်ရှိချိန်မှာကျတော့ဟွာဒီ ChatGPT တို့ဆိုရင်လည်းဟွာတော်တော်လေးကိုကြောက်ဖို့ကောင်းတယ်နောက်ခုကျတော့ဒီ AI ရဲ့ဒီခေတ်ဆန်းဖန်တီးမှုတွေကလည်းအများကြီးရှိလာထိပ်ပြီးပေါ့နော်တချို့အခါလေးကြာရင်လည်းဒီဟွာခလေးကြိုင်လဲကျွန်တော်တို့ရဲ့ဟွာပေါ့နော်ဗီဒီယိုတွေကိုဟွာ AI တန်နဲ့လဲလောက်လို့ရတယ်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုအแทမှာပေါ့နော်ဟိုတခြားတော့ဟို quality ကောင်းအောင်လဲဒီ AI နဲ့ဖန်တီးရကြလဲအဆင်ပြေတယ်ပေါ့နော်ဒါပေမဲ့ဒီလက်ရှိပေါ့နော်ဒီ Netflix ရာစုမှာဒီနည်းပညာတွေကလဲတိုးတက်ပြောင်းလဲလာနေမြားကျွန်တော်တို့ကတော့ဒီ online ကနေဝင်ငွေရှာလေကြလဲဟွာပို့ပြီးတော့အစင်ပြေကြလာပါတော့ဒါကြောင့်ဒီခုနကတော့ကိုမေးထားလိမ့်မေးကိုကျွန်တော်ပြန်ပြီးတော့ပြောပြမယ်ဒီ ChatGPT နဲ့ဟို AI နဲ့ပတ်သက်တဲ့ဟာတွေကိုတူတူစီကနေဘယ်လိုမျိုးပုံစံအကူအညီမှုအနေနဲ့ရရှိနိုင်တယ်လဲဆိုတာကျတော့အတိအကနံပါတ်၁ချက်ပေါ့နော်စကားပြောဆိုတဲ့အတန်ပိုင်းမှာပေါ့နော်ကို့မှာဒီပမာစကားပြောလာအစင်မပြေနေဘူးကျွန်တော်လိုမျိုးပုံစံပေါ့နော်အတန်တွင်းအားတဲ့ပိုင်းမှာအစင်မပြေနေဘူးဆိုရင်တော့ကျွန်တော်တို့အနေနဲ့ AI နဲ့ပတ်သက်တဲ့အတန်တွင်းပိုင်းမှာတော်ပြီတော့လကောအနေနဲ့ယူလို့ရတယ်လောက်လို့ရတယ်ဒါတွေကတော့ဟွာဒီအဲမှာရှိတဲ့သူကြတော့ဟိုတိချင်မှတိမယ်ပေါ့နော်ဒါပေမဲ့လက်ရှိလောက်ပုံလုံးနေတွေကတော့ကျွန်တော်တိတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီဟွာ AI တဲ့နဲ့ဟွာဝီယိုတွေကိုဘယ်လိုမျိုးပုံစံကျွန်တော်စပြီးတော့ဖန်တီးခဲ့တယ်လဲဆိုတော့ကျွန်တော်ဝီယိုတပုတ်နောက်မှဒီစပြီးတော့ဆန်းခဲ့ပူတာပေါ့နော်ဒီ AI တဲ့နဲ့ဟိုအခုလက်ရှိပေါ့နော်အတန်တွင်းပိုင်းမှာပေါ့နော်ဒီအတန်တွင်းပိုင်းစကားပြောဆိုတဲ့ပိုင်းမှာအနေချက်ဖြစ်နေတဲ့သူတွေကအဲ့လိုမျိုး AIC ကနေပေါ့နော်ဒီအတန်တွင်းပိုင်းမှာတွားယူတော့ဟိုအကူအညီမှုနေနဲ့ရနိုင်တယ်အဲ့ဒါဘယ်လိုမျိုးပုံစံလောက်လို့ရတယ်လဲဆိုတော့ကျွန်တော်ဒီလက်ရှိကျွန်တော်ဒီလိုမျိုးပုံစံပြောမယ်ဆိုရင်တိကျမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့
အရှိမကျွန်တော်ပြောထားသလိုပဲကျွန်တော်အားတဲ့ခါကြာရင်တော့ဒီလိုမျိုးပုံစံဒီ group ဖြစ်နောက်ပိုင်းကျကျွန်တော် group တီးတန်းနဲ့ကျွန်တော်လောက်ပြီးတော့အဲ့လိုမျိုး share ရင်းနေတာကျွန်တော်ပြန်ပြီးတော့မျှဝေပေးမှာပေါ့နော်ဒါမဲ့ခုလက်ရှိဒီ AI တန်းနဲ့ဟိုဟာတွားရတော့ယူမယ်ဆိုရင်တော့ Python တော့ပေးရမယ်ပေါ့နော်ဟိုပိုက်ဆံအများကြီးပေးရမယ်ဒါမဲ့ကျွန်တော်တို့ဘက်က free ဟောင်းတော့လောက်လို့ရတယ်တချို့တော့သူတွေကမတိကြဘူးပေါ့နော်အဲ့လိုမျိုးပုံစံဒီအဲ့လိုရှိနံပါတ်1ချက်ကတော့ဒီစကားပြောဆိုတဲ့အတိုင်းပိုင်းမှာဟို NHL ဖြစ်နေတဲ့သူတွေဆိုတော့အဲ့လိုမျိုးပုံစံဒီ ChatGPT ကနေမဟုတ်ဘူးဆိုရင်တော့ AI C ကနေအဲ့လိုမျိုးကူညီမှုအနေနဲ့ကျွန်တော်တို့ကရရှိနိုင်တယ်နောက်ခုကျတော့ကိုယ့်ရဲ့ရုပ်မျက်နှာပေါ့နော်ဒီကိုယ့်ရဲ့ရုပ်မျက်နှာတွေကတော့မပြချင်ဘူးဆိုရင်တော့ဟို AI ရုပ်နဲ့ကျွန်တော်တို့ဘက်ကပြလို့ရတယ်လက်ရှိဟို AI ရုပ်ဆိုတာကျတော့ဟို AI စကားပြောဆိုတဲ့အတိုင်းပေါ့နော်အဲ့ဒီ website ကဘာ website လဲကျွန်တော်လေးမေ့နေတာပေါ့နော်အဲ့ဒီ website ထဲနေကျွန်တော်တို့ကတော့ဟိုလူရုပ်မျက်နှာပေါ့နော်ဒါမှမဟုတ်ကိုယ့်ရဲ့ရုပ်မျက်နှာတွေကတော့တက်တက်လေးနဲ့ပေါ့နော်ဒီမတည့်ရက်နဲ့ဖြစ်ကိုယ့်ရဲ့ရုပ်မျက်နှာပေါင်းတစ်ခုနေနဲ့အဲ့ဒီ website ထဲကိုထည့်လိုက်ပြီဆိုရင်တော့အဲ့ဒီ website ကလည်းသူ auto time ပဲစကားပြောဆိုပိုင်းသူပြောပေးတယ်ကိုယ့်ရဲ့ percent ကလှုပ်တယ်အဲ့လိုမျိုးပုံစံကျွန်တော်တို့ဘက်ကတော့ဖန်တီးမယ်ဆိုရင်လည်းဟိုဖန်တီးမယ်ဆိုရင်လည်းဒီ AI ရှင်ကနေအကူအညီမှုခုနေနဲ့ရရှိတာပေါ့နော်တချို့တော့သူတွေကလည်းဟို content နဲ့ပတ်သက်လာပိုင်းတွေကလည်းရေးကြတယ်ဒါမဲ့ဒီ AI ရှင်ကနေကျွန်တော်တို့ကတော့အကူအညီမှုတော့အများကြီးရှိတယ်ဆိုတာကျွန်တော်ခုနောက်ပိုင်းမှာတော့အများကြီးရှိတော့နော်ဒါမဲ့ကိုကတော့မသိနေဘူးဆိုရင်တော့ကိုထက်သိနေသူတွေကိုတိုင်ပင်ဆွေးနွေးရမယ်မဟုတ်ဘူးဆိုရင်တော့ YouTube ထဲနေကျွန်တော်တို့ကတော့လေ့လာရမယ် YouTube ထဲနေကျွန်တော်ကတော့လေ့လာမယ်ဆိုရင်တော့မခက်ခဲဘူးပေါ့နော်ကျွန်တော်ကတော့ဘာကြောင့်ဒီ online ကနေလက်ရှိလူငယ်တယောက်အနေနဲ့ဟိုတလကို300နဲ့ချီဝင်းငွေဝင်းနေတယ်လဲဆိုတာကျွန်တော်အရင်တော့ကျွန်တော်ကတော့ဟိုခင်နေတဲ့သူတွေကိုရှားရပေါ့နော်ကိုကတော့ဟိုနယ်ကလူဆိုရင်တော့ဟိုနယ်ကလူဆိုရင်တော့နေပညာကအားနဲ့ပို့ဆိုးတော့ပေါ့နေပညာနဲ့ပတ်သက်လာပိုင်းဆိုရင်တော့အားနဲ့အများကြီးဖြစ်စေတယ်အဲကြောင့်ကျွန်တော်တော့ဟိုတခြားတော့ဟိုကိုနဲ့တိတဲ့သူတွေကလည်းမရှိနေဘူးကိုကလူငယ်တယောက်ဖြစ်နေအဲကြိုင်တော့ကျွန်တော်တော့ဟို YouTube ထဲနေကိုမတိတဲ့နားမလဲတာဘာနေကိုကျွန်တော်ကတော့လိုက်ပြီးတော့လေ့လာတယ်ရှာတယ်ဘာလို့လဲဆိုတော့ YouTube မှာကတော့ဟိုကိုမတိတဲ့အကြောင်းအရာတွေကိုအများရှိတယ် Facebook မှာကျတော့ရှာရတော့ကိုတိချင်တဲ့အကြောင်းအရာတွေကတင်ပေးနိုင်တဲ့သူရှိရှိမှရှိမယ်ဒါပေမဲ့ဒီ YouTube မှာကျတော့ကိုတိချင်တဲ့ဒီ AI နဲ့ပတ်သက်တဲ့အကြောင်းအရာလားကိုရိုက်ထဲလိုက်ရိုက်တဲ့ခါကျရင်လည်းဒီအင်္ဂလိပ်လိုမျိုးပုံစံရိုက်ထဲမှသာရမယ်ပေါ့ဥပမာ how to make ဟို AI video ဆိုပြီးတော့ကျွန်တော်တို့ရိုက်ထဲရအများကြီးတွေ့လာလိုက်မယ်ဒါပေမဲ့ကျွန်တော် video တစ်ပုဒ်တစ်ခုထဲနဲ့ကြည့်ရအောင်နဲ့မရဘူးเนาะကျွန်တော်တို့ကတော့ video တွေကိုတစ်ခုချင်းစီမျက်များအနေနဲ့လေ့လာရင်တော့အဲ့ဟာမှဒါကျွန်တော်တို့တက်မြောက်မှာပေါ့เนาะအဲ့ကြောင့်ကျွန်တော်လည်း subscribe မှာကျွန်တော်ဒီဟိုဟာကျွန်တော်ဒီဟိုဟာ video တွေကိုဘယ်လိုမျိုးပုံစံအတက်ရမလဲဆိုတော့ကျွန်တော် YouTube ကနေကျွန်တော်လေ့လာတယ်နောက်ပိုင်းမှာကျွန်တော်ဒီ video အတက်ပိုင်းကျွန်တော်ရရှိလာခဲ့ပြီဆိုရင်တော့စိတ်ချင်းစီကျွန်တော်တက်တယ်စိတ်ချင်းစီကျွန်တော်တက်ပြီးတော့ဟိုဟာ Facebook page ကနေဝင်ငွေဘယ်လိုမျိုးရှာရအောင်เนาะအလုပ်ရမလဲဆိုတော့ကျွန်တော်စပြီးတော့ page တစ်ခုပေးနေပတ်သက်လာပိုင်းကျွန်တော်ဆက်ပြီးတော့လေ့လာတယ်လေ့လာပြီးတော့နောက်ပိုင်းကျတော့ဖိနေပတ်သက်လာပိုင်းတွေကလည်းကျွန်တော်ဟိုနားလေတော့ဘောပေါက်ပြီဆိုရင်တော့ကိုယ့်ရဲ့ဝင်ယူ quality ကောင်းဘယ်လိုမျိုးပုံစံလောက်ရမလဲဒီထက်ပိုကောင်းဘယ်လိုမျိုးပုံစံရလောက်ရမလဲဆိုတာကျတော့အဲ့ကြရင်တော့တခြားတော့ဟိုနာမည်ကြီးဟိုနာမည်ကြီးဒီ content creator စီကနေကျွန်တော်ကတော့လေ့လာတယ်သူတို့စီကနေ idea တွေကိုယူပြီးတော့ကိုယ့်ရဲ့ idea နဲ့ပြန်ဖောင်းဆက်ပြီးတော့အဲ့လိုမျိုးပုံစံလောက်တယ်နောက်ပိုင်းကျတော့ဒီ Facebook page ကနေဟိုဝင်ငွေဘယ်လိုမျိုးပုံစံဟိုထောက်ရအောင်တလဲအမျိုးအဆောင်ပဲเนาะဒီဟိုအဲ့ဒီ page နဲ့ Facebook page နဲ့ပတ်သက်တော့ပိုင်းကျွန်တော်လေ့လာရပြီဆိုရင်နောက်ပိုင်းကျရင်ကျွန်တော်ဒီဟောဒီဟာတော့ကျွန်တော်လေးတက်မြောက်သွားပြီဆိုရင်နောက်ပိုင်းကျရင်လည်းကျွန်တော်ဒီဟိုဘာလို့လဲဆိုတော့ပညာတစ်ခုကကိုကတော့ဟိုအမြဲတည်းလို့လူငယ်တယောက်အနေနဲ့ပေါ့เนาะပညာတစ်ခုကိုကျွန်တော်တို့ကတော့ဟိုအမြဲတည်းလို့လေ့လာနေမှသာကိုတော့ဘိုးကြီးတော့အကျိုးဖြစ်စေလဲပေါ့เนาะကတော့ဒီပညာတစ်ခုတက်သွားပြီဆိုရင်တော့ဟိုငါဒီပညာနဲ့ပဲငါလောက်စားမယ်ပါညာဆိုပြီးအဲ့လိုမျိုးအနေနဲ့ထိုင်နေလို့မရပါဘူးကျွန်တော်တို့ကတော့ဒီပညာတစ်ခုတက်မြောက်သွားပြီဆိုရင်တော့နောက်ပိုင်းကျရင်တော့တခြားတော့ဟို YouTube လာအဲ့ကျရင်တော့ကျွန်တော်ကတော့ဒီ YouTube ပေါ့နော် YouTube နဲ့ပတ်သက်လဲဝင်ကိုရအောင်ဘယ်လိုမျိုးပုံစံထောက်ရမလဲဘယ်လိုမျိုးပုံစံဝင်ငွေလမ်းကြောက်ရအောင်လောက်ရမလဲဆိုတော့ကျွန်တော်လေ့လာတယ်အဲ့ဒါလည်းလေ့လာပြီးတော့ YouTube ဘိုင်းကိုကျွန်တော်ရသွားပြီရသွားပြီးတော့ TikTok ထဲကနေ TikTok ထဲကနေဝင်ငွေရအောင်တော့ဘယ်လိုမျိုးပုံစံလောက်ရမလဲဆိုတော့ကျွန်တော် TikTok ထဲကနေပဲကျွန်တော်အဲ YouTube ထဲကနေပဲစာပြီးတော့လေ့လာတယ်လေ့လာပြီးတော့နောက်ပိုင်းကျရင်တော့ TikTok ထဲကနေဝင်ငွေရအောင်တော့ဘယ်လိုမျိုးပုံစံလောက်ရမလဲဆိုတော့နေ့ရတိတွားတယ်
ตีตัวพี่รอนอกบ้านจ้าเราถ้าจะนอไม่แยกเตะกูเนาะที่เป็นยาดีกูจะนอแต่ตัวพี่ส่วนนอกบ้านจ้าเนาะโอ้บอลลูเลสเหรอแต่ไม่ตีเป็นยาดีกูจะนอลีลาไม่สวยเลยกูใส่กะใส่อาหัวปอนเนาะวัฒนาปานิมากูยังใส่ปานิมาถ้าเซมเปียไหมเนาะก็เราตีใส่มาบาเป็นยาดีฮาร์กูลีลาไม่สวยไปรอขามาเต็มยาวมันเข้าอุบ่อนเนาะไอ้เจ้าจะนอเราคือเราฟิวกันนี่ยูทูบเทนี่ติ๊กต็อกเทนี่วิ่งช้าจะรอนี่ลิตตัวพี่สวยเนาะนอกบ้านจะนอไปหาจะนอเปลี่ยนไม่ละถ้าพี่เราลีลาแต่แล้วสวยจะรอเว็บไซต์แทนนี่ปอนเนาะแล้วชิจะนอวิ่งเวลเจ้าย่าไม่หาดีกูไปจะนอเปียวเปียวไหมจะนอเว็บไซต์แทนนี่ลีลาเลยปอนเนาะเว็บไซต์แทนนี่ลีลาสวยจะรอโหเอสเอติกาตรีสองพันเลยกูยืมเราจะนอเนี่ยเนี่ยวิ่งยาวเนาะช้าเราลุยยาเลยไอ้หาเลยจะนอยูทูบแทนนี่ไปแต่ไม่ที่เว็บไซต์ก็รอจะนอแต่เงี้ยจริงกูยืมมือเนี่ยจะนอเซ็นเปียตัวเราปอนเนาะดีเลยมีว่าจะนอเซ็นเปียตัวพิเศษเนาะนอกบ้านจะนอที่ ChatGPT ที่ ChatGPT ก็ที่ AI นี่ก็ปุ๋ยรอเคสอะไรเคสอะไรพี่รอจะนอรู้ก็รอที่ได้ไปว่าตัวเองนอกกูยากรอหัวตัวเมียเรียนนอกมันมาเชียนตัวอย่างปอนเนาะไอ้เรื่องมีปงเซนจะนอว่าเราเมียเมียนี่เนี่ยโหลีลายากไหมปอนเนาะไอ้ใช่เนาะจะนอนี่เนี่ยโหเช็ดจีทีวีปลอมยี่ปงเซนเต้ายามเนี่ยดีเอไอนี่ก็เราตัวปลอมยี่ปงเซนเล่าเล่าเนี่ยแต่ละสาชีได้เปล่าจะนออคุมาโอ้อันนี้ชีมันเต็มยอดนี่ปอนเนาะโหอคุมาดีเอไอเนี่ยปัจจัยละไปจะเพี้ยนสีเนี่ยจะนอลีลานี่เลยไอ้ใช่เนาะจะนอแล้วก็จะนอปีตคู่ตัวเราปอนเนาะตัวนี้ไอ้ปีปอนเนาะตัวเราดีเอไอเนี่ยปัจจัยละดีสกับเบลสัวไปกูตัวแพนติธาก็เราดูที่เราไม่พอใช้แผนที่ตัวเนาะดีกว่าที่พ่อเดียวเราดีแต่ช่วยเราดูที่ไอ้ที่พ่อเดียวเราดีกว่าป้องพี่เราไม่พอใช้ตัวพี่แต่แม่ไอ้วิวเลยก็เราก้อนแต่เลยก็เราที่ก้อนแต่เราโหก้อนแต่ก็เราโหเอไอก็ยีดำเข้าบ่อนเนาะจนเราดูที่จะชาเราดูเรียยีทาร์แต่แม่สกับเบลสัวแล้วทำไปเนี่ยที่ยอมยันหาดีก็เราเอไอเนี่ยดูเล่าทาร์ถ้าไม่เอวิโยริกันหรอพิวแดนในฉียาฉีตัวแค่ไหนไปไอ้เจ้าจะรอไอ้ตัวอยู่ตัวพี่รอไปเนี่ยจะรอใส่กับพี่ลาสีแค่แต่เลยสออ๋อจะรู้มีปองแสงตัวเล่เล่าลุยอะไรนะส่วนเนาะที่พี่ก็จะรอตัวเมย์แม่ส่วนเลยตัวพิวพิ้งมันเข้าบ้าบุพอรู้เลยสอตัวตัวรอจะรู้มีปองแสงตัวที่ท่าได้หาดีกูแล้วกูกูเนี่ยพิวพิ้งมันเข้าส่วนเลยจะรอเย่หัวใส่กับตีแล้วบ่เนาะตัวก็เปียวเปียแต่ละมาเปียวเปียพูดแล้วสัวจะรอจะรอแล้วว่าตัวตัวพี่เราไม่มีไอ้ใจจะรอยูทูบแค่มาตัวพี่เราเข้าเลยเข้าอยู่เนาะปลอมยกปองแสงวิวเอไอเนี่ยปัจจัยละวิวแพนตี้ย่ำเลยสัวจะรอทราบอยู่แล้วไอ้ยูทูบแท้เนี่ยเล่ลาเลยเล่ลาเลยพี่พี่ใช่เนี่ยกูมาตีได้ป่ะยูทูบแท้เนี่ยไปเล่ลาจีน้องส่งจะรอที่เอไอเนี่ยปัจจัยละวิวแพนตี้มืดกูยิ้มมืดดีกว่าปลอมยกปองแสงชีแต่แล้วสัวจะรอเออมีปองแสงจะรอนี่เนี่ยเราแต่ตัวเราบ่เนาะโอเคป่ะครับเนี่ยกูโหลดดีบ่ดิเราเรา AI นี่ก็บลูอต้องบลูจูซี่อต้องชะไปแล้วเราดิคอนเทนต์ครีเอชั่นบายมาโหบลูอกุนียะเลยสรเอาแชร์ญาไปว่าแต่กูก็เจซุติมาเลยครับเนี่ยโอเคว่าบ่เราနောက်ซ้อมมีกุนนี่บ่เราเมกุนนี่มีล่ะဆိုလို့ရှင်เนี่ยตลอดเลี้ยวมาနေบีเรานောက်ซ้อมนี่เนี่ยเมจินเนี่ยเมกุนนี่ก็တော့ဟိုအကူအဒီဘယ်လိုပြောရမလဲနေဘယ်တကူကနေနေဘယ်တကူပြောင်းလိုက်တဲ့အချိန်မှာအိမ်ကအကူကိုဟိုဝေဖန်တာတွေရှိရဲ့ဟိုဘယ်လိုပြောရမလဲအကူလည်းအခုနပြောပါလို့ပဲဒီလောက်ကအောင်းအမြင်ပါမလားအဲ့လိုဝေဖန်မှုတွေကြားရတဲ့နေအကူကဒီဘယ်လိုပြောရမလဲဟိုအောင်းမြင်လောက်ပြခဲ့တယ်အောင်းမြင်လည်းလှုပ်ပြီးသွားပြီပေါ့ဆိုတော့ဒီပေါ့ဒီဘယ်လိုပြောရမလဲအကူကိုအားကြပြီးတော့ဒီ content creation ကိုဝင်လာမဲ့သူတွေတွက်ဆိုရင်ရောအဲ့လိုဟိုဘေးနားနေပြီးတော့အဲ့လိုပြောကြရတဲ့ဒီမိသားစုကပဲဖြစ်စေဒါမှမဟုတ်မိတ်ဆွေအတိုင်းဝမှာဖြစ်စေအဲ့လိုပြောလာရရှိလို့ရှင်ကောကိုဘက်ကနေပြီးတော့ဘလို့ရင်ဆိုင်ပြီးတော့ကိုတကယ်လုံနိုင်တယ်ဆိုတာကိုဟိုဘလို့လုံပြလို့ရလဲဆိုတာကိုဟိုတစ်ချက်လောက်ဟိုရှင်ဟိုပြောပြပေးပါဦးခင်ဗျဟုတ်ကဲ့ဘလို့မျက်ပုံစံလောက်ရမလဲဆိုတာကျတော့ဒါတွေကတော့တချို့တော့မိဘဆိုမျိုးတိုင်းဝမ်းကြတွေကလည်းလူချေးတွေကလည်းတူတူတော့သိမလားဒီနည်းပညာတွေကတော့ဘလောက်ထိရေးပါကြလဲဆိုတာကျတော့တူတူကမသိကြပါဘူးတူတူကတော့ဒီအဖြေလောက်ကိုပဲအားဆိုင်စေခြင်းနဲ့အာမင်းကြောင့်တက်မှဒီပွားရမှဟိုပညာတက်မှပါညာဆိုပြီးတော့သူတို့အဲ့ဒီခေတ်ကိုရှိနေတော့ပဲပေါ့နော်ဒါပေမဲ့ယခုခေတ်ဒီဟိုဂျန်နရေးရှင်းဇက်လူငယ်တွေကတော့အဲ့လိုမျိုးဟိုဒီစိတ်အဲ့လိုမျိုးပုံစံဟိုစိတ်တွေကမရှိကြတော့ပေါ့နော်ဒါကြောင့်ဒါပေမဲ့လူကြီးတွေကတော့သူဒီနေ့သူအနေနဲ့ဒီဥမာပေါ့နော်သူအနေနဲ့လက်ခံမှာမဟုတ်ပေါ့နော်အဲ့ဆိုရင်တော့ကျွန်တော်တို့ကတော့ဒီပြဿနာဘယ်လိုမျိုးပုံစံဖြေရှင်းရမလဲဘယ်လိုမျိုးပုံစံရှင်းရမလဲဆိုတာကျွန်တော်တို့ကတော့အလုံးတစ်ခုအနေနဲ့ပေါ်ရအားဆိုင်မှုလောက်ရမယ်တိလားအဲ့ဟာကတော့ကဲလို့ပေါ့နော်ကိုယ့်ရဲ့အရင်တွေကတော့ကိုယ့်ရဲ့အရင်တွေကတော့အဓိကဒီနဲ့ဒီထဲမှာရှင်းတဲ့သူကြတော့ဟိုက
ကိုရဲ့အိမ်ကတော့ဟိုတာမန်မီတာစုတစ်ခုအနေနဲ့ပဲကျွန်တော်မြင်တော့ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်လည်းဟိုဟာဒါကြီးချိုင်းတာတဲ့မီတာစုအတိုင်းဝိုင်းကနေလဲဟိုရောက်ဟိုထွက်ရောက်လာတဲ့သူမဟုတ်ဘူးပေါ့နော်ကျွန်တော်တာမန်မီတာစုထဲနေပဲရောက်လာတယ်ဒါပေမဲ့သူတို့ကတော့ကျွန်တော်တော့ဟိုဟာဟိုဆယ်တန်းတော့အောင်စေချင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်စားအနေနဲ့ဟိုမလုံနိုင်ဘူးအဲတော့ဆိုရင်တော့ကျွန်တော်ကတော့ဖုန်းကိုပဲအားဆိုင်နေတယ်ကျွန်တော်ဒီတက်16နှစ်ရွာဆိုရင်ဆက်တန်းဆမ်မစ်ပေါ့ဖြည့်တဲ့ရွာလောက်ပေါ့နော်အဲနောက်ဆုံးကျတော့အဲမင်းလည်းဆက်တန်းမအောင်တော့မအောင်ဘူးဆိုရင်တော့အဲအဲ့ဆိုရင်တော့အိမ်မှာလည်းအစီမပြေတော့ဘူးပေါ့နော်အဲကြရင်တော့အဲထိုင်းကိုတက်လာခဲ့ပေါ့နော်ဘာညာဆိုပြီးတော့တက်လာခဲ့တယ်ဒါကြောင့်ဒီထဲမှာရှိရင်တူကျတော့ကိုယ့်ရဲ့မိသားစုတိုင်းဝိုင်းတွေကတော့ဟိုဒီလောက်ကိုသူကစားပြီးတော့လက်မခံသေးဘူးဆိုရင်လည်းအဓိကသူတို့ကတော့ဟိုဟာကိုယ်ဘာများလှုပ်ပေးစီဘာလို့ဆေးချင်တယ်လဲပေါ့နော်ဥမာသူတို့ကတော့ဟိုဥမာခဏတော့ကျွန်တော်ရဲ့မိသားစုတွေကတော့သူတို့ကတော့ဒီထိုင်းနိုင်ငံမှာဟိုအစားအသောက်ဆိုင်မှာအလုပ်ပေးလှုပ်ဆေးချင်တယ်ဒါပေမဲ့ဒီလောက်ကိုကျွန်တော်ဒီအွန်လိုင်းအလုပ်ကိုလုပ်နေဆိုရင်သူတို့ကလောကကိုမပေးလောက်ခိုင်းကြပါဘူးဒါပေမဲ့အဲ့ကြရင်တော့ကျွန်တော်တို့ကတော့တိုးတိုးသိသိနေနဲ့လှုပ်ရမယ်ပေါ့နော်ဥမာကိုမအပြေလှုပ်လေရှိနေတယ်ဒီဘက်နယ်ဘက်ပိုင်းကိုလည်းဝါသနာပါလေဆိုရင်တော့အဲ့တစ်ခုကျွန်တော်တို့ကပေါင်းဆက်ရမယ်တိလားအဲ့တော့ကျွန်တော်ပေါင်းဆက်ရမယ်ဆိုတော့ဥမာကိုဘက်ကနေပက်မှာဆိုရင်တော့အလုပ်တွားရမယ်ကိုရဲ့မိသားစုတိုင်းဝိုင်းကတော့ငွေကြေးထောက်ပေးရမယ်အဲ့ချင်တော့ဒီထောက်ပေးပြီဆိုရင်တော့ကျွန်တော်တို့ကတော့ဟိုတချို့တော့သူရှိကြမှာပဲလေနေပက်ဆိုရင်ကျွန်တော်တို့လောက်နေဆိုတော့ပင်ပန်းတွေဘာညာဟိုရအနားယူချင်းကြတာပဲဒါပေမဲ့အဲ့ဒီနားယူနေချိန်ကာလတော့တွေးမှာကျွန်တော်တို့ကတော့တိုးတိုးသိသိနေနဲ့ဒီ content creation ဘိုင်းတွေကိုကျွန်တော်ကဟိုလောက်ရမယ်ပေါ့နော်ပို့ပြီးတော့ဟိုအားဆိုင်ရမယ်ပို့ပြီးတော့လောက်ရမယ်အဲ့လိုမျိုးကျွန်တော်ကတော့တဖြည်းဖြည်းချင်းနဲ့လောက်လာပြီဆိုရင်နောက်ပိုင်းကျရင်တော့နောက်ပိုင်းကျရင်ပေါ့နော်ဟိုအမန်နကင်ဒီအွန်လိုင်းကနေပေါ့နော်ဒီအွန်လိုင်းကနေဝင်ငွေရှာလိုက်ဝင်ငွေရလာပြီဆိုရင်တော့သူတို့အရှိမပိုက်ဆံခုနဲ့ပြပေးလိုက်တိလားဘလို့လဲဆိုတော့ကျွန်တော်ဒီဟိုကျွန်တော်ပထမအဆုံးဒီဟိုဖီဘောနေပိုက်ဆံရလက်လက်စားတော့ဆိုရင်လေဟိုကျွန်တော်ရဲ့ကိုတွေကတော့လောကကူသူကမယုံနိုင်ဘူးတိလား तू လောကအဲ့တော့တော့ကျွန်တော်ရဲ့ဒီဝေအရင်ကဝေဖန်တဲ့သူတွေအကောင်လုံးသူတို့ကတော့လောကကိုအဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ရဲ့လဆာကျွန်တော်ရဲ့ဒီ favor နေရလာတာပိုက်ဆံတွေကတော့သူရဲ့ဟွာအပြင်လဆာနဲ့စားထက်လောက်ထိတောင်ဘိုးတို့များတယ်ပေါ့နော်ဒါကြောင့်ဒီမှာကျွန်တော်တို့ကတော့တခြားခုနကနေပြန်တွေ့ရအောင်ကို့မှာဟွာပေါ့နော်မိသားစုကလက်မခံနိုင်တိတ်ဘူးဆိုရင်လည်းဒါတော့ဟိုကျွန်တော်တို့ကတော့မိသားစုကိုတွားပြီးတော့ပြဿနာရှာလို့မရပါဘူးတိလားသူကပြောတဲ့စကားကျွန်တော်နားထောင်ရတယ်။ဒါပေမဲ့ကျွန်တော်တို့ဘက်ကတိုးတိုးသိသိနေနဲ့လှုပ်ပေးရမယ်။လှုပ်ရမယ်ပေါ့နော်။သူမတိအောင်တော့ကျွန်တော်ကတော့ဟိုသူတိလာပြီဆိုရင်လည်းဒီလိုမျိုးပုံစံဖြည့်ရှင်းလိုက်ဒါကျွန်တော်ဝါသနာပါနဲ့ကျွန်တော်ဒီဟာလှုပ်ချင်တယ်။ဒါပေမဲ့အမေသူကတော့ကျွန်တော်ဒီအပြေလှုပ်ရောပဲဟိုပေးလှုပ်ခိုင်းစေချင်ကျွန်တော်လှုပ်ပေးတယ်။ဒါပေမဲ့အခုလက်ရှိကျွန်တော်အားလက်နေတဲ့ချိန်ကာလတော့တွေးမှာဒီဟွာဒီ online ကနေကျွန်တော်ဝင်ငွေလေးတစ်ခုရအောင်တော့ကျွန်တော်လှုပ်စေချင်တယ်။မဟုတ်ဘူးဆိုရင်တော့ဒီမှာဟိုဒီတချို့တော့ interview မှာ Facebook ပေါ်မှာ interview နဲ့ video တွေကိုသူ့ရဲ့အမြင်ပြောင်းသွားအောင်သူ့ကိုပြပေးလိုက်ဒါမှသာသူတို့အနေနဲ့အမြင်ပြောင်းသွားရမှာပေါ့ဥမာကျွန်တော် interview ဖြစ်ဒါမှမဟုတ်တခြားတော့ဒီ channel တို့ပေါ့နော် channel တို့ဆိုရင်လည်းလက်ရှိသူကတော့တော်တော်လေးနာမည်ကြီးအောင်မြင်နေတယ်အဲ့လိုမျိုးဟိုဟာအောင်မြင်နေတဲ့လူငယ် video တွေကိုလူကြီးမိပါရှိမှများပေးကြီးခိုင်းလိုက်တိလားဒါမှသာသူတို့ရဲ့အမြင်တွေကိုဟိုနောက်ပိုင်းကျရင်ကိုကဒီဟာလောက်စီချင်တယ်ဆိုရင်သူကတော့ဒီချောက်ဖောက်လက်ခံနိုင်လိမ့်မယ်တိလားဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျဟုတ်အကိုဘယ်လိုပြောမလဲအကိုလည်းပြောရပေါ့ဒီအပြောနဲ့ရင်မဟုတ်ပဲねကိုယ်တိုင်လက်တွေ့ကြကြ result တစ်ခုကိုကိုမိဘကိုခြားပြမယ်နောက်ဘလို့ရှင်လဲဒီလိုပေါ့အောင်မြင်နေတဲ့ဒီဟိုလူငယ်တွေကိုဟိုကိုမိဘတွေကိုဘယ်လိုပြောမလဲဟိုပြရမယ်ပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဒါမှသာဘာလို့လဲဆိုတော့အော်ဒီ clear တော့ငယ်ငယ်လေးနဲ့ဟိုဟာသူကအောင်မြင်နေဆိုရင်တော့ကျွန်တော်တို့ရေမိပါနေကလည်းအမြင်နေနဲ့နည်းနည်းတော့ပြောင်းစီလာတော့ပေါ့နော်ဒါပေမဲ့ကျွန်တော်တို့ TV ရောတပုတ်ခုထဲနေနဲ့ပြမယ်ဆိုတော့သူလောကကိုမယုံနိုင်သေးဘူးအဲကျွန်တော်ကတော့အငဲနဲ့လို့ထပ်ခါအနေနဲ့ပြပေးမှသာသူတို့ရဲ့အမြင်တွေကိုဟိုနောက်ပိုင်းကျရင်တဖြည်းဖြည်းလေးနဲ့ပြောင်းလာလိမ့်မယ်နောက်ခုကျတော့ကိုကဒီလောက်ကိုလောက်စီရှင်လဲအင်္ဂမိပါလက်ခံရမှာပဲဒါပေမဲ့ဒီထဲမှာပေါ့နော်ဒီထဲမှာရှင့်သူကျွန်တော်နောက်ဆုံးစကားတစ်ခုနဲ့ပြောချင်တာကျတော့ပါလဲဆိုတာကျတော့ဒီကကျွန်တော်တို့ဒီနည်းနည်းတော့ဟိုမှတ်ထားရမယ်ကျွန်တော်ဒီနယ်ပယ်ပိုင်းကိုဆက်လျှောက်လာပြီဆိုရင်တော့ဟိုဝင်ငွေချက်ချင်းရမယ်လို့အဲ့လိုမျိုးမမျော်မှန်းပါနဲ့တော့အဓိက
အရေးကြီးဆုံးအချက်ကတော့ဟိုအခုလက်ရှိဒီ Facebook page နဲ့ပတ်သက်တဲ့အကြောင်းအရာတို့ YouTube နဲ့ပတ်သက်တဲ့အကြောင်းအရာအဓိကနံပါတ်1ချက်ကတော့ကိုယ့်ရဲ့ video နဲ့ပတ်သက်တဲ့ဘာတွေကို quality ကောင်းအောင်ဖန်တီးရမှာယနံပါတ်2ချက်ကတော့ကိုယ့်ရဲ့ audience နဲ့ကိုယ့်ရဲ့ follower တွေကတော့ဘယ်လိုမျိုး video တွေကိုဘယ်လိုမျိုး video တွေကိုဖန်တီးပြီးတော့သူတို့ကြိုက်ကြတယ်လဲအဲ့ဒါတည်ထားဖို့လုပ်မယ်နံပါတ်3ချက်ကတော့ပိတ်ဆံအနောက်ကိုအယုံဆုံးမလိုက်ပါနဲ့ follower ကိုပဲအယုံဆုံးလိုက်ပါဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့လက်ရှိကျွန်တော်တို့ရဲ့ page တစ်ခုမှာပေါ့နော်ဟိုဟာကိုကစကူမှာဆက်လုပ်နေဆိုရင်တော့အာငါဒီ video တင်လိုက်မယ်ဘာလို့များပိတ်ဆံမဝင်သေးလားပါညာဆိုရင်အဲ့လိုမျိုးစိတ်နေနဲ့မထားပါနဲ့အောင်တိလားအယုံဆုံးကျွန်တော်တို့ရဲ့ page တွေကိုအောင်မြင်အောင်လောက်ရမယ်အဲ့လိုမျိုးအောင်မြင်လာပြီဆိုရင်နောက်ပိုင်းကျရင်တော့ပိတ်ဆံတွေကတော့ကိုရဲ့အနောက်မှာဒေချာပေါက်လိုက်လာလိမ့်မယ်တိလားအဲကျွန်တော်ရေးစိတ်ပဲတိလားကျွန်တော်ဒီဟာလေးကိုဆက်လောက်လာအောင်ဆိုရင်လဲကျွန်တော်ပိုက်ဆံရမယ်ဆိုပြီးတော့ကျွန်တော်လောက်ဝကိုမတွေးဘူးเนาะအဓိကကျွန်တော်တော့အစပိုင်းမှာကျွန်တော်တော့အပြောတပေါ်ဟိုရှေ့မှာပေါ့เนาะပြောတပေါ်နဲ့ကျွန်တော်မလောက်ပါဘူးအဓိက online မှာကျွန်တော်နာမည်လေးတစ်ခုအနေနဲ့ရရှိစေချင်တယ်နောက်ပိုင်းခြားတော့ဟိုဟာနာမည်လေးတစ်ခုအနေနဲ့ရရှိစေချင်တော့နောက်ပိုင်းခြားတော့ကျွန်တော်လေဒီ online ကနေပေါ့เนาะနောက်ပိုင်းခြားတော့ဟိုဟာကျွန်တော်လောက်လာဒီတနည်းခွဲလောက်ที่အချိန်တော့ base ခက်ရတာပေါ့เนาะဒီ online နေဝင်ကိုရဖို့ကတော့ဒါပေမဲ့အစားပိုင်းမှာဒီဟိုလိုမျိုးကျွန်တော်ရပိတ်ကို follower များအောင်တော့ကျွန်တော်လောက်တယ်နောက်ပိုင်း follower များအောင်လောက်လာပြီဆိုရင်တော့ကျွန်တော်လည်းဒီဟိုဟာအေးငါရပိတ်ကလည်းလူတိများလာပြီဆိုရင်တော့ကျွန်တော်အနေနဲ့ဝင်ဝင်ကတော့ဟိုဟာအချိန်ကျရင်ငါလည်းရမှာပဲဆိုရင်တော့နောက်ပိုင်းကျတော့ဟို Facebook တွေကတော့ခွေးပေါ်ကျွန်တော်စားပြီးတော့ပေးလေအခုဆိုရင်တော့ Facebook တွေကတော့ဟိုဟာကိုလောက်ရင်ကိုပုံမှန်တိုင်းလောက်ရင်တော့ကျွန်တော် Facebook တွေကကိုရအနောက်မှာလိုက်လာနေတော့ပဲပေါ့နော်ဒါကြောင့်ဒီထဲမှာရှင်းရသူကြတော့ခုနကတော့ကျွန်တော်ပြောထားလို့ပါပဲဟိုကိုကခုမှဆက်လုပ်မယ်ဆိုရင်ပိတ်ဆံကချက်ချင်းတော့ရချင်မှရမယ်လောကကိုဒေချာပေါက်ဒီဟာလုပ်မယ်ဆိုရင်တော့ပိတ်ဆံဒေချာပေါက်မရသေးပါဘူးဒါပေမဲ့ကျွန်တော်တို့ကတော့အဓိကဒီအလုပ်ခုဆက်လုပ်တော့မယ်ဆိုရင်လည်းကိုယ့်ဘက်ကယုံကြည်မှုရယ်ဝေဖန်မှုတန်ခဲရယ်ပြီးတော့တိုက်ခိုက်မှုတွေရယ်ပြဿနာတွေကိုဖြေရှင်းနိုင်ဖို့အရေးကြီးတယ်နောက်ခုကျတော့ဟိုဇော်ရဲလုံးလဝီယာရှိထားဖို့လိုတယ်ပေါ့ရှိထားဖို့လိုတော့ပေါ့နော်ဒီခရီးလမ်းကိုဆက်လျှောက်လာပြီဆိုရင်လည်း land way ရဟိုland way ထဲရောက်ပြီဆိုတော့မရက်တော့ပါနဲ့ land ဆောင်တော့80နေနဲ့ရက်တော့ပါနော်ဘာလို့လဲဆိုတော့အခုခေကြောက်ရစီ land ကြောက်မွေးမှာဆိုရင်တော့ဒီနီးပညာတွေကလည်းတဖြည်းဖြည်းလေးနဲ့တိုးတက်ပြောင်းလာနေပြီပေါ့နော်ကိုတော့ဒီနီးပညာအခစ်ကိုအနောက်မလိုက်ဘူးဆိုရင်တော့ကိုကအနောက်မှာပဲကြံရစ်နေလိမ့်မယ်တိလားဒီ80နာကဲ့မှာဘာတွေများဖြစ်လာမလဲဆိုတော့ကျွန်တော်တို့ကတော့ချိုးတင်ခက်မဲ့မတိဘူးဆိုပေမဲ့လည်းအခုလက်ရှိခေစားနေတဲ့ဒီနီးပညာလေးကိုကျွန်တော်တို့ကတော့နောက်လိုက်ဖို့လိုတယ်ပြီးတော့ဒီ content with your creator pet pan ကိုလည်းကျွန်တော်တို့ကတော့အနောက်လိုက်ဖို့လိုတာပေါ့နော်အဲအချောင်းဒီပိတ်ဆံတွေကိုအယုံဆုံးမလိုက်ပါနဲ့အယုံဆုံးဒီကိုကတော့ဒီအောင်မြင်တစ်ခုအနေနဲ့ရရှိဖို့ကတော့ဟိုပေါ့နော်ဒီကိုခုအနေနဲ့ပင်ပန်းမှုတွေပြီးတော့ဟိုအရေးပြက်ခံတန်းတွေခုခုအနေနဲ့ပေးဆက်ရမှာပဲဒါမှသာတစ်ချိန်ကျရင်တော့တေချာပေါက်အောင်မြင်လာလိမ့်မယ်ပေါ့နော်လက်ရှိကျွန်တော်တော့ဟိုမှန်တိုင်းပြောရင်ကျွန်တော်ပုံမှန်တက်လာဝင်ကိုရတော့အရှိမကျွန်တော်ပြောထားလို့ပါပဲကျွန်တော်ဒီ2022မှာဆက်ပြီးတော့ပုံမှန်တက်လာဝင်ကိုတင်းတရားဆက်ပြီးတော့ဝင်တော့ပေါ့နော်လာတိုင်းလိုပဲအဲ့လိုမျိုးပုံစံဝင်တယ်ဒါပေမဲ့ကျွန်တော်တော့ဒီလက်ရှိကြွားပြီးတော့ပြောလာမှောက်ပါဘူးဒီကဒီထဲမှာရှိရင်သူကျတော့ကျွန်တော်လိုမျိုးလူငယ်တွေကအများရှိတယ်အများရှိတယ်ဆိုတော့ကျွန်တော်တော့ motivation လိုမျိုးပုံစံနဲ့ပြောချင်တာပေါ့နော်ဟိုသူများတွေကတော့ဘာပဲပြောတင်လာဟိုမဖြစ်နိုင်ဘူးပါညာဆိုရဲအဲ့လိုမျိုးပုံစံနဲ့ပြောနေပါဆိုရဲအတိကကိုယ့်ရဲ့စိတ်ကပေါ့နော်ဟိုဒါလေးဒီလိုမျိုးပုံစံတရင်ကြရင်သူများလိုမျိုးအောင်မြင်မှာပဲအဲ့လိုမျိုးပုံစံကျွန်တော်တို့ကတော့စိတ်ကအမြဲတမ်းဟိုရှစ်ထားနေရဆိုရဲတော့တင်မလားကိုယ့်ရဲ့စိတ်အားဖြစ်ထမှုတွေကလည်းပိုပြီးတော့အလုပ်ဖြစ်စေတော့ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်အခုလိုဟိုဘယ်လိုပြောရမလဲဒီဆွေးနွေးတဲ့မြတ်မေကုန်းတိုင်းကိုဟိုတေချာဖြည့်ရှင်းပေးသွားတဲ့ကိုထက်မြအောင်ကိုကျွန်တော်တို့အထူးကျေးဇူးတင်ပါခင်ဗျာအခုဆိုရင်လည်းကျွန်တော်မေးချင်တဲ့မေးခွန်းတွေလည်းအကုန်ကုန်သွားပြီဆိုတော့အဲဒီ audience တွေကကိုထက်မြအောင်ကိုဟိုဒီကျွန်တော်တို့ခုနကပြောသွားတဲ့ topic တွေထဲမှာခုနားမလည်တဲ့မေးခွန်းတွေဒါမှမဟုတ်ကိုသိချင်တဲ့မေးခွန်းတွေရှိရင်ဟိုမေးမြန်းလို့ရပါတယ်ကျွန်တော်ဟိုနှစ်ယောက်လောက်တော့ဟိုမေးမြန်းခွင့်ပြုပါမယ်ခင်ဗျာဟုတ်ဟိုဟာ content creation နဲ့ပတ်သက်ပြီးမေးချင်တဲ့လူတွေဟိုဟာလက်လေးထောင်လာလို့ရပါတယ်
ဟိုမင်းမြန်မှုမရှိဘူးနဲ့တူတယ်ခင်ဗျာဟုတ်တယ်ကျွန်တော်လည်းအများကြီးပြောသွားတယ်ဆိုတတော့ော့ရယ်ဆိုဟိုရပါတယ်ဟိုဘယ်လိုပြောရမလဲကိုမတိတာနားမလည်လိုက်တာပေါ့အခုပြောရတယ်အမဟိုကိုလည်းစလုပ်တော့မယ်ဒါပေမဲ့ဟိုမင်းမြန်ညာရှိချင်လို့ရှိရင်ဟိုဒီမှာမေးတော့လို့ရပါတယ်ဟိုတယောက်တော့ဟိုလောက်ထားတယ်ဟိုကိုခရစ်အမျိုးလေးလုပ်ပေးပါဦးခင်ဗျာဟုတ်ကဲ့ပါကိုထဲရဲ့အာဒီကွန်တန်အပိုင်းကိုလည်းဒီခဏက website လောက်နေပြီဆိုတာကြားရတာပေါ့နော်အဲ့ဒီ website အပိုင်းလေးဒီ step by step လေးနည်းနည်းပြောလို့ပေးလို့ရမလားပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြောပြပေးမယ်ဒါတော့ဟိုဟာသိမလားဟိုရေနှောဆိုရင်တော့ဒီ AI AI kit ပေါ့နော် AI kit ဆိုရင်လည်း ISA နဲ့ပုံစံတော့တူတူပါပဲသတင်းဆောင်ပါးရေးတဲ့ပတ်သက်အပိုင်းပေါ့နော်အဲ့ဆိုရင်တော့ဒီဟာတွေကိုကျွန်တော်တို့လောက်မယ်ဆိုရင်တော့ဟိုဟာဒီဟာတွေကိုကျွန်တော်တို့လောက်မယ်ဆိုရင်တော့ရင်းနှီးတော့ရှင်းထားဖို့လိုမယ်ပေါ့နော်အဲ့ဆိုတော့ရုပ်ဆုံးကျွန်တော်တို့ကတော့ဟိုဟာဘာလဲများလောက်ရမလဲဆိုတော့ကျွန်တော်နံပါတ်1ချက်ကို့မှာ follower 3000ချီရှင်းထားကို့မှာ follower ပေးပေါ့နော်ကို့မှာ follower 3000ချီပေးရှင်းထားဖို့လိုပါမယ်ရှင်းထားဖို့လိုမယ်ဆိုရင်တော့အဲ့ကြရင်တော့ကျွန်တော်တို့ဘက်ကတော့ဟိုဟာပေါ့နော်โอ้เอ็นเอาဆိုရင်တော့ဒီ website နဲ့ပတ်သက်လို့ပိုင်း software ပေးနေသူအများရှိတယ်အဲ့ဒါကတော့ website တစ်ခုကိုမြန်မာငွေ3သိန်း4သိန်းဝန်းကျင်လောက်တိရှိတာပေါ့เนาะအဲ့ဒီထဲနေလဲကျွန်တော်ကတော့ဟိုမြန်မာငွေ3000ဘာလောက်ပြီးဒါလို့ရခဲ့တာပေါ့เนาะ IA kit မှာပေါ့เนาะဒါပေမဲ့ခုဒီ website နဲ့ပတ်သက်လို့ပိုင်းမှာဆိုရင်တော့ဟိုဝင်ငွေတိတ်တော့ဟိုအချိန်လေးကျတော့မကောင်းနေတော့ဘူးပေါ့เนาะဒါပေမဲ့ပုံမှန်အခြေခံလစာနေအဲ့လိုမျိုးပုံစံခံစားချင်တယ်ဆိုရင်တော့ဒီ step by step တွေကတော့ဒီ number 1 chat ဒီဟို Facebook page တခုအနေနဲ့ရှင်းထားဖို့လိုမှာပဲရှင်းထားဖို့လိုပါမယ်အဲ့ဒီ Facebook page တွေကလည်းဟို read count ပဲပေါ့เนาะဟို follower 3000နဲ့ချီရှင်းထားပေးဖြစ်နေမှဒါအရှင်ပြေမှာအဲ့ကြရင်တော့ကျွန်တော်တို့အနေနဲ့ဟိုပါเนาะဟို website ပေါ့เนาะ website ဆိုတာကျတော့ဟို service ပေးနေတူတွေတွားပြီးတော့ဆက်သွားရမယ်ပေါ့เนาะ service ပေးနေတူဆိုရင်တော့အချီဟိုပဲပေးမှာဆောက်ပေးပေးနေတယ်လဲဆိုတာပေးတူရဲနေတယ်ပေါ့နော်ဟိုဒီဟာတွေကိုကျွမ်းကျင်တဲ့သူတွေမှသာအဆင်ပြေဘောဆောက်ပေးပေးနေသူပေးတွေကတော့ဒီ Manly ATM ရဲ့ Fuel ပေးမှာရှိတယ်လက်ရှိကျွန်တော်ရဲ့ဒီ One Star Digital ပေးမှာဆိုရင်လည်းအဲ့ဒီဟာတွေကိုကျွန်တော်တို့ကတော့ဒီဟွာ website တွေကရောင်းတော့ရောင်းပေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့အဲ့ဒီဘိုင်းမှာတိတ်ပြီးတော့မအားပေးစေချင်သေးတာပေါ့နော်ဒီ Blogger ATM တွေကတော့လက်ရှိဝင်ဝင်ပေးနေနေတယ်ပေးနေနေသေးတယ်ဆိုတော့ဒါပေမဲ့ကိုကတော့ဝါသနာပါတယ်ဒီဟာတွေကိုကရင်းနှီးနေနေတခုနေနဲ့ site ထုတ်ချင်တယ်လုတ်ချင်တယ်ဆိုရင်တော့အဲ့လိုမျိုးပုံစံကျွန်တော်ကလုတ်လို့ရတယ်အဲ့ကြရင်တော့ကျွန်တော် website တစ်ခုကိုဝယ်ရမယ် website တစ်ခုကိုဝယ်ရမယ်ပေါ့နော်ဝယ်ပြီးတော့အဲ့ဒီ website ထဲမှာကျွန်တော်တို့အနေနဲ့ article တွေကိုရေးရမယ်ပေါ့နော်သတင်းဆောင်ပါတွေကိုကျွန်တော်တို့ကတော့ရေးရမယ် Shelly သတင်းရေးမလားဒါမှမဟုတ်ဘုသူတောက်ရုံနဲ့ပတ်သက်လာချောင်းရရေးမလားရေးပြီးတော့ကျွန်တော်တို့ဘက်ကဒီအဲ့ဒီ website link တွေကိုကျွန်တော်တို့ရဲ့ဒီ Facebook page မှာတွားပြီးတော့တင်ပေးရပါမယ်။တွားပြီးတော့တင်ပြီးပြီဆိုရင်တော့အဲ့ဒီ website ထဲမှာကျွန်တော်တို့ရဲ့ all year နေကလာရောက်ဖတ်ရှုမယ်ဆိုရင်တော့အဲ့ဒီဟိုဟာ website တပုတ်ကိုပေါ့နော်ဟိုပိုက်ဆံတွေကိုကျွန်တော်တို့စပြီးတော့ဝင်တာပေါ့အဲ့လိုမျိုးပုံစံတော့ရှိတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ဟို website ဒီလက်ရှိပေါ့နော်အဲ့လိုမျိုးတရင်ဆောင်ပါတွေကိုရေးမယ်ဆိုရင်တော့ကျွန်တော်ကတော့ဟိုကိုတိုင်ရေးမယ်ဆိုရင်လည်းအဆင်မပြေပါဘူးအခုလက်ရှိလုပ်နေသူကအများစုကတော့အကုန်လုံး copy နေနဲ့ပဲရေးကြတယ်ဘာလို့လဲဆိုတော့ကျွန်တော်ကတော့ဒီတရမ website တပုတ်နေနဲ့တင်မယ်ဆိုရင်တော့ပိတ်ဆံဟိုအများကြီးရမယ်လို့မမျှော်မမျှော်လင့်ပါနဲ့ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကိုတိုင်ဒီနေပယ်ပိုင်းကိုလုပ်နေကြပြီဆိုတော့သူကတော့ဟိုဗီဒီယိုလိုမျိုးပုံစံမဟုတ်ဘူးနော်ဗီဒီယိုတွေကိုတပုတ်ပေါက်ပေါက်ပြီးဆိုရင်တော့ဒေါ်လာ100 200ဝန်းကျင်လောက်တိရနိုင်ဒီဒီ website မှာကျတော့အဲ့လိုမျိုးမဟုတ်ပါဘူးကျွန်တော်တို့ကတော့ဒီတရကိုဟို content share ပေါက်လောက်ထိတင်မှသာဟိုပိုက်ဆံနည်းနည်းဝေးမယ်အဲ့လိုမျိုးပုံစံနေတိုင်းလို့ကျွန်တော်တို့ကတော့လောက်ပေးရမှာပေါ့နော်နောက်ပိုင်းအဲ့လိုမျိုးပုံစံလောက်မှသာကျွန်တော်တို့ကတော့ဟိုအဲ့လိုမျိုးပုံစံလောက်မယ်ဆိုရင်လည်းဟိုကျွန်တော်တို့ရဲ့ဒီ audio တွေကလည်းဟိုဟာ live audio တွေကလည်းဝေရောက်များများဖတ်မှသာကျွန်တော်ပိုက်ဆံရမယ်နော်ကိုယ့်ဘက်ကဟိုဟာ website လည်းဝယ်ပြီးခုမှလည်းပေးဆောင်ရှိတယ်ဒါပေမဲ့အတိအကျတွေကလည်းကျွန်တော်တို့ရေးနိုင်တယ်ဒါပေမဲ့ကျွန်တော်တို့ဘက်မှာကျတော့ Facebook page မှာတင်တဲ့ခါကျရင်တော့ဟွာ audience တွေက live ရောက်ဖဲတဲ့သူမရှိဘူးဆိုရင်တော့ကျွန်တော်တို့တော့အဆင်မပြေဘူးပေါ့နော်
ဒီကဟိုအဲ့ဟာကလောက်တွေကတော့အများကြီးပေးဆက်ခဲ့ရတာပေါ့အများကြီးပေးဆက်မှတာအဆင်ပြေတယ်အရင်တော့ဆိုရင်လွယ်တယ်တိလားဟိုအရင်တော့ကတော့ဒါကြောင့်ကိုကတော့ခုမှအဲ့ဒီ website ပိုင်းဟိုတည်နေတာကျွန်တော်တို့ကတော့ဒီ website ပိုင်းကိုဟိုကျွန်တော်ဒီ2020ဝန်းကျင်မှာစတည်တယ်ဒါပေမဲ့အဲ့ဒီ website ပိုင်းမှာလုံးခဲ့တော့2016ခုနှစ်ကတည်းကဟိုခေတ်စားနေတယ်အဲ့တော့ဆိုရင်အစလုံးတူဆိုရင်တော့တော်တော်လေးကိုချမ်းသာနေကြပြီပေါ့နော်အဲ့လိုဆိုရင်တော့ဟို website တပေါ့ကိုဒေါ်လာ100လောက်ချိပေးတယ်တိလားအဲ့လိုမျိုးဖက်တဲ့သူရှင်ပြောရရင်တော့လက်ရှိ BBC တို့အဲ့လိုမျိုးပုံစံသတင်းဆောင်ပါဟိုရေးပြီးတော့ဖိမတင်ကြတယ်ခုလက်ရှိဟိုကိုကကိုရဲ့ Facebook ကောက်မှာဆိုရင်တစ်ခါလေကြာသတင်းတက်လာလဲအဲ့လိုမျိုးပုံစံရှိတယ်အဲ့ကြောင့်ဒါကြောင့်ကိုကတော့ဒီဟာကောနော်ကျွန်တော်ဟွာကိုကဘယ်တော့ခါမှအနောက်မှာမကြံပြီးတော့ပါစင်တယ်များများအနေနဲ့လေ့လာပါတော့ကိုမသိတဲ့ဘိုင်းမှာဆိုရင်အဲ့လိုမျိုးFacebook ပေါ်မှာများရှိတယ် YouTube ပေါ်မှာများရှိတယ်အဲ့မျိုးပုံစံများများတော့လေ့လာပါတော့အခုဆိုရင်တော့ website ပိုင်းကတော့နည်းနည်းတော့ဟိုကြိတ်ပြီးတော့အခြေအနေမကောင်းနေသေးဘူးပေါ့နော်အခုလက်ရှိအခြေအနေကောင်းတာကတော့ဒီ content ကို creator နဲ့ content ကို creator ပေါ့နော် creation လုပ်ရဲ့ video ပုံစံနဲ့လက်ရှိ Facebook တို့ YouTube တို့ဒါပေမဲ့ share set မှာကျတော့ဒီ Facebook ပေါ်ကနေကျွန်တော်ကဝင်ခွင့်ရနိုင်သေးသလားဆိုတာကျတော့ဘယ်သူမှလည်းကြိုတင်ခံမနေနဲ့ပြောလို့မရဘူးပေါ့နော်ဒါပေမဲ့လက်ရှိကိုရှိနေတဲ့ချိန်တိုင်းကိုအကျိုးရှိရှိနေနဲ့တောင်းချပြီးတော့ဒီပညာလေးကိုမြတ်မြတ်တော့လေ့လာပါတော့ဟုတ်ကဲ့ပါခင်ဗျာအခုလို့မေးကြပေးမေးတဲ့ဟိုအမအကူရောနောက်ပြီးအခုလို့တေးစိတ်ဖြစ်ကြပေးပါရဲအကိုထမြောင်ကိုကျေးဇူးတင်ပါတယ်ခင်ဗျာဟိုကျွန်တော်တို့ဟိုကနောက်ထပ်တယောက်တော့ဟိုမေးလို့ရပါတည်းရဲ့ခင်ဗျာဟိုအဲ့ audience တွေမှာမေးနေတဲ့လူတွေရှိသေးလားမသိဘူးခင်ဗျာကျွန်တော်တို့ဟိုဟာပေါ့မင်းမြန်းကျင်တဲ့သူတွေမရှိတော့ဘူးねသူတွေဘာလဲဆိုတော့တယောက်မှလည်းဟိုလက်မထောင်ကြတော့ဘူးဆိုတော့ဟုတ်မှန်တင်တယ်မေးချင်တဲ့သူသိတယ်ဆိုရင်မေးရသေးရနော်တယောက်တော့တော့မေးလို့ရပါတယ်ခင်ဗျနောက်ခုကြောင့်ကျွန်တော်လေးမေးရအောင်မသိလားလက်ရှိကျွန်တော်ရှင်းပြခဲ့တာတွေကိုရောဟိုကျွန်တော်ပြောခဲ့တာတွေရောအလုံးနားလေဘောပေါက်ကြလားမသိဘူးကျွန်တော်တို့တော်လေးကိုဟိုဘူးတက်ရတယ်ပေါ့ဟောဒီမှာတယောက်မေးရတယ်ကိုဖစ်ဟိုအင်္ဂလိပ်လို့ဝေးပါဦးခင်ဗျာဟယ်လိုကိုဟိုမေးလို့ရပါခင်ဗျာအော်ဟုတ်ကဲ့ကောအခုအဲ့မျိုးလေးဟိုဒီ IAS ရဖို့ဆိုလို့ရှိရင်သူပါလေအဲ့ဒီ page ကစားထောင်ပြရတယ်မြန်မာနိုင်ငံကမရဘူးလို့ပြောတယ်ဗျာအဲ့ဒါအကြောခါကြောလိုမျိုးဒီတခြားနိုင်ငံကအတီးတယောက်ကို admin ပေးပြီးမှလိုမျိုးဟိုကိုက video create လုပ်ပြီးရောဟိုဘက်က admin ကိုလှမ်းပို့ပြီးမှအဲ့ဒီကနေပြန်နေပေးရတယ်လို့ပြရတယ်ဗျာအဲ့ဒီဥစ္စာအမှန်လားမသိဘူးတော့တခြားနိုင်ငံရောက်နေရှိသေးလေအကိုကอ๋อไอ้ห่าจ้ะรอแม้นๆปัวเนาะถ้าก็ดิจ็อบไฟล์เราเลยอ่ะก็เราจะเซฟชิ้นสิปล่อยไปมั้ยหว่าอะเทนจ้าเนี่ยจะเช็ดเราไปไปป่ะล่ะเราจะเซฟชิ้นสิปล่อยไปมั้ยปัวเนาะโอเคแล้วสิเราก็รอดิ Facebook page คู่กูปัวเนาะดิ monetization เนี่ยอินสวีเนี่ยปัวเนาะ IS เนี่ยยาชิพวกก็รอยงซงตุ๊ดแต่มาทาได้ step by step 5ချက်လောက်ที่ရှိတယ် number 1ချက်ဒီ country ပေါ့เนาะ country စိတ်နေပို့လို့မယ် number 2ချက် content partner monetization policy စိတ်နေပို့လို့မယ်အဒီ content partner monetization policy ဆိုတာကျတော့ပြင်မှာကျွန်တော်ရှင်းပြပေးမယ် number 3ချက်ကျွန်တော်တို့ရဲ့ဟိုဖေးဘွတ် page like facebook page like follower 5000ရှိထားပို့လို့ပါမယ် number 4ချက်ကျွန်တော်တို့ရဲ့ဟိုဟို1 minute view ပေါ့နော် 1 minute view ကတော့ဒီ6000ရှိထားဖို့လိုပါမယ်နံပါတ်5ချက်ကျွန်တော်တို့ရဲ့ page မှာကျွန်တော်တို့ page မှာဟို video 5ပောက်ထက်နေတယ်တင်ပေးရပါမယ်ဒီလက်ရှိဒီ check တွေကိုဟိုပါပေါ့နော်ဟိုပြောရတာခုနောက်ပိုင်း Facebook ကသူကတော့ short ချပေးထားတာပေါ့နော်အရင်တော့ဆိုရင်တော့ follower 1000လောက်ထိလိုအပ်တယ်ပြီးတော့ဟို1 minute view က6000လောက်6000လောက်ထိလိုအပ်တာပေါ့နော်အဲ့ဆိုတော့နံပါတ်1ချက်ဒီနံပါတ်1ချက်ကတော့ဒီ country ဆိုတာကျတော့ဟိုကခုနကတော့ကိုမေးထားတာပေါ့နော်နိုင်ငံခြားတူတယ် admin ပေးရမယ်အဲ့လိုမျိုးတော့မဟုတ်ပါဘူးလက်ရှိကိုကတော့ဒီမြန်မာနိုင်ငံမှာနေရတယ်ဆိုတော့ကိုက VPN နဲ့သုံးနေတယ်ဆိုရင်တော့အဲ့ဒီ country တွေကလည်းတစ်ခါလေကြာရင်တော့ auto time ပဲသူစိုက်လာလိမ့်မယ်ဒါဒီ country ကတော့ဖြည့်ရှင်းရလွယ်တယ်နောက်မှသာဟိုနံပါတ်1ချက်ကတော့ဒီအဲ့ဒီအရေးကြီးဆုံးအချက်လက်ပေါ့နော်ဒီလက်ရှိဒီအရေးကြီးဆုံးအချက်လက်ဆိုတာကျတော့ဒါ
อ่าแล้วที่จะเอาเปลี่ยวเนี่ยปองเสียไปเนี่ยกูยังฟิวปิมาเมียนี่ตัวปองเสียจีไลปอนเนาะอ่าเพราะเลยจะเอาที่ก็มีหูปามาเลยพี่อาไปลงมียาบุษราเอ้ยนั่นเป็นนิชัยอะไรมีก้อนเตะพัฒนาโมเดลเซชั่นพอลิซีปอนเนาะตัวเต็มท่าตัวเย่พอลิซีเจ้าอย่างมีอาเชียที่ก็ไอ้ที่พัฒนาโมเดลเซชั่นพอลิซีเซนี่พวกเราไปเลยมีเราอย่างมาเลยสว่าจะเรากูว่าคู่เลชิเป็ดที่ทราบพูดท่าเลยส่วนไอ้ที่ฮาริโกเซชั่นมกมาเซนได้ป่าวตัวแต่ละปีจะได้แต่ละปีได้ขาเจ้าตัวเซนไหมแกโลเอ้ยแต่ละปีตัวพี่ส่วนไอ้นี่อย่างมามาเซนได้ผู้ส่วนเนาะจะเอาตัวเย่หัวอุโยในปัจจัยป้ายนี่ก็บอกเนาะจนเราอุโยพันธุ์พาราป้ายอะยี่จีเลยก็ตุ้มยาอุโยเลยก็ยูเต้ามีเนาะที่มันสวยเนาะไม่ยากป่าวก็ยังอุโยพันธุ์มูเนมาถ้าเซียนเพียร์บอกเนาะตุ้มยาอุโยเลยก็ยูเต้าเหมือนส่วนจนเราปลุกยุบองเซสโลชินทะเลส่วนจนเราอุมาบอกเนาะและชีจีไฟต์อุมาบอกเนาะว่าโอ้กูจีมีบอกเนาะกูจีมีก็เราตุ้มพันธุ์ทาราตุ้มยาอุโยเลยมาจนเราว่าเราจะเป่าลงสารนี่เนี่ยยูวีดอตั้งรถส่วนก็ไปเลยยูวีดอกูอยากปิดเทมันเกมดอตีมันส่วนอะไรไม่ปองแสงแล้วว่ากูมายาวกูไอ้ส่วนเราจะเราดูว่าเรากูอยากกบังวิวคู่นี่เนี่ยยาชิบูกันเราเปลี่ยนยูปองแสงพันธุ์เราลุยยาแต่ละส่วนจะเราอุ้มมาจะเราดูว่าเราสกัดพี่เอาส่วนแต่ไปกูเล่าไหมอุ้มมาจะเราอากาศาวิวตัวนี้เล่าไหมบ่เนาะอากาศาวิวตัวนี้เล่าไหมส่วนเราจะเราจะยอมยันนะแล้วว่าจะเรามาพิจารณาไอ้ส่วนเราจะเราอยู่ส่วนแต่ตัวแมนพูดส่วนจะเราแต่ตัวจุดงานไรไหมแต่ตัวเองแค่ไล่ไปเหรอโหวิวคลิปจังเนาะเท่ไหมปอนเนาะวิวคลิปเด็กกูจังเนาะรู้ว่าเหรอโหวิวคลิปแท้โอ้มาดิมิดพรีเมียร์เลยวิวคลิปอยู่ต้องไม่สนใจยาแต่แม่จังเนาะรู้ว่าเหรอแต่เป้าลงสารเนี่ยอยู่ต้องลงยาบอกกูจังเนาะอยู่ต้องลงยาไม่หาจังเนาะลงสองเสชักกาสังหาสักกาอยู่ลงยาพี่เนาะจังเนาะรู้ว่าเหรอแต่ชาเราวิวคลิปเปลี่ยนไปเราแท้ไหมพี่มันเข้าผู้สื่อแต่เป้าเนี่ยแท้มาปออะไรไม่ปองแสงจังเนาะก็โซโลชินะปะมาเราไปจังเนาะที่หูก็วิ่งได้นะปัจจัยละไปกันเลยปุ๋ยเราตรีท้าเสชเนี่ยไอ้ส่วนเนาะจะรู้ว่าเราตัวตัวเต็มมาทายอะไรมีปองแสงดีก็พัฒนาโมเดลเซชั่นปองแสงนี่ยามาเลยเซนี่บีเราตีฟอลโลว์อะไรกันเลยเชลล์อะไรกันปีนี่บีแล้วกูจะรู้ว่าโอ้เว็บนี้พิวอะไรกันเลยชาวเก่าที่ชื่อนี่บีพี่รู้ว่าตัวเต็มมาทายโอ้เราสองเราวิวงาเป้าเทนี่เนี่ยตีท้าบีแกนสปรีนี่อะไรเซนบีพี่ส่วนเนาะจะรู้ว่าเราตียามาในเทยามาในแกงนี่บ่เนาะโอ้วิวนี่กูว่าเนี่ยมันในแง่เรื่องวิวดีก็เสียบเราตีเช่นเดียร์เลยส่วนเราตีลูกยาบาดีเลยตีเอ็นสปีเดียมันยาติดเข็มมาเนาะแกลูกเอ็นสปีเดียยาตัวพิเศษเนาะเนี่ยมันในแง่ลูกอเมริกาเราตีที่เป็นเท่าลงว่ากูชินเลยลูกยาเราพอกูแต่คุณอะไรกูมาตุ้ดแม่ท่าเลยเนี่ยเชลเลอร์กับพี่สองลาพี่ส่วนเราเสียบเราเช่ายาเราไม่พอเนาะเสียบเราเช่าเราไม่ส่วนเราเราว่าเราตีเนี่ยมันแกนฟรีตัวพี่เราไม่เช่าไม่ภาษีเนี่ยဒီကဖီဘောကတော့ပေးထားတယ်ဒီပါတရားဝင်ဖြစ်မဲ့နိုင်ငံပေါ့နော်တရားဝင်ဖြစ်မဲ့နိုင်ငံတွေကတော့56နိုင်ငံလောက်ဒီရှိပါတယ်ကဲလို့ကိုကမသိဘူးဆိုရင်တော့ ASWAY တရား group မြန်မာမှာတွဲပြီးတော့ join လို့ရပါတယ်အဲ့ဒီ group မှာဆိုရင်တော့ကျွန်တော် admin ပဲဖြစ်နေတာပေါ့နော်ကိုမသိတဲ့ပိုင်းမှာဆိုရင်အဲ့မှာတွဲပြီးတော့ပို့နေနဲ့တင်လို့ရတယ်မဟုတ်ဘူးဆိုရင်တော့ဒီ service တွေကို add လိုက်ပေါ့နော်ဒါမှတာပို့ပြီးတော့အဆင်ပြေမယ်အချို့တော့သူတွေကမသိကြတော့ဒီမြန်မာကိုစူးစမ်းခဲ့တဲ့ page တွေကိုမြန်မာ country တွဲပြီးတော့ show လိုက်ခဲ့တော့အဲ့ဒီ page ကိုအကောင်လုံးပဲ blown နေနဲ့ဖြစ်သွားပြီအလိုလဲဆိုဖီဘိုကမြန်မာနိုင်ငံကိုတွားပြီးတော့မြန်မာနိုင်ငံကို monetization နဲ့မပေးသေးပါဘူးအတိအကဒီ in suite တဲ့ ban ချိန်တဲ့နေရာမှာကျွန်တော်တို့ကတော့မြန်မာ currency တွားပြီးတော့လောက်လို့မရဘူးပေါ့နော်အဲ့ဆိုရင်တော့ဒီကျွန်တော်တို့ကတော့ကိုယ်မနိုင်ငံခြားသိရှိတယ်ဆိုရင်တော့ဒီ page tag ကိုနိုင်ငံခြား admin ခက်လိုက်ပါပြီးရင်တော့နိုင်ငံခြားကလူတွေကိုကိုယ့်ရဲ့ favorite account နဲ့မဲ့တစ်ခုနေနဲ့ပေးဖွင့်ခိုင်းလိုက်ပြီးရင်တော့အဲ့တဲ့ account တွေကိုကိုယ်ကတော့ဒီမြန်မာနိုင်ငံနဲ့တောင်းချင်တယ်ဆိုတော့တောင်းလို့ရတယ်တိလားအဲ့ကတော့ VPN link ဝယ်မယ်ပေါ့နော်ဒီ not we went to ဝယ်ပြီးတော့အဲ့ဒီကောက်ထဲဝင်တောင်းမယ်ဆိုရင်အဲ့ဒီကောက်ကလည်း payment ထဲလာအဲ့လိုမျိုးပုံစံတောင်းမယ်ဆိုရင်တော့ဒီမြန်မာနိုင်ငံအနေနဲ့ video တင်လို့ရတယ်မြန်မာနိုင်ငံနေ ASP တက်ရှောက်ရှင်လဲဆိုရင်လဲရှောက်လို့ရအဓိကရှောက်တဲ့ခါကျရင်တော့မြန်မာ country နဲ့တွဲပြီးတော့မရှောက်မိပါစေနဲ့ပေါ့နော်အဓိကလက်ရှိ ASP တက်ရှောက်တာအစီအစုံနိုင်ငံကတော့ Thailand နိုင်ငံကပဲအစီအပြေဆုံးပေါ့နော်နောက်ခုကျတော့အခုလက်ရှိဖြစ်နေပြဿနာတွေကတော့ဒီလောက်လာတဲ့ဒီခုနကတော့ကျွန်တော်ပြောထားလို့ပဲခုနောက်ပိုင်းမှာဆိုရင်ဒီ in sweet တဲ့ဒီကလောက်လာသူလောက်လာတဲ့သူရဲများလာတော့ freeway policy ပို့ပြီးတော့တင်းကျပ်လာတယ်ဟိုဟာအရင်ကလို့အရင်ကဆိုရင်တော့ in sweet တဲ့ရှောက်ရအောင်ဖို့လွယ်တယ်ခုနောက်ပိုင်းမှာဆိုရင်တော့ in sweet တဲ့အောင်ဖို့ကတော့ဒီကိုယ့်ရဲ့ gain နဲ့ပဲဆိုင်တော့မယ်ဆိုင်တော့မယ်ပေါ့နော်အဲ့ကြရင်တော့ကျွန်တော်ကတော့ဟို freeway တစ်ခုထဲအားကိုနေလို့မရတော့ပါဘူးရထွက်ရောပဲတိတော့ရောပဲကျွန်တော်လောက်ပေးရမယ်ပေါ့နော်အဲ့တော့ခုနောက်တော့ကိုမေးထားကျွန်တော်မြန်မာနိုင်ငံနေဝယူတင်မယ်ဆိုရင်လည်းရတယ်ကျလို့တင်ချင်တယ်ဆိုရင်တော့ကိုယ်မနိုင်ငံခြားတည်ရှိတယ်ဆိုရင် Facebook account တစ်ခုနဲ့ပေးပို့ခိုင်းလာကိုယ့်ရဲ့နာမည်နဲ့ပြီးရင်အဲ့ဒီ account ကိုမဟက်ခံရဖို့သူက two factor အနေနဲ့ခံထားလိုက် account ကလုံချောင်ရအောင်လုပ်ရမယ်ပြီးရင်အဲ့ဒီ page admin tag ပေးလိုက်ပေါ့နော်ပြီးရင်တော့ဒီ page ကိုလေကျွန်တော်တို့မြန်မာနိုင်ငံနေပုံစံတ
ောက်ကေပုံစံတိုင်းပဲပေါ့เนาะတောင်းရမယ်ဒါမဲ့ဒါကြီးကတော့ကျွန်တော်ပြောချင်တာကျတော့ AA Suite တဲ့ Monetization ရပြီးမှသာဒီမြန်မာနိုင်ငံခြားအကောက်တွေကိုလွှဲရမယ်เนาะကိုယ့်ရဲ့ pick က Monetization နေနဲ့မရသေးဘူးဆိုရင်တော့မြန်မာနိုင်ငံကနေ video တင်မယ်ဆိုရင်လည်းရတယ်ဘာမှလည်းထိခိုက်တာတွေမရှိပါဘူးခုနကတော့ကျွန်တော်ပြောချင်တာကျတော့အင်းဆွေတဲ့အောင်တော်တဲ့ခါကျမှဝင်ငွေရတော်တဲ့ခါကျမှမြန်မာနိုင်ငံကနေဝီယိုတင်ချင်တယ်ဆိုရင်တော့အဲ့လိုမျိုးခုမှနိုင်ငံခြားသိရှိတယ်ဆိုရင်အဲ့လိုမျိုးပုံစံပေးတင်ခိုင်းလိုက်ပါအခုလက်ရှိကိုရပစ်ကအင်းဆွေတဲ့လည်းမရသေးဘူးဝင်ငွေကလည်းမရသေးဘူးဆိုရင်တော့မြန်နိုင်ငံခြားကလူတွေကိုဝီယိုပေးတင်ခိုင်းရှာမလိုပါဘူးမြန်မာနိုင်ငံကနေပဲဝီယိုတော့တင်လို့ရပါတယ်ကိုအော်ဟုတ်ကဲ့ကိုဖြည့်ပြီးတော့ကျေးဇူးပါโอเคပါခင်ဗျာအခုမေးပေးတဲ့ကိုအခုလိုတရားဖြည့်ပေးတဲ့ကိုထက်မြောက်အောင်ကိုကျေးဇူးတင်ပါတယ်ခင်ဗျာအခုကျွန်တော်တို့လည်းဒီမေးမြန်းခွင့်အစီအစဉ်မှာ audience နှစ်ယောက်ကလည်းမေးမြန်းပေးပါ යි ဆိုတော့ဟိုကျွန်တော်တို့ဘယ်လိုပြောရမလဲကျွန်တော်တို့ရဲ့အစီအစဉ်လေးကိုဟိုဒီမှာပဲအဆုံးသတ်ချင်ပါတယ်ခင်ဗျာကိုထက်မြောက်အောင်ကဟိုတခြားဟိုဘယ်လိုပြောရမလဲဝင်မြကျင်နိုင်လေးရှိသေးလားခင်ဗျာဟုတ်ကဲ့ကျွန်တော်တော့မရှိတော့ဘူးပေါ့နော်โอเคပါခင်ဗျာဟုတ်နောက်ဆုံးအနေနဲ့ဗိုင်းများပြောခဲ့ခြင်းတွေလေခင်ဗျာဒီ content creation စလုပ်မဲ့သူတွေအတွက် content creation ဟိုခုမှစလုပ်တဲ့သူတွေတော့ကတော့ဟိုပါဗောနော်အတိကဟိုဟာကိုလောက်ချင်တဲ့ပိုင်းကိုတည်ထားဖို့လိုပါမယ်ကိုကတော့အဲ့ချက်တွေကိုမတည်သေးဘူးဆိုရင်တော့ကျွန်တော်နေရာချန်ပေးချင်တာကျွန်တော်ဘုဒ္ဓတာဆယ်လီထရင်အက္ကဆာတခြားတော့ creation video တွေကိုလောက်တာကောင်းဆုံးပဲပြီးတော့ဟိုဟာဝီယိုအတိပိုင်းကိုပေါ့နော်ဒီဝီယို quality ကောင်းတော့လောက်လားလောက်ရပါဝီယို quality ကောင်းတော့လောက်ပေါ့နော်တကယ်လို့ဝီအတိပိုင်းကိုလောက်လို့မတက်နေဘူးဆိုရင်တော့ကိုကတော့ဒီဟိုအချိန်နည်းနည်းလောက်ပဲပေးအချိန်ဟိုကြာကြီးမပေးချင်ဘူးဆိုရင်တော့တင်တန်းတစ်ခုနေနဲ့တက်လိုက်ပေါ့နော်တင်တန်းတက်လိုက်မယ်ဆိုရင်တော့ဟိုကိုမတိတဲ့ပိုင်းတွေကလည်းဟိုအများကြီးရှိတယ်ပေါ့နော်တကယ်လို့ကိုက YouTube ထဲနေလေ့လာမယ်ဆိုရင်တော့အချိန်တော်တော်လေးပေးရမယ်အဲ့ဒါတော့ချိန်ကြာတယ်ပေါ့နော်ကိုကတော့မြန်မြန်လေးနဲ့ဒီအတိပိုင်းကိုလောက်တက်ချင်တယ်ဆိုရင်တော့အဲ့လိုမျိုးပုံစံတင်တန်းတစ်ခုနေနဲ့တက်လိုက်ပါပြီးတော့ဟိုအတန်တွင်းပိုင်းပေါ့နော်ဒီအတန်တွင်းပိုင်းတွေကလည်းစကားပြောဆိုတဲ့တန်ပိုင်းတွေကလည်းကျွန်တော်တို့ကတော့တကယ်လို့အစင်မပြေနေဘူးဆိုရင်ပေါ့နော်အစင်မပြေနေဘူးဆိုရင်တော့ကျွန်တော်လုံနေတဲ့နီလန်တစ်ခုကတော့ကျွန်တော်တန်တွင်းတဲ့သူကျွန်တော်ငှားချလိုက်တာတမနည်းမှဒီဟို400ချက်500ချက်ပဲရှိတာပေါ့နော်ဒါကတော့ကျွန်တော်တို့ရင်းနှီးနေနဲ့လောက်ခဲ့ရအဲ့လိုမျိုးဟိုအဲ့ငွေရေးချေးအစင်မပြေဖြစ်နေသူကတော့အတန်တွင်းပိုင်းကိုရအောင်တော့လောက်ရမယ်ပေါ့နော်ဒီ content ပိုင်း content ပိုင်းမှာဆိုရင်လည်းကျွန်တော်တို့ကတော့ကိုယ်တိုင်ရေးတက်ချင်တယ်ဆိုရင်တော့စာအုပ်စာပေတွေကိုမြန်မြန်အနေနဲ့ဖတ်ထားဖို့လိုတယ်ပြီးတော့ဒီ English နဲ့ပတ်သက်တဲ့ဟိုဟာအပိုင်းတွေမှာလည်းဟိုတင်တန်းတစ်ခုအနေနဲ့ပေါ့နော် English ပိုင်းမှာလည်းဟိုကျွမ်းကျင်ထိုင်တော့ပိုကောင်းတော့ပေါ့နော်အဲ့လိုမျိုးကတော့ဟို English ပိုင်းကလည်းအနေအချက်ဖြစ်နေတယ်ဆိုရင်တော့ဟိုတင်တန်းတစ်ခုနဲ့တက်ထားလိုက်ပါဘာလို့လဲဆိုတော့ English တင်တန်းတင်တဲ့သူဆိုရင်တော့ဟိုဈေးနည်းနည်းလောက်ပဲရှိကြတည်လားဟိုတလားဟိုတင်တန်းတောင်းချက်2000ချက်ဝင်ချီလောက်ပဲရှိကြတယ်အဲ့လိုမျိုးပုံစံရှိတာလည်းပိုပြီးတော့ကောင်းတယ်ပေါ့နော်ကျွန်တော်တော့လည်းရှိအကောင်လုံးကရင်းနှီးနေပဲကျွန်တော်လုပ်နေတာအခုဆိုရင်တော့ကျွန်တော်အလုပ်အရင်များဆိုရင် VR tip ပိုင်းကျွန်တော်ဟိုမလုပ်တော့ဘူးပေါ့နော်ဘာလို့လဲကျွန်တော်လည်းလုပ်တက်နေပြီဟိုအတန် VR tip ပိုင်းကျွန်တော်အကောင်လုံးပဲလူငှားလိုက်တယ်ဟိုအတန်တွင်းလူအကောင်လုံးပဲငှားဒါပေမဲ့ကျွန်တော်လိုမျိုးပုံစံလိုက်လုပ်လို့မရဘူးနော်ဒါကတော့ကျွန်တော်အရင်တော့ဘလောက်ထိပေးဆက်ခဲ့ရဆိုတာကျွန်တော်အရှိမကျွန်တော်ပြောထားလို့ပါပဲအများကြီးကျွန်တော်တို့ပေးဆက်ခဲ့ကျွန်တော်တို့ဟိုအချင်းတွေပြင်ပမှုတန်တွေဟိုပြောရင်တော့ဝေဖန်မှုတန်အများကြီးကျွန်တော်ပေးဆက်ခဲ့ရတယ်အခုမှကျတော့ကျွန်တော်ဒီလိုမျိုးပုံစံရှင်းပြတော့တာပေါ့နော်ဒါကြောင့်ကျွန်တော်ကတော့ဟိုဒီထဲမှာရှင်းတဲ့သူကျတော့ဒီခုနကတော့ကျွန်တော်ပြောထားတဲ့အချက်တွေကိုရအောင်တော့လုပ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်အဲအခုလိုပေါ့ဒီကျွန်တော်တို့ဒီ content creation နဲ့ပတ်သက်ပြီးတော့အသေးစိတ်ကိုဟိုတရားရှင်းပြသွားရဲအကိုထမြောက်လဲအကျိုးစီးတဲ့အကျိုးကျေးဇူးတင်ပါတယ်ခင်ဗျအဲဒီနေ့မှာတော့ကျွန်တော်တို့ပြောပြသွားတဲ့အရာတွေကတော့ဒီ content creation ကိုဘယ်လိုစလုပ်ကြမလဲနောက်ဘလို့ရှိရင်ဒီမှာ content creation နဲ့ level တွေကိုအဲဝင်လာလို့ရှိရင်ဘယ်လိုကြုံတွေ့ရမလဲဆိုတာကိုဒီကျွန်တော်တို့ဒီဟောဒီဟိုကိုထက်မြောက်အောင်တဲ့ဆွေးနွေးရတာဖြစ်ပါတယ်အဲနောက်ပြီးတော့ကျွန်တော်တို့အဲဒီ audience အနေနဲ့လည်းဒီကျွန်တော်တို့အခု podcast ကနေပြီးတော့အသိပညာဗဟုသတစ်ခုတော့မဟုတ်ဟို knowledge တခုရလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ခင်ဗျဆိုတော့ကျွန်တော်တို့ရဲ့ podcast day ကိုအဲဒီနေ့အဲဒီချိန်မှာပဲကျွန်တော်တို့အဆုံးသတ်ချင်ပါတယ်ခင်ဗျဆိုတော့အခုဟိုလိုကျွန်တော်တို့ဒီ podcast ကိုလာပြီးတော့တကူတကလာပြီးတော့ knowledge sharing လုပ်ပေးသွားတယ်ကိုထက်မြောက်အောင်လည်းအထူးကျေးဇူးတင်ပါတယ်ခင်ဗျအခုလိုမျိုးကျွန်တော်လည်းဟို podcast လောက်ထားတဲ့လူမျိုးလာပြီးတော့ join ထားလူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်လည်း and လိုက်တော့မယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်
ကျေးဇူးပါ